မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာရွှေပဝင်ရေးသားထားတဲ့စောရမိနန်းဆိုတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာဒီဆောင်ပုံးလားပြေဝန်းကြီးမှာရရဲ့ကောင်းကင်ထပ်မှာတော့ထိန်ထိန်သာလျက်ရှိနေပါတယ်အမေရေကဲပါအောင်အိမ်ထဲမှာဇနီးတဲ့ခင်ဗျာရဲ့ဗိုင်းနာပြီးတော့အော်ဟစ်တန်ကြောင့်လှဆိုးတယောက်မှာထိုင်ရမလို့ထားရမလို့ဖြစ်နေပါတော့တယ်လှဆိုးဘာလဲအောင်ထုံးရဲ့မင်းအင်ကူလီမာလာတော့မရဘူးလားကွာမရဘူးကွာမင်းနဲ့ကွာကိုမိမမီးဖွားရင်ဒီတုတ်တော်ကိုရွရတယ်ဆိုတာမသိဘူးလားကွာသိတာတော့သိတာပေါ့ဒါပေမဲ့ငါမပါဠိစာတွေကိုမဖတ်တတ်တာမင်းရလေမဖတ်တတ်ရင်ဖတ်တတ်တဲ့သူကိုတင်ခိုင်းပေါ့အောင်ထုံးတယောက်မှာနှမဖြစ်သူဖိုက်နာပြီးအော်ခင်းနေတာကိုကြားတဲ့အခါမှာရောက်ဖဖြစ်သူကိုအပြစ်တင်လို့နေချင်းပဲဖြစ်ပါတယ်မင်းတို့ကလည်းကွာအခုမှပြောနေလို့မထူးတော့ဘူးဟိုကမွေးတော်မယ်အင်းရှိကွက်ပြက်မှာတငယ်ချင်း၃ယောက်ထိုင်ပြီးတော့ဘာလို့လို့ဘာကံရမှန်းမသိပါခင်မြိုင်ကတော့သားဥကလေးမွေးဖွားမိဖြစ်တဲ့ဖြင့်လှဆိုးတယောက်မှာဘာအတွေ့အကြုံမှမရှိပါဘူးလက်တဲ့တော်မြင့်ကမလာသေးဘူးလားမိမိုးနဲ့မြင့်မြင့်ဆိုးတို့သွားပြီးတော့ခေါ်နေတယ်သားဘွားဆရာမှာတန်တန်းစင်ကိုမခေါ်ဘူးလားကွာမော်ဦးနဲ့ညှက်ကြီးသွားပြီးတော့ခေါ်နေတယ်လေအမေအမေကိုလာဆိုးရေဟေးခင်မြိုင်ငါဒီမှာဟဲ့အောင်လှဆိုးမင်းကိုခေါ်တာမဟုတ်ဘူးဟာကွာငါနာမည်ကိုခေါ်နေတာလေဒါအဖိုင်းနာပြီးတော့အော်မိအော်ရအော်နေတာဟာအတင်းထသွားမယ်လှဆိုးကိုအောင်ထုံးကလှမ်းဆွဲပြီးတော့တားလိုက်ရပါတယ်ဟေးကောင်လှဆိုးမိမိမမွေးပြီလားကွာခြံဝိုင်းတဲကိုဝင်လာတဲ့အဘာတွေကလှမ်းပြီးသူတို့ဝိုင်းမှာဝင်ပြီးတော့ထိုင်လိုက်တယ်အဘာတို့တည်တင်းလာပြီးတော့မေးတာလားတည်တင်းလာမေးရင်လေဒီနေ့မင်းမိမမိုးရင်တော့လူပြေရောက်လာမယ်သူကထူးခြားတဲ့လူတယောက်ဖြစ်လာမှာဟေ့ဟင်ဟာအဘာတွေကရောက်မှာတော့ဘေးတင်နှက်ခတ်တို့ကိုကျွမ်းကျင်သူတို့အုပ်ဖြစ်နေကြော်ချားသူပါရွာမဆရာတော်ကြီးတော်မှအဘာတွေကိုခေါ်ပြီးတော့ဇာထာနှက်ခတ်တွေစစ်ဆေးခိုင်းခြင်းခံရသူပဲဖြစ်ပါတယ်အဘဘာကိုပြောတာလဲဟင်ဟုတ်တယ်အဘတွေပြောတာကိုကျွန်တော်တို့တွေနားမလည်ဘူးရှင်းလင်းပြောပါအဘတို့ရဲ့ဒီလိုကွာဒီနေ့ကတစောင်းဘုံလားပြည့်နေဟာနှစ်ပေါင်းတရာမှာတစ်ချိန်ကြာရောက်တဲ့နတ်ခတ်စုံညီနေတာကိုတွေ့ရတယ်အဘတွေပြောတဲ့ကောင်းငင်မှာကျေစင်တွေကိုအားလုံးမော့ပြီးတော့ကြည့်လိုက်ကြပါမယ်လဲလှနေတဲ့ကြဲ့စင်တွေနဲ့ဒါမင်းကြီးကိုသာတွေ့ရပြီးဘာမှထူးထူးခြားခြားမတွေ့ရပါမင်းတို့ကြည့်တော့ဘာသိမှလဲကွာငါပြမယ်ဟိုမှာကြည့်မြောက်ဖက်မှာစုနေတဲ့ကြဲစုတွေကိုတွေ့လားဟုတ်ကဲ့အဲ့ဒီကြဲစုတွေကတစ်ချိန်ကတခိုးကြီးငတ်တပြားမွေးဖွားတဲ့အချိန်မှာဖြစ်ပေါ်ခဲ့တဲ့ကြဲစုပဲဟိဗျာဗျာဒါဆိုရင်ကျွန်တော်စန္ဒီဒီနေ့မွေးရင်စောရနက်ခတ်နဲ့ရှင်မွေးတို့လိုပြတ်မှာပေါ့ပေးချတာပေါ့ကွာပေးချရလားအပါတွေးရဲ့ဟေးအောင်လှဆိုးမင်းကငါ့ပညာကိုအထင်သေးတာလားကွာမဟုတ်ရပါဘူးအပါတွေးရဲ့ဒီနက်ခတ်ကြီးနဲ့ကျွန်တော်ရင်သွေးကိုလေရှင်မနေစေချင်လို့ပါဘယ်လိုလုပ်ရမလဲဟင်မင်းမိမကဒီည12နာရီကြော်ပြီးမှမွေးရင်တော့စောရနက်ခတ်ကလွတ်ပြီပဲအောင်ထုံးမင်းနာရီကိုကြည့်လိုက်စမ်းအခုမှ၈နာရီပဲရှိသေးတာမိမိမားကနောက်ထပ်၄နာရီလောက်တောင့်ခံထားရင်တော့ရပြီဟေ့မကြဘူးထင်တာပဲကွာသူ့ပုံစံကအခုပဲမွေးတော့မယ်အတိုင်းပဲအဘာတွေရတရားလေးပါလေလှုပ်တော့မကြဘူးလားမလွယ်ဘူးကွာလှဆိုးကခုနလေးတည်းငါနဲ့ဆရာတော်စကားပြောနေရင်လည်း
ကောင်းကင်ကနတ်ခတ်တွေကိုကြည့်ပြီးမိမိမမွေးကကိုတတိယပြီးတော့ထွက်လာခဲ့တာပဲ။ရေရာကောင်းတဲ့ဆရာတွေတောင်မှဘာမှလှုပ်လို့ရမှာမဟုတ်ဘူးဟေ။ပြဿနာပဲဗျာ။ဟေ့ကောင်လှဆို။ဘာနတ်ခတ်နဲ့ပဲမွေးမွေးကွာ။ငါနမချောချောမောမောမွေးဖို့ပဲလိုတယ်ကွာ။ဟောဟိုမှာလက်တဲ့ဒေါ်လာမြင့်လို့ရှောက်လာပြီ။ရှေးစင်နောက်စင်ပဲ။သားဖွားဆရာမတန်တန်းစင်မှရှောက်လာပြီးတော့ခင်မြိုင်မွေးဖွားနိုင်ရဲ့အတွက်ပြင်ဆင်နေကြတော့တယ်မောင်လာဆိုးဗျားဆံမမွေးပြီလားဟတ်ကောင်ရမွေးရင်ကလေးအော်တန်ကြားမှာပေါ့ဘယ်တော့လောက်မှမွေးနိုင်မလဲငါထင်တာတော့12နာရီအတွင်းနဲ့12နာရီကြော့ကြော့ပဲဖျားဖျားဖျားဟဲ့လာဆိုးလက်ဟုတ်ချီပြီးဘာဖြစ်နေတာတော့ဟိုဟိုဘာမှမဖြစ်ပါဘူးဆရာမဘာမှဖြစ်ရင်ငါစီကံကိုသွားပြီးတော့အဲ့ရလေသွားပြီးတော့ယူချေနေဘိမကိုစောင့်ပြီးတော့မွေးရမှာဟဲ့ဟုတ်ကဲ့ဟုတ်ကဲ့အောင်ထုံးလာဆုံးနဲ့ငညတ်တို့မှာရွာတဲကိုထွက်လာတဲ့အချိန်မှပဲတမီးလေးမွေးရင်တော့ကောင်းမယ်ကွာဘာဖြစ်လို့လဲလာဆုံးရဲ့ဆန္ဒနာကြီးအတွင်းမှာမွေးလို့မိန်းကလေးဆိုရင်တော်သေးတယ်လေယောက်ျားလေးဆိုရင်တော့ခတ်ပြီကွာမင်းကလည်းအယူသီးလိုက်တာအဘာတွေပြောတိုင်းဖြစ်မယ်လို့မင်းကထင်လို့လားမထင်လို့မရဘူးကွာအဘာတွေကခေတဲ့သူမဟုတ်ဘူးလေမနေ့ကတို့ရွာမှာရေကြီးမယ်ဆိုတာကိုအတက်ပြောနိုင်တယ်လေအဲ့ဒါတိုက်ဆိုင်သွားတာပါမင်းကလေတိုက်ဆိုင်တာမဟုတ်ဘူးဟဲ့ကောင်အဘာတွေပြောတဲ့ကိစ္စမှန်သမျှလွဲချော်သွားတာပါရှိလို့တော့လာဆိုးပြောသလိုပဲအဘာတွေနှက်ခတ်တွက်ချက်ပြီးတော့ပြောတဲ့ကိစ္စမှန်သမျှကလွဲချော်တယ်ဆိုလို့မရှိခဲ့ဘူးပါဘူးစတနာကြီးထိုးပါပြီအိမ်ရှိခွက်ပြက်မှာလှာစိုးတို့အုပ်စုတွေပစိုးလေးတွေခြုံပြီးတော့အိတ်နေချပြီမဲ့လှာစိုးမှာတော့အိတ်လိုမပြောနိုင်ဇနီးတဲ့အတွက်ဥပန်ရတာကတမျိုးမွေးလာမဲ့ရှင်သွေးလေးရဲ့နက်ခတ်အတွက်စိတ်ပူပန်ရတာကတမျိုးနဲ့ဘလို့မှအိတ်ဆက်လို့မရပါစတနာကြီးထိုးဖို့တနာကြီးလောက်သာလိုတော့ပါတယ်ဇနီးတဲ့ခင်မြိုင်ထံမှာဘာအော်တန်မှမချားရသားဖွားဆရာမှတန်တန်းစင်ထိုးပေးထားတဲ့ဈေးအရှိန်ကြောင့်ပဲအိပ်ပျော်နေသလားတော့မသိပါဆန္ဒနာရဲ့မြ мян ထိုးပါတော့အဲ့လိုမကြတဲ့အတူတူလမ်းထလျှောက်ပြီးတော့ကောင်းကင်စီကိုမော့ကြည့်ရင်လာစိုးကောင်းတဲ့ကိုဇနီးတဲ့ခင်ပြန်ကိုဝင်ဆပြီးတော့ရတဲ့အနေကပြောခဲ့တဲ့စကားလေးကိုသွားပြီးတော့တတိယရင်ကြက်သိန်းတော်မှထားသွားတယ်ဒီတုန်းကတော့လာစိုးကနွားတွေကျွဲတွေကိုတင်းကုတ်ထဲမှအစာကျွေးနေတဲ့အချိန်ခင်မြိုင်အနာကိုရှောက်လာပြီးတော့ကိုလာဆိုအေးခင်မြိုင်တော့ကိုပြောစရာရှိလို့တော့ပြောစရာရှိတာပဲကွာအိမ်ပေါ်ရောက်မှအေးစေးပြောလဲရှားရတာနဲ့စိတ်ထဲမှာအခုချင်းပြောချင်လို့လာပြီးတော့ပြောတာပေါ့ကဲပြောစီဗျာတုံမနောက်နေတော့ကျုပ်ကအတီးပြောမလို့အေးပါပြောကျမညာကအိမ်မတ်မတ်တယ်အိမ်မတ်ထဲမှာကြောင်နှက်ကြီးတကောင်ကျုပ်ကလာပြီးတော့လူလိုစကားပြောတယ်ရှင်မင်းနဲ့ပေါက်ကြရတွေပေါက်ကြရမဟုတ်ဘူးတကယ်တော်ရဲ့ကြောင်နဲ့ကြီးကဘာပြောတယ်လဲဆိုတော့ကျုပ်တို့နဲ့နေပြစီဆိုပြီးခွင်တောင်းတယ်ကျုပ်ကကြောင်ဆိုရင်နကိုကလေးကခက်ချက်ချက်ဆိုတော့မနေနဲ့လို့ပြောတော့လေကြောင်ကြီးကသူ့ကျုပ်တို့လင်မယားကိုခိုးပြီးတော့ချွေးပါမယ်လို့ပြောပြီးကျုပ်ခြေတော်လေးကိုမျက်နှာငယ်လေးနဲ့ထိပြီးပြောတော့ကျုပ်ကလည်းအရန်ကိုမှတနှားသွားပြီးတော့မေးပြီးရင်ခွင့်ပြုမယ်လို့ပြောလိုက်တယ်။အဲ့ဒါနဲ့အိမ်မက်ကလန့်ပြီးတော့နိုးသွားတာပဲ။ခင်မြရဲ့နေချင်လဲနေပါစေပေါ့။အခုတလောအိမ်မာချက်တွေအရန်ကုန်မှတောင်းညနေတော့အဆင်ပြေတာပေါ့ကွာ။မင်းအကူအောင်ထုံးစီကကြောင်တောင်းထားတာလဲကိုတိမရဘူးလေ။တော်ကခွင့်ပြုတာပေါ့။အေးပြုတယ်။အဲ့ဒီတုန်းကလွယ်လွယ်ကလေးနဲ့ပြောခဲ့တဲ့စကားမှာအခုမှတုံလို့ခြောက်ခြားစရာတခုဖြစ်နေပြီ။တကယ်ပင်စိုးရအကြောင်းနဲ့ကြီးသူတို့ဘွာတဲ့ကိုလာရောက်လေတာမသိပါအောင်ထုံးအောင်ထုံးဘာလေမင်းမိမမွေးပြီလားမမွေးသေးပါဘူးကွာမင်းနာကြီးဘယ်နှနာကြီးထိုးသွားပြီလဲအောင်ထုံးမှအဲ့ချင်မူတူဖြင့်လက်မနာကြီးကိုကြည့်လိုက်တယ်ဆန်းနနာကြီးထိုးဖို့10မိနစ်လောက်ပဲလိုတော့တယ်အောင်တော့မယ်ကွာဟေ့ဘာတွေအော်နေတာတော့ဟို
soya nak kan elok poli. Kenapa sih kan bahasa mah macam ada ibu mahu la? Eh, macam ada ibu gua. Arah soi no lupa gua teja doa bi. Seminitnya, kenapa ibu sudi mah? Macam ni ibu lu dua bido seca lecang ni, gua bi apa mah tanya lagi dia. Ami, ami ye? Eh? Ha? Kenapa sih mah awak tanya gua? Nya ye dari sejeng gua pukul lagi bido, dari bido macam. เฮ้มวยบีเฮ้บ้าเอาท้องกันแล้วกันนายกูยูดูเบียดจีไรโดสันนายจีดีบ้าเนเน่กลิมามาส่งมาบูบ้าบ้าลีเล่ตมีเล่เฮ้ฮู้ตัวบ้าดีเด้ชาวจ้าลีเด้สายตมีพี่นี่ได้เจ้าใส่ตัวเนเน่ตาตายาชาเกเด้ฮะเจ้าเรื่องมีอะไรจีล่ะฮู้บ้ากว่า ชัวร์เด็กก็จังเลยโอ้สุจีปลาละกว่าสุสุวุ้ยเนี่ยล่าสุดมาจังโอจีกูจีบีโร่เจ้าอยู่ประมาณพี่ตัวเราเด้เจ้าดูเย่เป็นยังเจ้าเนี่ยสอยาจีลูบีกูเช่าละลีบีตลอดเนี่ยจีที่เนี่ยปานี่เลยสันนี่สันนี่ตมีบัวกว่าสันนี่ตมีสอยานักขับว่าตมีกะลีเย่นักขับด้วยล่าสุดสันนี่มาเนี่ย บาดเรียนสัญญาไม่เลยสุรากูเป็นมาดูให้ได้เอาพี่ตัวเช่าบ้าบีกูล่าสุกูล่าสุบาเล่กว่าอุล่าสุมาสบาเรกูเนบูด้วยสักกูเป็นได้ใช่ไหมดอกเขมยันสามปีดอกคอไล่ตาเจ้าบาเล่กว่าเน่าท่าเอ็งบอกลาบเอาเก็บเยอะสักกะเยจีเด้เสียนท่าปูปีดอกเยจีเด้ เจ้าปีโร่เด็กก็อ่างคันท่าเด็กนักก็เสียงตัวเด็กไม่บูรณาเมื่อเนี่ยกว่าสุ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 ยงาก็ไม่ปีโร่กูเป็นงาเพื่อนบูรณาเอ็มาร์โรอุล่าสุเน่ดอกเขมยันดอกก็สีบ่ายมาดูบ่าดอกเขมยันงาโรเวทโอเชซาปีโร่อ่างคันบีอุล่าสุการโรเรียลูกกันยาเด็กเวกูดาต้องสวยเด็กตุโรบัวลีก็ตั้มีเล่มีน้ำผู้ส่งเล็กกูไม่ปีเด็กน่าไปมา สีบ่ายก็ตั้งหลักเก็บไปรอกูส่งยังชัวมาตั้งที่เสียงเวนด้วยเป็นเช่นเดียกับบ่าวบีมีบ้านผู้ส่งเงี้ยเลี้ยงก็เสียมาลีลูปาลีพังบ่าวนี่นี่เลี้ยมาลูมีนั่นลูขอดเวงเข้าใจเด้ดีที่ชาชาเลยเสียบ่าวงัวเป็นไปดูกูเอาดมารีเพื่อนบุ๋มมาเปลี่ยนเองบ่ได้กูร้องมาประตูมาได้จารามาเข้าปูเองบ่ได้ไปรอไปดูกูเพื่อนบุ๋มสุรากาเลย เลยเดี๋ยวเราต้องพบปะดอกเขมยัยมาตัวมาไปดูกูอาม่ากันตอนนี้ไปท้าเจนพี่ท้าเจ้าใช้ชั่วเพื่อนบีมาตาเพื่อนรู้ชาไหนเนี่ยกี่สาอากูรอพี่เอาสมบงอาเสียบาร์เดว่าเลยอาชีอาม่ามาเปียพันเนี่ยพี่เอาสมยาเจนเป้พี่บาร์เดไอ้มาเจ้าเนี่ยตอนนี้ก็เลยไปเลยประตูมาไปดูกูมุ่งเพื่อนดับปูเฮ้เฮ้เขมยัยเมื่อสักการ์งอาปากูเล่าบีโน ไม่เอาปองคันท่าเด่นนักกูงาพาลัวมาโร่ไม่รู้นักกันอยู่เสียงเราเว้นไหนเนี่ยกว่าอะไรส่วนเองมีมีนะเอ๊ะตั้มมีเลี้ยมยาเนี่ยสโลภาษาคาลีรีฮาตัวจารอเด้เขมยัยพาเล็กกูลาสูตั้มมีลีอัตตาพาลาวชีบีเลยตัวการอเล่าบีกูตั้มมีอัตตาพาลาวชีเลยมาดีบูละ ทีล่าส่วนตัวอัตตาก็เสียชีวิตไปฮะปีนั้นผู้ส่งกูไม่ไปหรอกเสียรอจีทามาสอยานักอัตวะตามยันนายอัตวะอัตนาขันธาราจังเบเอ๊ะแต่การล่าส่วนเนี่ยเขมยัยไม่รู้ตั้มมีเล็บงาส่วนตลอดหรือไปไหนไหมถ้าไปไม่คลีอัตตาเสียชีวิตไปส่วนเนาะตัวเย่เป็นกูอัตินเนี่ยเป้ตัวใส่กูเทิงเทิงอยู่ชาไหนมาเนาะ กูรอมีน้ำผู้ส่งมาเสียชีวิตไปแค่ปีมาหัวละมีนายเอ๋พ่อมาว่ากูมาไม่ปูไม่เป็นยาเด้บอกว่ากูไปสั่งท่าดูปะไม่พิจารณาตั้มอยู่อภัยพิจารณาตั้งพงเนี่ยเป็นทายสั่งเป็นตั้มมีเลือดดีทายสั่งเป็นไม่เลยมีน้ำปีศาจกอดตั้มอยู่ปะงั้นเลิกเลยก็ชาวจ้ากลิ้วเนี่ยเสียงมองตั้มบิดอ๋อสกสารเด้ที่เป็นตั้มเด้เชี่ยกูเด้งาชาพาชาเกิดสารุ่ยเอ็มยัง โอ้กันเช่นกันเลยตุ้มตุ้มอ่างรู้ทุ่งชนดูเดียวเป็ดเพียบเลยสกัดพยองยังไม่เคยสั่งตัวมาเปลี่ยวปะ
小家里的要路呗，谁能够那看差别了？阿边边比罗皮布弄的多吧？阿古勒离瓜的那边，曼那个那个拖拖的嘛，他们啥在闹小路没拉的不？看咩？古拉苏，不罗弄么嘞？他们也说呀，那看搞罗啥比天嘞？呼，就着爸爸妈妈提罗爸不多。哦，我嘛，没他们偏那边，没几把哦，没送来喏。半仙边边穿，我会被买。一把多一把。阿妹呢？阿爸爹妈对啦，就怕啦啦。诶，闽南的天嘛，双胞个哩，那讲吧。都没耶，不如老比罗怕啦呀啦，来过。提讲对个，忽悠阿提个，哥哥面前阿爸妈阿带老比罗你啦哩，阿老大比罗奈啦个啦。都没耶，说阿提个哥哥面前个。路里边啥老稀拉哩，比如奶奶阿面来跑步，人家马片，下边我家路边比如小来拉婆，哎妈没他们，别人听那讲我刚刚听比如看也没阿米耶，哼，阿米，呀，巴的阿米，太麻烦个，阿米那个妹妹表姐是了，妹妹喏，小家被他们给啥什么表呢？我表爸不个，我阿米那个妹妹干咩事的嘛？可里里路边面里大吧，大边面大米果大米，满天满地哦。这边巴罗阿妈那边，我大米里没挨着不离过。好点大米，说嘛我大米里个超重哩，多加火缸加半路奥数呢对马偏过。你讲对啦，这有哪有改样嘛？大米里耶，阿多阿大姑先见哦。阿妹呢阿爸，就对爸妈们说一把呢，谁吃？爸妈们撇死阿不？罗看边呢，乌拉说罗，他每片都过表面的表下来，俺俺那个那个，都瞄的出多，他看大比罗到底搬家了嘞，来等俺看边表，小天嘛，明年少给的留那个，明年拉倒不？他没嘞，妈咪呀，把这表嘛嘞，白个啥那边？一把鬼，他没嘞在的，没他吃他把的，嘿，他看。他给包大米粒耶，大米粒工没想起的，慢慢飘喏。大米呀，白龙啊，冷不露的。好吧的，妹妹大米粒个，俺爷个那个，没冷着不熟了，没没肉地吧的。后来，没没肉比肉的个那个，大米粒修多的啦。好个，修多的。咦，哎，把老婆来大米粒耶，咱都没帮他的那个，阿哥帮忙的。Amy 哥回来比妹妹，都看见都瞄对路，那上台拍照嘛，那个领导为啥没欣赏呢？他没看到哪路修比罗回来的，他没耶，艾丽那个个帮他的笔记，把路修好他来过。阿妹，看见，边比罗没修了那个，没有帮看他的不是阿边妹妹，到喏，他妈就阿爸阿爸，妈，回嘛哩，都老钱了，老兵好你大伯。乌拉说过，闽南个怕比多，印尼个外卖阿彪麻烦。你呢哦？巴勒阿妹呀，白山那边哦，那卡得苦白住啦，在那巴马没住过。好巴勒，他们勒白多呢，派哪来耶？白多呢嘛，派哪毛不？对吗？诶，闽南嘛都是白嘛，格勒克勒个别来的，哪奈他们派哪？对好，也好，阿妹比多里个朋友啦，个啥子老辈是吧的，爸妈没靠谱。咦，连妹呀，你要是老妈，爸妈没表奶，阿妈呗。小阿老伯是也宝妈，闽南宝沙怕哩，一收入里要摊一片。闽南，你啥没买皮袄嘛啦？皮袄嘛哈，阿妹呢阿爸个山上里头昂昂老爸的哩。昂比没得到不薄，嗯嗯，没得到不。那苗家姨，那个都差不多得吧啦？没得钱路，虽然我固定毛拿薄，别呢哈，把老家人搞木嘞。瞧那嘛，转来比较痛啦。诶，俺们来接不喏？艺术家，闽南都呢打帮的那边买，小家里的路先帮我当比较，没老婆呢都得要吧。
Nea lampo ka be sao le. Mina, nega edi jodi pampido palo ma le. Palo a ma le he. Moso ma to nyogu toa bido pi ma po. Dukha miya lo chi me dukha le mashi. Dukha chao ni da. Ako chai nga jua ta ka sha re le. Nga ro jara ku tu toa bido yao no. San le pa le we lo jara po. Pao sa ne pa le. Ta po du la. Eh, du re. Ara so yin le cha me. Ho, ko ma ka yin la ni de. Kayenga turu anaku shaularo, bianaga mata masane. Kayen, papiatale. Papiamale, hogong jabani a people. Udin ejide, chetilo doraku machi mana pianida. Pure sanki, Udin ya pari matia lopiamide. Minano, shawema, Udin igaro, keti cheti diallo, guedo besapido, adoreco, matia jupi. Shadu shadari apoma, go to a sony dima, chabi pipade. Uda onji siga. Uba by shuin a glego tainto apile. Show a le poundonga, we got palma mopu. A guru aduriga, matia tapi. Yambido machine I know, so napoha. Uda onji meiriku jalu. Diluji do tatoguma, so nibi. So nile palo chamale, mina ye. Shaga luriga, tunema, makinja rabe. Naruga kine. Gema boha. Niruga jama tatiri peli. Daba, tajame. Eye. Ningarune jatu laimala. Laima boha. Binanga jatu bu lagebime. Gaudema udan onji. Jean a leader, satema. Magong pinibade. Dane udan onjiga. Yoga to the missima tabido, ponji wimbalusu. But amaro hode. Eddie John Eglego Shambi, a jury lesser, Jahale Wimaluli, a good old Piataludoma Piatabi. Gaye, Palemina. Eddie John Egliga, the road down Bosila. She de, Piambi Yoy and his own thing as Hello Chama. A good song to a palau nele. Nothing down, Mamma Pibu. Found her at the thing nele. Hm, Madame Tassaji. A good Udin Egali. Yota bido sham lurama lonibi. Eh? Me nae, say Ionema. Palo amle surago, read allu, nidode. Ude ye, emaro. A lota mariga, say out laupin, shidalo. Yaba solie. Jabanjiga, do ye about porine. The jonjon pinide. Bido, ude ye, ema. Gamenina, quinaji, nakonga. Neba soye, lauta bido. Yaba jama, lotaraja. Udin e chanego. When po masoot hapane. Ain natama kapu malueba. Me nanga apine ame eitane. Ain tema tala kede. Udin ido inga. Shoye a sodo niyama pipido. Doto galipin twala shapade. Ain jinago shoute kama. Ain tema midriga tainte lindise. Chanjine galia. But alpin oji abogu talai pido. Chanwenego wimbo. The paka dipin jisigo. Kaka gege gugeyade. Mida puzo atrado. Eddie aka ake liruga. Gesenga sogaza kepure. Atui atongli taku tatabe. Minama gesengrega. Udin ido chandego. Ko bido wengepure. Eddie atenga udin e chanema. Jego digo. Gadrenga downda londape. Gaja da longa ko bido sake dima. Da penlong konganima. Udin ega titabi. Jago di bingo, a sound chapido, tage, dorapo. Eat the cogo, genetine, shallow, matrigeba. Changirego yaldo, a bogo tapula, lurode. Udin e enjiga, short emma, but a mazo, taikan a, natataji, south habade. Mina maro, now paper ma, a bogo, tameniago. Shaji de kama, she by duisima, talu shami, pibade. Minanga. Chantagong lupe po paso tatwa pido. A porter brembao siku shouted kama. Brembao da kama paitara chao. Brembao da kaku pi tita swapye. Quelai parode. Aimbo da mado lumashiba. Outa mado. Uden e bioga lutachone. Huang puelu nepade. Binanga outa go. A te acha chilaido. Uda aunye shuyon elego. Kaitre pido sepian nitajin pipade. I'll see you next time, so you know, ma. Then she said, watch him, eh?
she hung pissy sissy babya. They chara bobya. Udang booby riga. Ewake, pay a mudo twenty lee. Udi. Did the carro come up where be be? Ha ha. On where can it? She done we go. Jaya lily. Be nay, can be in say to car. Oh, be do a penny, me do de. Gay. Sibia boy go piabido. Dog willy go sacha melly. Gone up of ya. Ye see to I know come ya ditamaga. Willy lobo yamano. Say chapa, lobe bame. Jabai. Ja daddy. Jo. Daddy can ega bido de ma babido taint halai. A day at a top eight hano. Ha, daddy, eh. Dear Jiboku, but do got Dalu Shamali, eh? Chan de gang a man in Uncle Besha on Lu Joji Bao. Japan Jimaro, Shue yon elego at the atoa topido, a portago dalada pie. Binanga, Pedaga Nago, when bido, only like party. Japan Jima, do a pe, bido da gareco. Piesigo at the atar tepido, do capido, bien senlo, quarro de. Minama, tapien, whom will eat tapido. Uden e a candego, when I de. Bidoma, bido, takatogo, do mama, balade, da jonglepe, canape, closha la yapade. De bido, duela gila. Shayo, elego, do malu e de tepido, bido da cagoba, at the atta, bian bido, quilla be, when la de la a dime, ago, bian bido, sella, kerode, ago yau bido, baby go, gila de, a camaro. Eh? Gamay now. Yet only got when went up be. Me nago, a nago, Lila chimpe, pipade. Me nama, Bazama, Jaldan, be like be. The pin sego, a mianzon, pit up bedo. A pin, but out pinji sego, goge, shadow de. Chantema, a soundly, a tangule, Johnny, shade. Pardon lehi. Jang or dano, jalide. Gamay, jang me lo light up, pima bo. How de, how de. A che any alo, ejan dobi, pietajo. A ma willade. Aji and a yango, duma, bianchobi. Shaw langally a dine shaw lagade. Mina shaw lade, niagado. Uda on deba sigo. Uda on denago, jaudo. Uda on bigwali, tombi. Tiny dago, twila, shapade. Uleta ao? Eh? Betule. Jama, mina ba. Eh? Mina. Yaji moto que la la Uda out de rego, well I be all Uda Manapian yogu tomala Toro matuajin buque Goji mantarariga, piemalado Say te de bido mabarobu Uli down, toba Eh, papiludo Uli down ye si manjadri, easy ameli Ba ye que The Kuro Uli down, no long ameno. Joga Bagu, no long amale, mina ye. Nebioma nga gongrid on my chowlabi. Dima paleti. Ha! She is your illy. Nebalo lobido shalarado. Balo shalatale surakumamine. A diga Uli down. Jamala bidaku, patuma, mapiobu, lo ade. Bido udin ido, eh? Lo long mati ono, shango matabido, shampialido. อีบากวยมีนะเนฮาลีพูดให้เปียวเดไม่เคยมีพี่นี่บีลามาตีบาปูอุลิตาวกระดิดีเนาะตียามาบอกมีนะเยอุตาอังกูลักเล็บยาบีรอมีนะผู้ส่งทลาทอมาเปเสียนเทมาปอบาลูตัวรอเดเฮ้มีนะเนจ้าบีล่ะบาเลอิสุเย ชัวอนาวเปพยาจีตะตาอปอมาถ่ายเนจายเนอีสุเปียวเดตะเต็งกูไม่ไล่เดโหอูติงอีจีเลยชูมะลุลุผิดนี่เดเฮ้บาผิดโหลเลยบาผิดอําเลยฮะตูอูตานออซีกะมัตยาอยู่ทาเดชวยยงเอลีเปี่ยวทวาบีเลยโหเสียกูไม่ต่ายบูล่ะเสียกูต่ายมาเลยเมตูกูบันปิสิมาบ่ฮอดตาเปมัตยาอยู่ทาเดปิสิสู่ เสียตายโหลมีลาเมียลาหลุดลายเปอบิ่ดอชุกกุมมาปอถ้าจอมบลูตะโคตีโหลมงูเยผิดนี่ดาก้าวหน่าปอปีนั้นเยใส่แท้มาเจ้ยปิ่ดอเปียวมิ่ดอเดหึโลบะตะมาดิ
ခါရတာကောင်းတယ်တခိုးကဒီချက်မကခိုးသွားမှာတခါတည်းမွဲပြီးတော့အရှုလို့ဖြစ်သွားမှာတိစ္ဆာရှိတဲ့တခိုးနဲ့တွေ့လို့ပေါ်ဟာမိနှမ်းရဲ့တခိုးဆိုတာတိစ္ဆာတရားရှိပါမလားရှိတာပေါ့ဟာတခိုးချင်းမတူတဲ့တခိုးတွေရှိတာပဲလုံးစားမအောင်နင်ကစေတန်းနာမအောင်နာဘာဟုတူတာကြတော့ကျွေတယ်ဟဲ့စေတန်းမအောင်နာចောင်းဆက်ပြီးတော့မတက်ချင်လို့ဘာလို့မအောင်ရမှာလဲကဲပါ เนี่ยตะโคกิสสะกูสับป่าวตะโจตะโคฤาตุนเหมียปัจจีฤาโกล้อป้าเนี่ยคูปิ๊ดย่าหย่าฤาโกอยู่จ๋าเดโกอั่วเป๋จี้ปิ๊ดตะผะท้าอปอมมาไม่แง่ญาปูปี้ดอโคตีนเนี่ยไอ้มะโคตีนเนี่ยไอ้สู่ดาแลมะคว้ชาปูเล่นเหยเล็ดตะโลโคเดตะโคสู่ดาอเส้นอเน่งซงเป๋เฮ้นอกตะโคตะเมียวกาโคดาดอช้านตาเดไอ้โกเป๋ยวยปิ๊ดโคเดปี้ดอตู้อั่วตั่วโลตะหลอกเป๋โคเด นอกตะโคก็ซ้อหย่านักกะจองคูว่าเดตะโคดีตะโคမျိုးจ่ารอโกโจอั่วบ่ฮอกปูอะเหมียอั่วคูเปจ่าราญาซวยเนกะตะโคจี้งัดตะปยาลุโอ้เกชิ้นบีล่ะอะกูอู้ติ่นอีสีมาคูตวาเดตะโคจ่ารอยออเอ้งาบะโลลุบปิ๊ดตีบ่มะเลอู้ต้านอ่องจีออยางกงโกตวาบีล่ะอืมมะดักกะยัวเดกะถ่อลาจีเนปาตวาเดตะนาบ่าเดฮา ญาติมาโคกองกิญโรบักกูตั้วจ่าเมเลเอ๊ะๆกิญญ์ป๊อกซ้าเนี่ยพาลีโรกกวนแท้มากวนไล่ปิ๊ดเป็ดนี่ดาจ่องอีซุเนี่ยอตู่ไล่ลาแก้จ่ายินโคมาองค์กระทะตู่วัจจีโรมูลาตะโลเป็นหนออีซุมาวัจจีโรอุสุโกจี้ปิ๊ดคัดช้อนๆผิดตั๋วปิ๊ดมีนั้นเยละกูซ้วยโลท้าดอเด ဘာမှသွေးမပြတ်နဲ့ကိုလန်းကိုသွားလို့လာပြီးတော့ပြဿနာရှာရင်တော့အကွဲပဲသာမှတ်ပြီးတော့ဘီနန်းဖူးဆောင်ကကြောင်းတက်တဲ့အချိန်ကလွဲပြီးကျန်အချိန်တွေမှာဘောင်းမီအတူအရှိသေးတာအမြဲဝှက်စင်နေအခုလဲကျန်ဘောင်းမီအရှိကိုဒူးကောင်းလောက်အထိခောက်တင်ပြီးတော့လွဲအိတ်ကိုတန်းပြီးတော့လွဲထားတယ်ဘီနန်းဖူးဆောင်ရဲ့လွဲအိတ်ထဲမှာကွားနဲ့လောက်စလုံးကအမြဲတမ်းအသင်ပါနေချပါဟဲ့ဟဲ့ ဘယ်သူများလဲမှတ်တယ်ကျွန်ချောင်းရွာကအလှပိုင်ရှင်ပါလေနန်းဖူးဆောင်ပါလားဘယ်ကဘလို့ပြန်လာတာလဲဟင်ဝတ်ကြီးမှအားလေးရှာလေးနဲ့ပြောပြီးတော့အရှိကပိတ်ပြီးတော့ရှက်လိုက်တယ်ဝတ်ကြီးနင်ဖဲမလားမဖဲဘူးလားတဲလျာလေဒေါသကြီးပဲအခုလို့တွေးတဲ့အချိန်လေးစကားလေးပါလေပြောပြစီကွနာနီနာကားနင်တို့အကောင်ကိုခေါ်သွားနော်ဟဲ့ခေါ်သွားလို့မဖြစ်ဘူးက ကိုအားစီရလေမေလေးကိုတိတ်ကူမှာစိတ်ဝင်စားနေတာဒီဘက်ကအီစုလေးကိုတော့ကိုကိုကလေနင်နင်နော်နင်တို့ပြောလို့မရဘူးပေါ့မိန်းန်းဖူးဆောင်မှာလွယ်အိတ်ထဲမှာကွားနေလောက်စလုံးကိုအသင့်ပြင်လိုက်တယ်ဟဲ့ဟဲ့မေလေးကပြည့်ရဲလို့လားပြည့်ရောပြည့်တတ်လို့လားတော့ကြာကိုလက်ကိုပြန်ပြီးတော့ထီသွားမှဖြင့်ကိုကိုဝလီဆေးကိုပေးနေရပါအောင်မယ် ပြတ်တက်သလားမပြတ်တက်ဖူးလားဆိုတာသိချင်အရှိကိုတိုးချီလေကဲတိုးပြီးတိုးရင်ပြစ်ပြီးအောက်မလေးဗျဝတ်ကြီးချစ်တလုံးကိုတက်ပြီးတော့ပြစ်ချလိုက်တာကြောင့်ပဲခွေကြသွားတာနဲ့နာနီနဲ့နာကားမှာမိန်းန်းကိုအတင်းဝင်ပြီးတော့ကတ်မယ်အပြုတ်မှာပဲကဲကတ်ချင်အောင်ဟဲအမလေးပေးပါပြီဗျာနာနီရဲ့အရှိကိုထပ်ပြီးတော့တက်ပြစ်လိုက်ချင်းကြောင့် ခါလေးကင်သွားပြီးတော့ဖင်ထန်ရဲ့လဲပြီးတော့ကြာသွားတယ်ကဲနင့်အလက်မင်းနဲ့ငါမပါဘူးလေဟာဘာအခုမှမပါတာလဲအေးနင့်ကိုအခွင့်အရေးပေးမယ်တိတ်ခါလေးတစ်ဆယ်အထိခေါ်မယ်နင်လွတ်အောင်ပြေနာကားမှာဘီနန်းဖူးဆောင်လက်တံကိုတိတ်ပြီးတော့အထင်မကြီးတာကြောင့်ပဲအဝေးပြစ်တီကိုထိမယ်လို့မထင်ထားပါပြေးမယ်လေကဲတိနင့် ရစဲအထည်ရီးပြီးတဲ့နောက်မှာတော့ကဲအာအမေကြီးကွဲပါပြီဗျနာကားရဲ့ခေါင်းတက်တက်ကိုထိမှန်သွားပြီးတော့ခေါင်းကိုပုတ်ပြီးတော့ပြေးပါတော့တယ်နေတော့ဘာလုပ်မှာလဲဘာမလုပ်ပါဘူးနာကားလို့ပြေးမလားဟင်မပြေးတော့ဘူးရွှေရွှေလေးပဲသွားမယ်နော်နော်နင်မပြေးတော့နဲ့နော်မပြေးလို့မရဘူးပြက်ကိုပြေးရမယ်ဟာအဟာမထုတ်ပါနဲ့ဟာအခုတောင်မှတတော်ကိုအီးနေတာနောင်
ဒါမျိုးမလုပ်တော့ပါဘူးနော်သေချာလားတကယ်သေချာပါတည်းမသေချာရင်တော့နောက်တခါဒေထပ်ပို့ပြီးတော့ခံစားရမယ်မှတ်အေးပါဟာငါတို့ကလေခင်လို့စတာပါဟဝက်ကြီးနဲ့နှာနေမှာကောက်ကောက်ကလေးကြောပေးပြီးတော့ထွက်လာခဲ့ကြပြီမဲ့နောက်ကြောမလုံပဲလှဲ့ကြည့်လှဲ့ကြည့်နဲ့ကြည့်နေရင်းနေပဲခွေးကောင်တွေကိုစုံမရတာအားမရဘူးဟိုကောင်နှာကားတော့လေသူတို့တော့ယောက်မှအီဆုံးဖြစ်မှာပဲပြစ်ပြဟာနောက်တစ်ခါဆိုရင်လောက်စလုံးနဲ့မပြစ်ဘူးကြောက်တိုးနဲ့စုံမယ်မိနှမ်းရဲ့တော်ကြလက်လွန်သွားမှဖြင့်မတည်နိုင်တဲ့နေရာကိုရွေးပြီးတော့ပြစ်မှာပေါ့မိန်ကလေးဖြစ်ပြီဟဲ့ရေစကန်ရှောက်နေမှဖြင့်ဟဲ့ငါတို့ကမူးပြရနာမဟုတ်ဘူးဒင်းတို့ကမူးပြီးတော့လာစော်ကားတာကိုမျက်ရည်ကန်ထိုးပြီးတော့တောင်းမရမလားဥပဒေမှာခုခံကာကွယ်ပိုင်권ရှိတယ်ဟဲ့ဘာမှမပူနဲ့မိနန်းတို့ရွာတဲကိုအဝဲမပဲဟေးမိနန်းမိနန်းဘာလဲဖာလေးနေအမေနေကိုလိုက်ပြီးတော့ရှာခိုင်းလို့ဟင်ဘာဖြစ်လို့လဲဟိုကောင်နှာကားတို့အမေကလာပြီးတော့တိုင်ကြတာလေသူတို့သားကိုနင်းရခွားနဲ့ချောင်းပြီးတော့ပြက်လို့တဲ့ဟာခွင်းနာကြယောက်ျားဖြစ်ပြီးတော့ကလိန်ကကြက်ကပြောသေးတယ်တွေ့သေးတာပေါ့အခုဘာမှလဲဥက္ကဋ္ဌအိမ်မှာလာသွားမယ်အိစုဟိုဟဲအိစုနေသွေးချောင်းနေလေနောက်နေတဲ့ငါမပေါင်းတော့ဘူးအခုကိစ္စနေလဲတည်တာနဲ့ဘာဖြစ်လို့ကြောက်နေတာလဲဟေးအိမဟာမကြောက်ပါဘူးလိုက်ခဲ့ပါမယ်ဥက္ကဋ္ဌတို့အိမ်ဘက်ကိုထွက်လာခဲ့ကြတော့တယ်ဥက္ကဋ္ဌတို့အိမ်ကိုရောက်တဲ့အခါမှာတော့သမီးလေးအမေဥက္ကဋ္ဌအိမ်ကြီးကွက်ပြစ်မှာဝက်ကြီးနှာနီနှာကားတို့ကိုပါတွေ့လိုက်ကြရတယ်နှာကားကောင်းမှာကတော့ပတ်တီးနဲ့ပဲဖြစ်ပါတယ်ဟဲ့ဝက်ကြီးနေတို့ယောက်ျားတွေမဟုတ်ဘူးလားငါ့ပဲနေတို့ကိုချောင်းပြတယ်ဟုတ်လားပြောလေငါတို့တိုင်တာမဟုတ်ဘူးဒီကောင်နှာကားတိုင်တာဟာသမီးလေးထိုင်ပါဦးဥက္ကဋ္ဌမေးပါလိမ့်မယ်မိနာနေသူတို့ကိုကွားနဲ့ပြတာဟုတ်သလားဟုတ်ပါတယ်ဘာကြောင့်မလို့ပြတ်တယ်လဲဆိုတော့သူတို့ကိုမေးကြည့်ဟဲ့အောင်လေးပြောစမ်းမင်းတို့ဘာသွားပြီးတော့လောက်လာလဲဒီကောင်ွက်ကြီးလေရီစားစကားသွားပြီးတော့ပြောလို့နှာကားနေစကားကမပြည့်တော့မသေးဘူးပြည့်စုံအောင်ပြောလေနာနေပြောလိုက်လေွက်ကြီးကလမ်းပိတ်ပြီးတော့အတင်းရှိတို့လို့ပြစ်တာပါဟုတ်တလားွက်ကြီးဟုတ်ကဲ့တဲငါထပြီးလို့ရင်တော့သေတော့မှာပဲဒါနဲ့မင်းတို့ကိုချောင်းပြစ်တယ်ဆိုဒါတော်ပြီပြစ်တာတောင်မှနဲသေးတယ်ခွေးကောင်တွေအဆက်ကုန်မရှိဘူးခံပြားတို့ကလည်းလေကိုသားဘာတွေလောက်လာတယ်လဲဆိုတာမမေးမြန်းပဲနဲ့လာပြီးတော့တိုင်ရသလားဗျနှာကားရဲ့မိဘတွေမှာမျက်လုံးကလေးပေကလက်ပေကလက်နဲ့ဘာမှပြန်ပြီးတော့မပြောရဲကြပါသမီးမိနန်းဟုတ်ကဲ့ကို့တရွာတဲ့နေပြီအခုလိုရမ်းကားတဲ့ကောင်တွေကိုနာနာသာဆိုဦးလေးလိုက်ပြီးတော့ရှင်းပေးမယ်။ဥက္ကဋ္ဌရဲ့ဘာဖြစ်လို့မြောက်ပီးနေတာတော့ငကိုကလေးကမှတမီးကခက်ချွတ်ချွတ်နော်။ကြွပါစေ။ဘဲနေကွာ။အရက်ကလေးဝင်လာပြီဆို။ဦးလူနဲ့ဖြစ်ရတီလူနဲ့ဖြစ်ရရွာတဲကမိန်းကလေးတွေဆိုရင်လေသူတို့ကိုမြင်တာနဲ့ဘလူးတရဲတက်ကြောက်နေရပြီ။အခုတော့ဤသွားပြီလေ။ခမားတို့ရောဘာပြောချင်လဲ။ရဲစကားတီသွားချင်တာပြော။မသွားခြင်းမဟုတ်ဥက္ကဋ္ဌရဲ့သွားခြင်းရင်ခမားတို့သားတွေအတွက်အာမခံတော်မှာရှာမှာမဟုတ်ဘူးခြေနှက်ပါတယ်ရှင်ခမားတို့ခြေနှက်လို့မရဘူးမိနှားကိုမင်းတို့သုံးအောင်စလုံးတောင်းပန်ရမယ်မတောင်းပန်ရင်ငါကိုယ်တိုင်ရဲစခန်းအချုပ်ကိုပို့ရမယ်ဗျာခမားတောင်းပန်ပါမယ်ရှာပါတယ်ဥက္ကဋ္ဌရဲ့ဇွာကကလေးတွေပဲနောက်တစ်ခါဒါမျိုးမဖြစ်ရင်ပြီးတာပါပဲသွားခွင့်ပြုပါအောင်နော်ကောင်းပါပြီတော့ခင်မြိုင်ကျွန်တော်တို့ပါသွားမယ်နော်ဘာကွာမင်းတို့သုံးကောင်တစ်လုံးတယောက်မှမသွားနဲ့ခုံကြီးရောင်းရှိမှမြက်တွေကိုသွားပြီးတော့ရှင်းရမယ်ခင်မြာခွေးကောင်နှာကအဲ့တော့ဘဲကြောင့်မလို့ခံရတာခံရရင်ခံရတယ်လို့မနေဘူးနောက်ထပ်မြက်ရှင်းရမှာမဟုတ်ဘူးကွာအခုတော့မြက်ပါသွားပြီးတော့ရှင်းရပြီနှာကားကိုဝက်ကြီးနဲ့နှာနီမှာဒေါသထွက်ပြီးတော့ပေါက်တူးကိုစီဖြင့်ထွက်လာခဲ့ကြတော့တယ်ဝါကြီးဘာလဲကွာ
mi nan la ka ta ke phyaung ne no hout pa kwa tra o we ji ko tet tet ma ma be jagan san o to da ba kwa a ra so naw ta ka that pi do apyet khan ba la hna ga ya to to ro naw ta ka so min u le ukkhara lat tan po pi do pyaung me kwa nga do ma mi e na kha na bwa khwe ma da a ra me chaung le a chauk the da chaung yin le me ma lwe bu ma na ga ma ko apyet ne ko ma lo ba ma ma tat nai no yin ma na jin jin tha khan pyin mu de ga po pi do khan sa si de tara phi nai bat ga a sha me swa ne ni nai be me te sa lai me ga do a sha taik ga me swa ma de jin do ba tara phi nai ne te sa me lai no ga chan jin kat pi do ni thai tu de phit cha bi na phan mi ba de ga chan da che wa tu sin yin win de phit cha ba de တရာဖီနိုင်မိဘတွေချမ်းသာမှုနဲ့တေစာမင်းလိုက်မိဘတွေချမ်းသာမှုမှာတန်းတူရှိလို့ပါတရာဖီနိုင်မှာအကိုနေဦးထွန်းရှိတဲ့ကဲတို့တေစာမင်းလိုက်မှာလည်းအမအတေသာခင်ခင်ရှိခဲ့တယ်အမအတေသာခင်ခင်နဲ့နေဦးထွန်းတို့ကိုမိဘတွေကပေးစားလို့ညားခဲချပြီးဖြစ်ပါတယ်ဒီတုန်းကတေစာမင်းလိုက်နဲ့တရာဖီနိုင်တို့ကတက္ကသိုလ်ကျောင်းတက်နေတဲ့အချိန်မှာတေစာမင်းလိုက်နဲ့တရာဖီနိုင်တို့ဒီငယ်ဘော်တွေဖြစ်ပေမဲ့လေတိတ်ပြီးတော့အကျွမ်းတဝင်တော့မဟုတ်ပါဘူးเจ้าမသူလဲသူအပေါင်းတင်းတဲ့သူကိုလဲကိုအပေါင်းတင်းတဲ့ကိုနေချတီမှာတက္ကသိုလ်ရောက်တဲ့အထိပါပဲတရာဖီနိုင်နဲ့တေစာမင်းလိုက်တို့နှစ်ဦးမှာလုံလုံချာနာတီမှာတော့အချင်းဗီဇာဆက်ရိုက်ပဲဖြစ်ပါတယ်တရာဖီနိုင်ကအထထန်းเจ้าသူဘဝထဲကပင်အလှအပမမောပြီးတော့ရေးစားကပေါများတယ်ဘေတော်မှာအတီတကြရှိစားမရှိခဲ့ပါတေစာမင်းလိုက်ကတော့ခပ်ပြော့ပြော့ပဲနေတတ်ပြီးရေးသားထားခြင်းကိုတက်ကတူတက်တဲ့အထိစိတ်ဝင်စားခြင်းမရှိခဲ့ထို့သောစိတ်ဝင်စားသူမရှိခြင်းကြောင့်လဲကြောင်းပြီးမဲ့နှစ်မှာဆေးဆက်ပွဲကြီးကိုကရဝိတ်ဟိုတယ်ကြီးမှာခန်းခန်းနာနာပြုလုပ်ပြီးတော့လူကုန်တန်းအတိုင်းအဝိုင်းထဲမှာဝင်ကြွားခဲ့ကြတယ်တေစာမင်းလိုက်စိတ်မပါတဲ့ကိစ္စတစ်ခုကိုလှုပ်ဆောင်လိုက်ရတဲ့ဖြင့်စိတ်အတော်ပင်ပြတ်ခဲ့တဲ့နေ့တနေ့ဖြစ်ခဲ့ရပေမဲ့လေမိဘတွေရဲ့ဆန္ဒကိုမငင်းဆန်နိုင်ခြင်းကြောင့်ပဲသူ့မှာချစ်သူမရှိခြင်းကြောင့်တရဖီနိုင်တဲ့ဘဝတစ်ခုတိဆောက်ဖို့ဖြစ်လာခဲ့ရတယ်။နှစ်ဖက်မိဘတွေကမင်္ဂလာရက်ကိုတတ်မှတ်ပြီးလို့၁၀ရက်လောက်အလိုနေ့တနေ့မှာတော့ဇာကြီးဇာကြီးဘုကျော်လာကွာအိမ်ရှင်းမခေါ်တဲ့အတန်ကြောင့်ထွက်ကြည့်တော့ငယ်ပေါင်းတငယ်ချင်းကြောကြောကိုတွေ့လိုက်ရတယ်မင်းနဲ့ကွာအပြင်လေးပါလိတောင်မှမထွက်တော့ဘူးမိမရှားတော့မယ်ဆိုတာနဲ့အားမွေးနေတာလားခွေးကောင်ပေါက်ကရမပြောနဲ့ကွာအပြင်ကိုမရောက်တာမဟုတ်ဘူးဘဲတော့နဲ့လွဲနေတာပါချစ်စော်တို့ရာသူတို့တွေရောလာချလိုက်မယ်အိမ်ထဲမှာထိုင်မလားအပြင်မှာထိုင်မလားမင်းထဲဒီနဲ့မမရှိလားမရှိဘူးခမ်းမကိစ္စအတွက်သွားနေကြတယ်အပြင်မှာပြောကြတာကောင်းပါတယ်ချာတဲကိုထွက်လာခဲ့ပြီးမြက်ခင်းအပေါ်မှာထိုင်ချရင်နဲ့ဇာကြီးဘာလဲကွာကြော်ကြီးကမင်းငါကိုတခုခုပြောချင်နေပုံရတယ်ဟုတ်တယ်ပြောချင်လို့လာခဲ့တာအဲ့ဒါဆိုလဲပြောလေမင်းတရပီနိုင်အပေါ်မှာတန်ရောစင်ဘလို့ရှိလဲဘလို့တန်ရောစင်ကိုမင်းငါဆုတ်လို့တာလေငငယ်လေးတဲ့ကခင်လာချတဲ့သူတွေဆိုတော့တန်ရောစင်ခပ်ပါပါတော့ရှိမှာပေါ့ဒီထက်မပို့ဘူးလားခုချိန်ထိတော့မပို့ဘူးနောက်တော့လည်းမပြောတတ်ဘူးလေမင်းပြောချင်တာဒီတန်ရောစင်ကိစ္စလားမင်းသူ့အပေါ်မှာထားရှိတယ်တန်ရောစင်အပေါ်မှာအခြေခံပြီးတော့ပြောရရှိလို့ဇာကြီးရဲ့အဲ့ဒါဆိုရင်လည်းပြောလေလူစုံမပဲပြောချမယ်ကွာဖိုးကောင်လေးလည်းဒါကိုပြောချင်လို့လာခဲ့ကြတာပဲပေးစားမင်းလိုက်မှာတရဖီနိုင်ကိစ္စနဲ့ပတ်သက်ပြီးတော့တခုခုဖြစ်တော့မှာကိုသိနေလိုက်တယ်လို့တေစာမင်းလိုက်နဲ့အထက်တန်းအကြောင်းသားဘဝကလေးကအတွဲခဲ့ဆုံးကြော်ကြော်ချစ်စော်ရန်တော်တို့ကတက်ကတူတက်သည့်အတိဘာသာတူတက်ခဲ့ချသူများဖြစ်ကြတယ်တရပီနိုင်နဲ့လက်ထက်မှာကိုမနှင်းမြှို့ချသူတွေဖြစ်ပါတယ်ဥမာလားနေပြီရန်တော်နဲ့ချစ်စော်ယူလာဟိတငယ်ချင်းလေးရောဝိုင်းဖွဲ့ပြီးတော့ထိုင်လိုက်ကြတယ်ကြော်ကြီးမဲပါတွေပြောထားပြီလေ။ဘာမှမပြောရသေးဘူး။
ที่ก้าวเย็นเนี่ยก็ตั้งย้อนเส้นกูร้องเบบีบีบาร์เร่เลยบาร์มาเลยกว่าอาเช่นเนี่ยมาเช็คเช่นเหยขันซ่าเจ้ามาชิบูสูร่าเมนูดีเลยตีอะไรเนี่ยเมนูสก้าอตัวลากูจี้อะไรแต่ละพี่นายเนี่ยพัตตาพี่รออาขันซ่ามากูสวยนิดลูกเป้เอาเด้อที่เหยด้วยมาเมงาแต่ละพี่นายเนี่ยบูบูกะกะพี่นี่บีอารมณ์สีดำอุดีมาลานายบูสูร่าแต่ละพี่นายเนี่ยอัลลาคนเหยเทียมป้าตัวบีลาลูเทนิดาอากูร้องมาพี่มันนี่ลาบีรอพี่ว่าอะไรเป้เชื่อปุ้มเหวี่ยงเล่นเล่นพี่ว่าจังมาปุ้มเหวี่ยงเล่นเล่นไปพี่ว่ามาไปทีหลังกว่าง่าหัวยักษ์ปากหัวก้าง่าอามาตะวันเวสีกูเองง่าขายลูตัวละแต่ถ้าพี่นายกูอากาวตะกาวเนี่ยตุ้ยไหลเด้อแต่รู้ฮะตีซาไม่ไหลด้วยได้พี่รอสังเจริญกิสามาเข้าปะแต่ถ้าพี่นายกูรู้ตุ้ยไหลดีมาอากูมามาเข้าเก๋แต่ถ้าพี่นายชาวจ้าลีเนี่ยตุ้ยละได้โดนเลยมาสังเปรมง่ามาสีกันก็ทว่าละก็สังเจริญสายเย่เฮ้แม่มาสีกันกูสีลาบีโรกูละล่ะสีลากูดามเขาบูกว่าสีลาบีโรพี่จาราสายตุโรก้าง่ากูมาตุยปูง่าเลยตุโรบาลุตเลยเอร่ากูตีเจนโลอามากูมีโรมาปากเวดวาเรกว่าแต่ละพี่นายมากูเวนละสีนี่ปีเดะบ้าตุเน่ตัวเกเรกังกูง่าส่งเงินจีโรสียาอังสูเรกังเวที่กังมาไอ้หนาวสีเรกว่าขลีอภิเชื่อโซไม่ตีชาละที่สกาวรีกามาตีชาเป็นเนี่ยพี่โลยามลากว่าเมนหน้าพี่มาสูรุงารัวลาบิโออตีปีราเป้ราตัดตะก้าวเจดาเป้ก้าวเจดามาเล่าเนี่ยเมนบาลูมเลยบาลูอามเลกว่าเชียมาโปใช่งาอาจารย์ตะคุบเป้เมตระพี่นายมีบารีเนี่ยเมนโอมีบารีกาขมีขมารีพี่นี่จารออากูโลกิสากูลูจีรีอตีมาเป้เกเมเนตระพินายอิญเชิญไลเสจินเอตุบากะวนคันเยตุมีบากูตุโกไรอติเปบิรอนาวซุไลปอดาซอยินลูจีเรตึกบิรอญัตนามะเปยฮารอปอจออีเปียวดโลซอยินมะซูบูกวาเมยอบะโลตะบอยาเลซายีตระพิมีบารีกาก้าวจาเรซูเปมเมนะพัดมีทาซูลูผิ่นเนจาลาลีตะยองญัตนาตะยองมะจีจินลาอองผิ่ยยามเออะฉิอะนิมโยมะผิ่เสจินบูวิโรอามาเมียนาเลยชีดีเดจอยีเปียวดโลเปตระพีนายเนี่ยตุ่ยปิรอชิ้นไลตาก้าวเลยเมเตซาเตซาซายกูมาตระพีนายลาหนีบีตะคาเรชิ้นน่ะบ่กว่าเนียวงารู้อะเช่นเปลี่ยนบีมาชิ้นกว่าโดจาเมียนาปูเลยกว่าเอบาจอจีรุตองหยอดถั่วตวาบีมาตระพีนายหน้ากูชอกลาเกเดบาเลตระพีเนอ้าลาอาเรลีบาลุมะลุเลงาอูซูปาวันโกไลปูหาเวเซียลีชิโลตวาลีเตซาเมนไลมาตูเปียวจินเนสกาอะตวะอะเปียนมาลุลุละละเปียวโซกวนชะบาบีตูมาโกก้าปอตินบีรอม้องถั่วลาทีทีบาสกามามะซูเบนเนเต้ไส้ซวนเนม้องลาเก้รอเดเตซาเนบาเปียวจินลุเลအားလုံးမင်္ဂလာပွဲပြီးရင်ငပလီဘက်ကိုခရီးထွက်ကြမယ်။တေစာမင်းလိုက်မှာမိမိဆန္ဒကိုဘာမှမပြောသေးပဲခပ်ပြုံးပြုံးလေးသာနေလိုက်ပါတယ်။ငါမိတာဖြိုးလေ။ဘာလို့ဖြေရမှာလဲတရဖီ။ငပလီသွားမယ်ကိစ္စလေ။မင်္ဂလာမှမဆောင်ရသေးပဲ။ဆောင်ပြီးတော့မှထပ်ပြီးတော့စဉ်းစားတာပေါ့။အခုခေတ်ကစဉ်းစားလေ။ငါကောင်းထဲမှာခုချိန်ထိဒါတွေကိုစဉ်းစားလို့မရသေးဘူးတရဖီ။เดี๋ยวมาซินซาไปมั้ยงาတော့ซินซาไปๆตั้วกูตั้วมาเดี๋ยวดีเนี่ยมามีรู้တော့เปาะไปทัวไปกาลันจอชุบนี่ล่ะจอกก้ากูตากะยุตะใส่มองไปตูมะပြောจินน่ะกูပြောบาสิสู้ไปတော့หนีไล่ไปได้ซูเปอร์วันกูยောက်တယ်อะขะมาတော့นี่อพอกูไม่ไล่ปูล่ะไม่ไล่တော့ปูโหเอ้สายกานี่ส่องนี่มั้ยใต้ไม่จาบ่าวขนาดนี้ป่ะตุ้มมาပြောပြီးတော့ပလာဇာတဲကိုဝင်သွားတာနဲ့ပဲအေးအေးဆိုင်ဘက်ကိုထွက်လာပြီးတော့သူ့ဘက်မှာပြောဆိုရမယ့်စကားတွေအတော့ပြင်ဆင်ပါတော့တယ်တရဖီနိုင်နာယီဝတ်နေပါကြာတော့မှပြန်ပြီးတော့ဆင်းလာတယ်နင်ဘာတော့မလဲဗစက်ထဲမှာချင်းချင်းလေးပဲတောက်ချင်တယ်ကတွင်ကောင်းတယ်ပေါ့
Hout de. Tamiyai ma li. Tung ma tamiyai tau lu. Tawa ni ba xiao ma be. Therapy. Nene nga pongmue lin lin be saka piyo chen de. Piyo li. Nene nga gu pa chang malu leta da le. Mi ba rui pi sa lu li. Di da ku de la. Hout de li. Ma pi lu le. Ngaku atong cara mahu pula, ha? Nen, nen sekap, pas sekap biola le tisa. Siapa angsure lugu nanti mahpo? Eh? Terapi mah mana biato biro, cacing mana biang biro biang semar de. Hau de, ngane pada pula, erale biato babi. Ma bide bu terapi, siapa angne pada bi ne bah pini dale sura, ne ku nanti mahpo. Tisa, ngah alang tiri terapi. Nih bagus sekarang apa piaga dale ngah tiri. Terapi sekarang dah mah tiri tua biru. Tisa melaye menaku sai biru jinik kiri. Nih baga apa biru jinle biru pa. Hout de, ngah menjemu. Ngah mah kauin sini de. Nih baga pihjinle senaku biru jinle. Ngah baga ro seni be. Mengapa buaya itu lama kena ibu? Arasoye pelai bo. Ngapa kah pelai sura tapi lo tapi masih bu terapi? Bacaan le sura. Ngapa kah amat julo nama mahu dapa? Nenek sura kah ngapa pelai bo? Nenek mibarui mati bu soye. Nenek pun pelai lo pelai pa. Ngapa kah nenek sura apa mape? Ngapa alai ten depi me? Ngapa mibarui ku pun mbiar ha? Napa mibarui acama piata nama pesisian lo? Jesus temari tisa. Ngadai di ne mami ku pun piopido. Megalah boy ku piapi me. Ne bah piojen di de. Masih lo bau. Rasoin piam me. Subah wane ma kap piam bido. Bauthalu lage piam me. Naya salon sakah ma piosu piado be. Dagelo terapi nain pama sisa bido. Tula me soyanoh. Kadipya biru mibarui ku penbiu yaromi pibade. Desa melai ma terapi nengu an ojemaro tu maye mana poma, bama ma pibadlu be, sini cencang be pibade. Desa melai terapi neng si ma, apie ku sauni patole, mengla yata nika lage pime, tuca muka si melage, adi apie terapi nengye aje cangku be, madu ya raja. Terapi ye cempak ku, main lagi pada. Mau le, lari kuai. Amat itu tidak kengkeng ensi ma, pan orang ku biar sendiri aku, tuilai syarat pihbe. Mama, terapi nanti lah. Hah? Mau le ku biar mudah bula, tu kehidup ku jebo tua deh le. Hah? Terapi nanti kehidup tua aku, tu lama mati di ma. Amma be pia bhaare. Mama, Mao li bha bhyo jen le bhyo li. Amma bhyo tu la gu sui bhi, chan wong li re gu sui bhi do kho la ke de. Tara bhi nai tu ye mi bhaare gu, bhaare bhyo ra cha le. Bhao bhyo ra le Mao li. Chano ne pata bhi bhyo su ra gu bhyo ra li. Mao li ne pata bhi do bhyo ra ro si de. Bha bhyo ra le mama. Tunai mawli ka, daga tu maa kre ka chituri pheke cha raasu. Ah, pao kya bia, peronga maa chitu maa pheke paapu. Hoi la kwe, tada pinae ngaa ati ji bion ni raa kwe. Paya bibi chan bibi ba mama ye, aku chen di jiza su lu li, shang lu rao maa se ma kummi paapu. Da so yin tu ka paapilu piyo ha raale. Di zaka gu peronga piyo raale mama. Tu ke ini tua ke ni aga biar apa? Siapa yang lupa sih dia? Tetapi melai ne apa suni bima? Adi zaga ku terapi nai biar jengah, show tade kisaroh mau babu. Mau liru balik pelu le, mama ku biar jen. Huh, tak ke malu le, mai mawe mama ye. Tu ne ceno balu ma letalu majapu. He, mengelai aga kan di bili. Kalau macam naibu mama, tu baga aku lu masih umat adui lawla bisoye.
ကျွန်တော်ဘက်ကတော့ဖွင့်ပြီးတော့ပြောရတော့မှာပေါ့မောင်လေးတေသာရဲ့မမပြင်ရင်တွေတုံလိုက်တာဘာတွေဖြစ်နေကြတာလဲပြောပါဦးတရက်ဖိနိုင်ပါလေဇီယာအောင်ဆိုတဲ့အကောင်နဲ့ကိုဝင်ရှိနေတယ်မမဖယားဖယားသူ့ကိုကျွန်တော်ကဒီကိစ္စဆွေးနွေးပြီးပြီသူကိုယ်တိုင်သူ့မိဘတွေကိုဖွင့်ပြောပြီးမင်္ဂလာပွဲကိုဖြတ်သိမ်းမယ်လို့ကတိပေးပြီးအခုထိဘာမှအကြောင်းမပြန်လို့လာပြီးတော့မေးရတာပဲဒုက္ခပါပဲအားလုံးကိစ္စတွေကပြီးသေးတလို့ဖြစ်ပြီးမှမျက်နာပြက်စရာတွေတော့ဖြစ်တော့မယ်ဖိတ်စာတွေတောင်ဒီနေ့ဖိတ်တင်တာတွေဖိတ်နေပြီဖိတ်စာဝေတဲ့အဆင့်ထိမရောက်ခင်ကျွန်တော်ဖြတ်ခိုင်းတာဒါသူတသက်ကောက်ချစ်တာပဲဒေရီတို့ကိုဖွင့်ပြောပြီးတော့ဖြစ်ရမှာပဲသွားမယ်ဗျာမောင်လေးဒေစာခင်ခင်ကခေါ်ပြီမဲ့လှည့်ပြီးတော့မကြည့်တော့ပဲမိမိချံပတ်ကိုပြန်ပြီးတော့ကုလာခဲ့တယ်ဒေစာမင်းလိုက်ဘက်ကတရပီနိုင်ကိုအခွင့်အရေးပေးခဲ့ပြီမဲ့အဲ့ဒီအခွင့်အရေးကိုသူမကသူ့ကိုပြန်ပြီးတော့တိုက်ခိုက်ဖို့ပြင်ဆင်ခဲ့တာကြောင့်ပဲဒေစာမင်းလိုက်ဘက်မှာကာကွယ်ဖို့ပဲရှိတော့တယ်အိမ်ထဲကိုဝင်တဲ့အခါမှာတော့သားရေလာအောင်ကွယ်ဒေဒီနဲ့မမီမဖိတ်စာတွေနဲ့အလုပ်တွေရှုပ်နေတီကိုတွေးလိုက်ရခြင်းကြောင့်ပို့ပြီးတော့စိတ်ညစ်သွားရတယ်သားတငယ်ချင်းတွေအတွက်ဖိတ်စာဘယ်နှဆောင်ယူမလဲလက်ဆောင်မှမယူမမီဟေးဘာဖြစ်လို့လဲသားရေသားတရဖီနိုင်နဲ့လက်ထပ်ဖို့ဆိုတာမဖြစ်နိုင်ဘူးသားဖိတ်စာသားမင်းဘာစကားပြောတာလဲ။ဘာလဲ။မင်းနဲ့တရပီနိုင်စကားများကြလို့လား။စကားမများပါဘူးမမီ။တရပီနိုင်နဲ့သားလက်ထပ်လို့မချနိုင်တာ။သားကိုနွားလောက်ခိုင်းလို့ပါ။ဟေး။ဟေး။ဒေစာမင်းလိုက်ဒေဒီနဲ့မမီ။သူစကားကြောင်မျက်လုံးကလေးပြူးသွားတော့တယ်။သူ့မှာကိုဝင်ရှိနေတယ်။သားရဲ့ဟုတ်ရဲ့လား။မဟုတ်ဖဲနဲ့ထင်ရပြောရင်မကောင်းဘူးကွ။မင်္ဂလာရက်ကကြားမှာဆက်ရက်ပဲကြံတော့တာ။သားသူများပြောတဲ့အစင်နဲ့ပြောတာမဟုတ်ပါဘူး။သူတဲ့သားဆွေးနွေးပြီးပါပြီ။သူ့ဘက်ကမိဘတွေကိုအမှန်အတိုင်းဖွင့်ပြောပြီးတော့မင်္ဂလာပွဲကိုဖျက်မယ်လို့ပြောပြီး။အခုထိဘာမှအကြောင်းမပြန်လို့ဂျယ်ဒီနဲ့မာမီကိုဖွင့်ပြီးတော့ပြောရတာပဲ။ဒေစာခတ်တော့ခတ်ကုန်ပြီကွာ။တရဖီနိုင်မိဘတွေရှိလား။မရှိဘူးနဲ့တူတယ်။ဒါသူတို့အိမ်ဘက်ကိုရောက်ခဲ့ပြီးပြီ။ဦးခင်အောင်ကျော်ဒေါ်နှင်းနှင်းမြိုင်တို့နဲ့တော့စကားပြောရတော့မှာပေါ့။ဟုတ်တယ်ဆိုရင်တော့လေဒီကိစ္စကိုအဖြစ်မခံနိုင်ဘူး။ဒေဒီဦးမြတ်တော်နဲ့မာမီဒေါ်ဝေသင်တို့နှစ်ယောက်စလုံးမျက်နှာမှာဒေါသအကြိတ်ကလေးပေါ်သွားကြပါတယ်။ဒေဒီနှစ်ဖက်လူကြီးတွေပရိပခဖြစ်တဲ့အဆင့်အတိတ်တော့မဖြစ်ပါနဲ့။အေးအေးဆေးဆေးဆွေးနေပေါ့ဗမာချားတဲ့ခါနေမျက်နှာငင်းနေရအောင်မယ်ဗာမျက်နှာငင်းရမှာလေဒါတတ်တတ်လူလူချင်းကြောတာပဲကွာတယောက်နဲ့တယောက်ဒါတော့ခင်မင်နေတာပဲအခုလို့လှုပ်ဖို့တော့မကောင်းဘူးသူ့မိဘတွေမတိဘူးနဲ့တူတယ်မဖြစ်နိုင်ဘူးသူတို့တွေတိကိုတိရမယ်ကိုမြတ်တော်ဒီလိုကြီးတော့တထက်ကြမပြောပါနဲ့ရှင်စကားပြောကြည့်ပြီးမှဘာဆိုတာကိုပြောကြတာပေါ့တော်ကွာဒေဒီရဲ့ဒေါသအချိန်ကပေါက်ကွဲလူမတက်ဖြစ်နေပါပြီ။ဒေစာမင်းလိုက်ဟာအခုလိုမျိုးမဖြစ်စေချင်လို့တရပီနိုင်ကိုအခွင့်အရေးပေးထားရတဲ့သူမဗမာကတိပြချင်းကြောင့်လူကြီးတွေအကြမ်းမှပြဿနာကကပ်ပါလာခဲ့ပြီးဖြစ်ပါတယ်။ဒေစာမင်းလိုက်ဘက်ကပြက်ကွက်ခဲ့တဲ့ကိစ္စမဟုတ်ခဲ့။မင်္ဂလာဆောင်ပတ်မနက်ကြမှာတရပီနိုင်နဲ့သူ့ရဲ့မိဘတွေပြန်ပြီးတော့ရောက်လာကြတဲ့ဖြင့်ဒေဒီပို့ပြီးတော့ပေါက်ကွဲတော်တယ်ဘင်းတို့ဘက်ကညက်ပတ်မှာတော့ငါတို့ကညက်ပတ်ရမှာပေါ့တွေးကြတာပေါ့ကွာကိုမြတ်တော်သွားပြီရှင်ကောင်းမယ်ဘာမှသွားစရာမလိုဘူးမင်္ဂလာခမ်းမကိုလည်းသွားစရာမလိုဘူးကွာသူတို့တွေဘာလုပ်မလဲဆိုတာစောင့်ပြီးတော့ကြည့်ရအောင်မယ်တရဖီမိဘတွေဘက်မှာတကယ်ဆိုရင်ဒေါသဖြစ်เสียခရီးကရောက်လာပြီးတော့အိမ်ဘက်ကိုတစ်ချက်လေးအကြောင်းကြားခြင်းမရှိသလိုခရီးသွားခြင်းကိုလည်းအချို့အချောင်းမပြောသွားခြင်းကြောင့်တရဖီနိုင်တို့ဘက်ကအရန်ကုန်မှရှင်သီးနေပြီမင်္ဂလာချိန်ဤလိုဘာတွေပြင်ဆင်နေတာကိုလှမ်းပြီးတော့တွေ့နေရတယ်အရင်ကသူ့ချံကိုချံကိုနေကြသူတွေကအခုလိုအရေးပါတဲ့မင်္ဂလာချက်မှမျက်နာတောင်မှမတွေ့ရပါ
ni ba ong do jama twa lai ba ong me ma mi ga do ma ni ta ta phye de ri ta ni de cha ma ta pha chan go ku twa pi pyan pi do shao la de ba pyo le ma mi tu ro mingala khan ma go manat ka de ga twa da de ba ko ma tu ro mai swe de u ye mingala bwe go twa yin ne sao ma lo pyo twa da be kaung chit da do ti da ni pi Daddy got Hampongo. Kajama, Pilbido, Poland, copy me. The Pama, Bianle Bido, Saturday, Majaba. The man Pongo, Baitada. Jamado, Basa Lomale. Ba Lomalequa. Mingla boy Matoyum, where she rapo. Pisa Melai. The Rabin I know Pama. A culo bonsan, Chojanga. A chanta cuckoo, shinny pisura. Do me like Bido. Daddy. Turu mingla wego, a don't charming it to re. Bao turua, a don't charmale, eh? A go mingla web yada. Taro baka, yakwalu. Yadde ting onu, turuga, loachin, bones and bay, dead here. Nata dora pianine. Mingla paysago, de yu baka. The yama paket am hobu. Turu baka be paketa. Turu topago, sharabe. The dollar account ebe. Dama to the meek sago, pongwelu shamali. Geba kumyato ye, Turubaka palube pongwe peba, Mandia sura jasi pongwelu mashanai mabu, Turu lochinata lobasido. Daddy, mommy, eh? The me can care? Deza can get yama. Yaye sarine, a bago, gula the lo, Lama le away a chico, villa yabade. Mama, papitale. Neto unes gamia bido senara. Pa? Tugu Tuni Maya and Magu, the Miga, Piopiana. Lama Campuli, Tataman, Yanabion, Taipio. Mingala Bego, Loda, Piolu, Sakamiabi, Sela Kerabe. Who is a Kajene account? Hatuabido Sheme. Pedi Matuane, Tatome. Taka Sagu, Tago and Sheme. Tane Kumiato. A goge Sagu, Gong E Tabio, Shenzama, Jama, Season Bame. Mea Palo Season Male, Egua. Shinto Sanji Ba. Da, Lisa. Hoke, Pioba. Made the agent Georgine Chisorogo. Ba Missigo, Kokewa. Bari Lomesura, Mami Pioba me. A gula, Mami. A go cola and Bobido Gaunabo. Deza Milaima, Garpian Talu, Lagerode. Georgine Chisorogo. Megla Bego, the man talking be. Piana Kelide. Dada Pinai. Me badu ye, miana, bianbukado, the gabin, a shamashi. Megala kamama, bianadole. Gaji gangapin, biana jade. Beza melindo, insigo. The chakalapin, lelo, machiba. The mission, pibido. The rodama bade, megala bego, jemba, gajinja. A den a doa, a pillo the lo, can you tachade? Joey, lule, bari biochade. The rapinae a pee. Uke on Jogaro. Shout out to Riku. A good mingle up echo, the Duda Paca. Pata on Shamla le Sura, two namely now, Pete Ede. Daha tata met Duruye, Conte Cago. So gara so be of Yorabe. La de requa. The Koga Lupian be your head, oh. Go away. Me basa lomle, yo. Agaro toabido da chela chimby. Shin Hali. See by long and the comely look at me. A good gazajaro, Konga, cut the day. I see why you don't look out today at Jamun and load down a whole book. Taba, Marchesor. Okay, Pioba, Andy. May a massy car see my dandy go shanimala. Shan I nam hobu. You go shoot happy be. Bido who gone see her on there, but that day, Gaysa River. I don't shut happy be, Andy. They gone up all. The kudo see there, Andy. See her on good old Willujam hobu. Bado de. Digone Dumia, Bego Shaldwale Sura Matipu. Da Tarapina lechabe, Piame. A sap shouted at the Bodura, Dichare. Pay Sam Shivau. Go baka shatinago shata bibibe. Mempalo domale. The yasongani, the yaswebe. Eh? Mingla Gesa gong down with you. Bianle shayupo, gonsenta pido, a muloame. We go bianbido, lojan lom hopu.
သူတို့ကောက်ချက်တာကိုအားလုံးသိအောင်လို့လှုပ်ပြချင်တာအန်တီအချံတိတ်ကောင်းနေဒေစာမင်းလိုက်မှာတော့အဘာဖြစ်သူမျက်နှာကိုလှမ်းကြည့်ပြီးစိတ်ထဲမှာမကောင်းပါမမမောင်လေးမမအတော့ဘာမှစိတ်မကောင်းဖြစ်မနေနဲ့ဒေတို့မိသားစုရဲ့ကောက်ချက်ဆင်းလဲတဲ့အချိန်ကနေမမလွတ်မြောက်လာတာမမကံကောင်းတယ်လို့မှတ်ပါမယ်ကျွန်တော်တောင်းပန်ပါတယ်မမရဲ့ဒီအမားကတားမအပြစ်မရှိဘူးဂျေဒီတို့မာမီတို့အမားပါကွယ်အပြစ်တွေပြောမနေပါနဲ့တော့ကိုဘက်ကလှုပ်ရှားရှိတာကိုပဲလှုပ်ကြတာပေါ့ကျွန်မအပြင်ကိုသွားအောင်မယ်မင်းကဘယ်လဲဝူရဲ့ရှင့်နေကြီးကိုချစ်အောင်စီကိုငါပါလိုက်ခင်မယ်တားတို့နေခဲ့ကြအောင်နော်ဂျေဒီနဲ့မာမီမှာကားတစ်စီးနဲ့အပြင်ကိုထွက်သွားပြီးတရဖီနိုင်တို့ချံပတ်မှာစုံညာတံတွေကိုကြားနေရပါတယ်တချင်းတံတွေရီမောတံတွေကသူတို့အောင်ပွဲတခုလို့ရားလိုက်တလို့ပါပဲတကယ်ကိုမှရှက်ကြောကင်းတဲ့မိသားစုပဲဟုတ်ပါကွာကဘာအရှက်မရှိစံချိန်ကိုပေးမယ်ဆိုရင်လေသူတို့ကိုပေးရမယ်ကွာစာကြီးဘာပဲဖြစ်ဖြစ်မင်းကတော့ကံကောင်းသွားတာပေါ့မင်းကိုအထုကုန်မှကျေးဇူးတင်ပါတယ်ချစ်စော်ရာတရားရုံးမှာအမှုရင်ဆိုင်ဖြည့်ရှင်းဖို့အတွက်နောက်ဆုံးရက်ကိုရောက်ရှိခဲ့ပြီဖြစ်ပါတယ်တရဖီနိုင်တယောက်မှာသူ့ကိုယ်မှာလွယ်ထားတဲ့ရှင်သွေးငယ်ကိုမြေတားမဲစွာနဲ့ဖျက်ချခဲ့တယ်အတ္တမျက်လုံးကန်းသူတယောက်အတွက်လွန်စွာမှအကြီးတန်းလာတဲ့ဆိုးဝါးမှုတစ်ခုကိုကြုံခဲ့ရပြီးမဟုတ်ပါလားအမှုလဲရှုံးခဲ့ပြီးတစ်ချိန်ကတင်းမြတ်စွာနေထိုင်ခဲ့ကြတဲ့မိသားစုဘဝနှစ်ခုဟာအခုတော့မဟာရှန်သူတော်ကြီးတွေဘဝကိုရောက်ခဲ့ကြပြီဖြစ်ပါတယ်တရဖီနိုင်ကတော့ဆေးရုံကဆင်းပြီးတဲ့နောက်ပိုင်းအရင်လိုပဲနေထိုင်သွားလာလို့နေခဲ့တယ်ဂုံတိုက်ခါတရားကင်းပယ်လာတဲ့တရဖီနိုင်တို့အတော့ဘဝကိုချက်ချင်းအစားထိုးပြောင်းလဲလိုက်လိတယ်နိုင်ငံခြားကုမ္ပဏီတစ်ခုကစောမင်းနိုင်ဆိုသူကိုဘလို့မာယာတွေနဲ့တင်သွင်းလိုက်တယ်လဲမသိပါတရဖီနိုင်တို့ခြံဝန်းကြီးထဲမှာညမင်္ဂလာပွဲတစ်ခုကိုစီကားစွာဖြင့်ကျင်းပလို့နေပါတော့တယ်။စာကြီးဒါကွာကြော်စောနဲ့ချက်စောပါလေမင်္ဂလာပွဲကိုလာကြတာလား။ထိတ်ပြီးတော့ဟုတ်တာပေါ့ကွာအရှက်မရှိတဲ့လူတွေရဲ့မင်္ဂလာပွဲဆိုတာကိုသိကျင်လို့ဟိတက်လဲတက်နိုင်နေဟာရီကွာ။ကဲအရာတွေကိုထားဒါရင်ကိစ္စကိုပြောကြရအောင်။ဘာကိစ္စလဲငါတို့ကြော်ကြီးရွာကိုလိုက်သွားကြမလို့ဘာကိစ္စဘာကိစ္စမလဲကွမင်းကောင်ကြီးစွန်ပြီလေဟေးဘာမှလည်းတန်ကျုံမရိုက်ပါလားဒါမျိုးကြတော့ပြီးလာရီလားဘယ်ကလာပြီးမှလဲငါတော်မင်းချားကမှတိတာကွဒီမနက်ချစ်စော်နဲ့ရှန်တောင်ကိုပြောပြခဲ့တာမင်းကမင်းထက်ဒီနဲ့ပါသွားတယ်ဆိုလို့မပြောပြလို့အခုလာခဲ့တာပဲကောင်မလေးကချော်လာတိတ်အချော်ကြီးတော့မဟုတ်ပါဘူးကွတော့အလားတွေတော့ရှိတာပေါ့မင်းကဘယ်အချိန်မှတွေ့ဘူးတာလဲလူကိုတော့တွေ့ဘူးတာမဟုတ်ပါဘူးဓာတ်ပုံပဲတွေ့ရတာဓာတ်ပုံတွေ့တာနဲ့ယူကျင်စိတ်ပေါက်သွားတယ်ဆိုပါတော့စော်ကြည့်ရေအဲ့ဒါမှညင်းဒီကောင်းကိုလေဘသူကယူမှလဲဒီတော့ရတာကိုပဲဆွဲပြီးတော့ယူတာဟဲ့ဒေစာမင်းလိုက်တို့တငယ်ချင်း၄ယောက်လုံးကအခြေရေးကိစ္စမှာတော့တယောက်မှစွန်ကြတဲ့သူတွေမဟုတ်ပါခွေးကောင်တွေမင်းတို့ကြတော့စုံနေပေါ့အတူတူနဲ့အနုနုတွေပဲလာပြီးတော့ပြောမနေနဲ့ငါကရှေးလူကြီးတွေစက္ကပုံအတိုင်းရှိုးတာကွာခဲလှုပ်စမ်းပါပန်းဆိုရင်စပယ်ဖြူတဲ့မရားယူရင်တောသူတဲ့တောသူဆိုတာအိမ်တွင်းဘူးနိုင်နေနဲ့လင်းယောက်ျားအပေါ်မှာဝတရားကြည်ပွန်တယ်တဲ့ဒါကြောင့်မလို့ဟေ့ကျော်ကြီးမင်းကအကူကိတောသူတွေကိုရှော့တွန်နေမင်းတို့ကမလေးရှားတို့စင်ကာပူတို့ကိုပို့လိုက်အောင်ပဲဟုတ်ပါမင်းအဘိုးလက်ထက်ကတောသူတွေမှတ်နေလားကွအခုတောသူတွေကောက်ဆိုင်ဆင်းရင်တော့မှလေဂျင်းစက်ကနဲ့ဟေ့ဘာပဲဖြစ်ဖြစ်လေမင်းတို့ထဲမှာငါကအထူးကြောင့်ဆုံးစွန်တာပဲတိတ်ပြီးတော့ဟုတ်တာပေါ့ကွာဒီထဲမှာနွားတွေကြွဲနေတဲ့နပန်းလုံးပို့တာပြင်ပြီးတော့ဟေ့ငါကတော့တောသူမယူဘူးဘာဖြစ်လို့လဲကွတောသူကိုယူရင်ပြင်သစ်ကလာတဲ့ရေမွေးနဲ့ကန်ထဲဆင်းပြီးတော့စိတ်နာတော့မှလေရှော့နန်းကပျောက်မှာမဟုတ်ဘူးဟေ့တော်တော့ကွာမင်းတို့ပြောတာနဲ့ရှောင်းနှံကရလာတယ်။သားပါဦး။မင်းတို့ကဘယ်နေ့ကိုသွားကြမှာလဲ။သွားတဲ့ကိစ္စကိုပြောပါဦး။သ
ตัวยามากาทับบักฮะก้าเนี่ยตัวมากกว่าตัวยาเรื่องจังงาเมงลาเปิดขาเร่ลงมาเลยฮะเมียนาจีล่ะข้ามเมียนเบ้เฮ้มันเมียนลงมาเพียบปูกว่ารอตาดีกาเล็ดตันเปียงเปียงเนี่ยงาเข้าจีตัวตาเบย์ใจเมียเป็นเนี่ยแล้วเขาเป็นเนี่ยโอเม่เมียนไรเพียบมาล่ะฮะไรยามาปูกูกังจีปัวเปียงเม่กิสาเป้ไรยามาปูปัวเปียงงากาเนี่ยเส้นเพียบตัวละจ้าเนี่ยเบ้ เนี่ยเสียงมาบูเฮ่นั่นแม่จีพี่มาใช่เมื่อก่อนเนี่ยตัวแม่ดีใช่เลยงาเล็กที่ตัวจีนันเนี่ยโตเบ้ไปเลยฮัตที่นี่ลูกละตัวจะมากว่าอย่างเนี่ยเดี๋ยวผมจะหาเรื่องกูเลยดีทันตัวนี้ยาระอันเป้าสูเรียกว่างาดูอย่างมันเนี่ยจำไม่เนาะพาลูเลสูโรงามีบาดเรื่องลูทาร์เดพงยิ่งจังเต็งยิ่งกูชีจะช้าไปรออัลลูบาลงมากว่าจ้าจินตลาวจ้าเป็นสิกว่า ไม่เองอ่ะคุยผิวหลุดละผิวบาดเลยร้านเองอ่ะรู้เช่าทาร์เรอโลกิสาบาดเรียนจ้าเลยเชื่อใจเอ็นเจนี่ฮะป่วยแล้วมาดูกูกันทาร์เรตัวรู้เลี้ยวสลงมาเล่าต่อไม่ช้าจ้าตีบาปูตลาดเจ้าเราเศร้าเมื่อเทน่าเบอร่าสวยหน่อยจอจิโร่ยามาเอซีเกลูยาลาโป้กว่าใช่ไม่พักการเปลี่ยนเส้นยาสีดาดูเปลี่ยนทาร์ไรโตอ่ะรู้ตัวจ้าไม่เลยเอ ตั้งแต่เจนด้วยกูเชื่อว่าอดีตไล่ปูปีบีโดเองเที่ยวกูเปลี่ยนบีโดเวลาเรื่อยใช่ไหมเอ๊ะอาม่าพี่ตู่ที่สาเข่งเก่งกูตู่ยังเข่งบงในท้องอุกาและสวยขอบีโดอาพี่กูสวยท้องนิดากูตู่เลยชาตาเพียงเบ้เลี้ยวไม่พาเราถ่ายเลยมาเลยที่สาไม่งาเราเลี้ยงยาจ้าไม่เว้นเนาะเลี้ยวท้องปมมาโดเชื่อเต้าถ่ายเด็กปงสามเบ้ มองเงินลงมาจากบุญเดียวเมย์เนี่ยงาอามากาแต่เชื่อเงินกว่าเช่นท่าดอปีรอเมย์กูเช่าดีด้างาดูเช่นเดียมาโน่พ่อเลยเมย์เนี่ยมีตั้มมาด่าละแต่ปีรอตีชาลาบอกว่าเมย์รู้ลูกเอเชียมาสีเดียวรู้เรื่องด้วยงาดูมีการละมาขังบุกว่าเฮ้ยซ่าเมย์สกากาเชียนลาจีละเมย์เลวยากาปูปีรอเชียนเลยงาอามาละกูเล่นเนาะงาไม่มาละงาสวยละกว่ามาเล่นไหนบุกว่าเฮ้ยเก๊ มาเล่นลงไหมเดี๋ยวสามีนายกูงั้นไงก็ได้ก้าเดี๋ยวอุทองก้าได้ยงยี่ไปมาเสียนายดูมั่วปะกูรู้บุญนี่เดี๋ยวเจ้าสู้ปูบิดอสู้ทีเดียวเดี๋ยวนี่ตัวเราเนาะงาสับบิดอตีมาขนาดนั้นปูมาเล่ตัวเราเดี๋ยวเราไปเจ้าออกมาปะเฮ้ยเดี๋ยวไม่รู้กำลังโยกงาปะก้าเสียนเดียวกว่าตา ตั้มีเฮ้มามีเดี๋ยวสามีไม่มาด้วยทว่าจะได้รู้แต่ละพี่นายดูเลยแต่เพื่อเชิญวานาโก้เช่าลาจ้าบาร์เดแต่เชิงก้าพูดหาเดไปเจอกันเชิญกามาอากูรอตั้งแต่การรูปยังไปทลายเดถ้ากูเนื้ออุทองเชิญเจ้าบิดอเวลาเกิดเช่นพี่บาร์เดเข้าใจไหมถ้ากูไม่รู้สมาร์ทานอสิเมื่อกันไม่เล่าลายเนาะงาสู้ไม่สู้เนี่ยกว่า กูงาตาจะตีเราเนี่ยสงตัดว่าละงาเล่นเนี่ยส่วนเพราะว่าแบบจังหวะเลยไหมที่มาเสียงเราก็จะขาดเปลี่ยวทลายไปจะมาทำมีเนี่ยปัตตาบีเสียงตาหน้าเฉียงสับปีโดแรงเลยเอาเช่าเท้ากูสั่งปีตาพี่ตัวเมย์เอ้าทำเมียเมียมาท่าแต่ละปีนายเอ็มมีตาสูงเลยบ้ามาสับปีโดมาเปลี่ยวไหนบ้าเปลี่ยวกันยังเลยตัวเราตากูท้องเนี่ยปวดลูกพี่มากูตีตาจังมาลูกน้าไปปีโดเนี่ยชาเราเด ถ้าเป็นแม่แต่ละปีนายโนมีตาสูงเย่เพียงวันนี้มาโรก้าวเจี๋ยเสียงเลยเดอจีรุยกาเปลี่ยนฮัลโหลนี่เสียบะเสียงกงโยเน่เต็มไปหมดเลยชาวกะเลียดอยู่อ่ะพี่ตาเจ้าเดี๋ยวสามเมื่อไหร่โนอุสุนั่นน่ะเสียนายลงมาเอ็มมาทว่าละเกจ่าเดจอยแล้วตีเดียโนจะเข้าตัวชาวปูเรียกว่าอภัยขวาละลงอ่ะ ที่ตรงก็ไม่มาอยู่บนหัวปูอภัยรู้เองสาวเมื่อกี้สานี่ล่ะแต่ปีโดอามามีจีดอมหัวปูกว่าสันตัวอาเบ่เฮียงจอยไม่เห็นเหตุการณ์ชาววานี่ล่ะลูกชาวกาดชาดูตัวเรนี่ยังกาดชาพี่เหนียวไหมแต่เราสู้ว่าจีดอมหัวปูกว่ากาการ์ดไลน์ตายเนี่ยตรงเรียบสีกูกูเดะแต่ถ้าอับปูกูเช่าลูกนี่บาบีงามปฏิลูกไม่เจนเลยใช่ไม่อยากพามีเจนอะไร
မိမိဘတွေကဗန်းတဲ့ကြောင့်ယောဂမိန်ကလေးကိုမပေးစားပဲနဲ့တောတုံထဲမှာပေးစားရတာတည်းအရာကတော့အရှင်ကြီးပဲစာကြီးဟာဒီကောင်းရုပ်ကြီးကတောသူကလွဲပြီးတော့သုံးမဲ့လူမရှိလို့နေမှာပေါ့ချစ်စောမင်းတို့များမှတ်နေသလားကွာရန်ကုန်မှာကြော်ကြီးကိုယူကျင်လုံးလို့လေရှောက်လာတင်ထားတဲ့မိမတွေမနေဘူးဟေ့ဒီကောင်ပြောတာဖြစ်နိုင်တယ်မုတ်ဆိုးမှတကူလက်နဲ့အိုနာကျိုးကန်းတွေလေခွေးကောင်ရန်နိုင်အဲ့ဒီထဲမှာမင်းနှမလည်းပါတယ်ကွာတရားတစ်ဖက်ကိုရောက်တဲ့အခါမှာဖျားငုတ်တို့ရွာဆိုတဲ့ဆိုင်းပုတ်ကလေးကိုတွေ့လိုက်ရပြီဘဲဘက်ကိုဆက်ပြီးတော့မောင်းရမလဲအရှိတ်ဘက်ကိုဆက်ပြီးမောင်းစာကြီးကတုံတေးလမ်းမကြီးမဟုတ်လားဟုတ်တယ်ရှေ့မှာလမ်းခွဲရှိတယ်ကြော်ကြီးပြောတဲ့အတိုင်းဆက်ပြီးတော့မောင်းလာရဒေဒရဲဖြာပုံကွန်းချံကိုလမ်းခွဲနေရာကိုရှောက်လာခဲ့တယ်ဟုတ်ပြီဟုတ်ပြီဘာဟုတ်တာလဲဒီလမ်းကိုကောင်းကောင်းမှတ်မိတာပဲမားစရာတော့မရှိတော့ဘူးဘာကြောင့်လဲဆိုတော့ဒီကားလမ်းအတိုင်းသွားရမှာတခြားလမ်းမရှိဘူးဒီလမ်းထဲတော့ဟုတ်ပါပြီဘယ်မှာဆုံးမလဲဆိုတာရောမှတ်မိလို့လားနေအောင်မှတ်မိတယ်ကွန်းချံကုန်းမြို့အဝိုင်းကြီးနားကအောက်ဖက်တံတားလို့ခေါ်တဲ့နေရာကိုသွားရမှာဒါဆိုရောက်ပြီပေါ့နောက်ထပ်နားရီဝက်လောက်ဆက်ပြီးတော့မောင်းရင်ရွာကိုရောက်ပြီမင်းသေချာတယ်နော်သေချာပါတယ်ကြော်ကြီးတရားကိုလမ်းပြတဲ့အတိုင်းပဲတေစာမင်းလာရင်မောင်းလာရင်နဲ့ဘေးပမလေကွင်းတွေဈေးဒီကလေးတွေနဲ့လမ်းမတန်းအိမ်ကလေးတွေကိုမြင်တွေ့လို့နေရတယ်အခုရောက်တဲ့နေရာကကော်မူးမျိုးမဟုတ်ဘူးလားဟုတ်တယ်စောစောကတွေ့လိုက်ရတဲ့ဖျားကြီးဆိုတာကတွန်သေးတယ်မှာလေအခုနေရာကကော်မူးအဝင်ကွာကြော်ကြီးမင်းမိမယူပြီးရင်မြို့မှာနေမှာလားရွာမှာပဲနေမှာလားငါအလောက်ကမြို့မှာဆိုတော့မြို့ကိုပဲခေါ်ရမှာပေါ့။ကောင်မလေးကမလိုက်ဘူးဆိုရင်ရော။ရှာမလားကွ။ရောင်တော့စတုံးပါမယ်ဥစ္စာပဲ။မင်းမှရောင်မမရှိတာဘလို့လုပ်ပြီးတော့ပါမတော့။ငါကစကားဥပမာကွ။တခွိတယ်မှာပဲ။ငါပုံစံနဲ့တော့မှဘာလို့ကင်စားမလဲ။ငတ်ပြီးတော့တေးမှာပေါ့။ဟိုမှာထရေဆိုင်လေးကားရက်ကွ။ဝင်ပြီးတော့တောက်ကြမယ်။ဟုတ်တယ်။မြို့ကထရေဆိုတာပေါက်ကရတွေရောထားတာဆိုတော့ဘာမှအကြတာမရှိဘူးဒီကမှထမ်းရည်စစ်စစ်ရမှာသဘောပဲဟိထမ်းရည်ဆိုင်အရှိမကားကလေးကိုထိုးရက်ပြီးတော့ဝင်လာကြတယ်ဒေစာမင်းလိုင်တို့တငယ်ချင်း၄ယောက်လုံးကအသောအစားကင်းကြသူတွေဖြစ်ပေမဲ့အခုလိုထရည်လောက်တော့ကြုံတဲ့အခါမှာတောက်လေရှိကြတယ်ထရည်ချိုတောက်ပြီးတော့တနားကြီးလောက်မောင်းခဲ့တော့မှာပဲကျော်ကြီးကွန်းချံကုန်းကိုဝင်ပြီနော်မင်းပြောတဲ့နေရာမရောက်သေးဘူးလားရှည်နာဆိုရင်လျှောက်ပြီးကွပုံမှန်လှမ်းပြီးတော့မြင်နေရတဲ့နေရာပဲအဝိုင်းနာကိုကားကိုကိုယ်ဝင်လိုက်ပြီးတော့ရေဒီလမ်းစီကိုဆက်မောင်းလာတော့တံတားတစ်ခုကိုထပ်ပြီးတော့တွေးလိုက်ရပြန်ပါတယ်ဒီတံတားကိုကြောရမှာလားကြောရမယ်ထင်တယ်ကြောကြီးမင်းဦးချောင်းချောင်းမလုပ်နဲ့နော်ဒီတံတားမှာဖြတ်မကျော်ရင်ချောင်းထဲကိုမောင်းချဖို့ပဲရှိတော့တယ်ဒီဘက်ကစီတိတ်ချတယ်ကျော်လိုက်စာကြီးတံတားကလေးဆိုပေမဲ့ဘေးမှာကွန်ကရစ်တံတားတစ်ခုကဆောက်လုံနေစေပါတံတားတစ်ဖက်မှာခြေကားတွေရပ်ထားသည့်ကိုတွေ့လိုက်ရသဖြင့်ခရီးတဲ့တင်ကားကိတ်လိုယူဆရပါတယ်ငါတို့တွေလက်ဖက်ရည်တောင်းရင်တဲ့သွားမယ့်နေရာကိုစုံစမ်းရင်မကောင်းဘူးလားကောင်းတယ်ကွတော်ကြာတခြားစီဖြစ်နေအောင်ပဲကျော်ကြီးဘေးမှာလိပ်စာပါတယ်မဟုတ်လားပါတယ်ခေါင်းနဲ့မှတ်ထားတာတော့ပြန်ပြီကွာရွာနာမည်ကပါလေကျင်ချောင်းတေးချလို့လားတေးချပါတယ်ကွကားအပေါ်မှာဆင်းပြီးတော့လက်ဖက်ရည်တောက်ပြီးတော့ဆိုင်ရှင်လူကြီးကိုမေးကြည့်တဲ့အခါမှာငါတို့တို့ပြောတယ်ကျင်ချောင်းတော့မသိဘူးတန်ချောင်းကတော့ဟိုမှာဒုတ်ထိုးရောက်နေတယ်ဥလေလူနာမည်မဟုတ်ဘူးဥလေရဲ့ရွာနာမည်ဒီနားရွာတွေမှာကျင်ချောင်းတော့မချဘူးပါဘူးခဏနေဦးဆိုင်ကယ်ကယ်ရီသမားလေးကိုမေးပေးမယ်။ဟုတ်သူရေမင်းသူ့ကိုခေါ်လိုက်စမ်း။ဇပွဲတော်လေးအပြင်မှာဆိုင်ကယ်သမားကိုဆွဲပြီးတော့ခေါ်လာခဲ့တယ်။မင်းသူဒီနားရွာဒီမှာကျင်ချောင်းရွာဆိုတာကြားဘူးလား။အာဦးလေးကလည်းကျင်ချောင်းရွာမဖြစ်နိုင်ပါဘူး။ကျွန်းချောင်းရွာပဲဖြစ်မှာပါ။ဟာဟုတ်တယ်ကျွန်းချောင်းကျွန်းချောင်းခွေးမာသာတောက်တလွဲ။ဒီလေသွားမှာဝေးသေးလား။အကိုတော့ကားနဲ့သွားမှာဆိုတော့န
นายว่าเราไม่เห็นเราชอบอะไรชอบที่มาเราสั่งปูยี่ทำอะไรเจ้าสุดที่มาเรียกว่าแล้วก็ยกกางเงินละแล้วก็จะก้าวมาเปลี่ยนอะไรอีกเองข้าจะบอกกูเช่าหนี้ตลาดไม่อะไรเอ๊ะอะไรส่วนนั้นจะบอกป้าบ้าบีก้าบอกกูอารมณ์เปลี่ยนทับบีมองไปดูทักกันจ้าเดชอบกูตัวเดียวลำบากมาแต่ช่วงนี้มาก็เดียวเข็นทับบีดูแต่ช่วงตอนนี้มาบีนี่เกิดด้วยกูเข็นทับละกู ด้วยอะไรชาเดดีจ้าเดี๋ยวมาทอลาจีกูสั่งเต็มบิดอ๋อมาหน้าเกจ้าอย่าพาเดงาคุดีย้อนสู่เราตรงมาด้วยบุกเหตุเลี้ยงเว้นเองลีตลงทะลงมาไปด้วยอย่าพาละจอยไม่ยากกันกูรู้ช่างมือละถ้าจอยมีบุกว่าเลี้ยงเต็มเลยด้วยก้าขนาดเจ้าของกว่าเจ้าหน้าพับเสียด่าเลยถ้ายี่ตัวรีบยานีบีบ่พอพาตัวเจ้าลูกเขาเดี๋ยวที่เนี่ยก้าลูเชนเน วิโดเต็มเป็นช่วงนี้สุรก้าวเหนือกว่าเดี๋ยวจะไม่ไหนมากาโก้พี่มาทุยบีโดอ่ะบ่อ่ะบ้าตัวจ้ารอดเอเดี๋ยวจะไม่ไหนกาโดก้าเอาไปมาเลี้ยงเพียงกูเงี้ยจีเนี่ยปาลาเดที่จะเด็กเอ็มราลีเพียงอ่ะมาเดียดับปงเสียอยู่นี่เดเอ็ดีเอชัยมาเป้ฮะกาชิมาจ้าเดียตานยาจีได้เด็กข้ามาสังเกตสิกาบังบากูเตเดจีเว้นบีโดตัวนี้รอดเอ อ๋อตีบาบีเอ้เว้นบีโร่ใจเดียดตัวมาไม่เคลียบ้าเวสเซนท่าดีการ์โดเชียงบ้านบีตัวเนี่ยเจ้าจ้าอุทกุขังง่ายคลีสาวท่าลูขมยารูพายจีนี่อะไรเว้นบีโร่ทุเรียบ้าตัวมากะมีเบียงบ่มาเดียนท่าลูไม่ใช่ป่ะสังเกตการ์ตัวมาชิดากูไปเลยเดี๋ยวจะไม่ไหนดูมันได้ตาโร่เป็นเด็กเว้นบีโร่ ทูบีไรยาบาดเอขมยารูกากูปลุกยาทาราโดสัตว์ปีโรยาทาราลีเอร่ารอเชียงเปียวมาละแล้วมาปลุกยาทาเลมีดางารูกากาลังบีมายาทาราลีเมื่อตอนเมื่อส่วนบีมาเจียจีเจ้ากาลังมันได้เมื่อตอนเด็ดอ่ะเอ๊ะตัวมาสกาจาวบาปยังเปียวมันมันดีเพียวตัวเดตีสามเมื่อไหร่มาตัวมาเปียวส่วนนี้ดากูปาดข้อมา เว้นบีโร่มาเปลี่ยนเป็นจีนีไม่พาเดงาดูยาทาราเลยอย่าไปลีแล้วมันไปกูมันมาบุแล้วเว็บมาแล้วมันอ่ะเฮ้ยไม่รู้ตัวลังกาดีโลตั้มมาทาราละเฮ้ยเดอะไรสูงาดูว่าไม่อุปยันบีโร่โชจิบียาเมตบอโปเชนโรมาราเป้โชอามาโปเป็นไงกว่ายาทาราเด็กกากูอัตลูจีเลวันใดดีเด อาดูกาเลยชัวไม่สู้หรอกเมื่อตัดตาปูจ้าละเดี๋ยวจะไม่ไหลมาตัวมาเอ๋ยเบี้ยวสู้หันลีมาจะแค่เป็นเชื่อเสียเลยก้าวหนีตะเพียงพี่องพี่โดจริงหรือไรเด้เชื่อสวกาโดอาชอมาปีเป้อาได้อาการพี่องนี่พาเด้เก๋อาดูพาลูกไปยามเลยพี่องพาลูกไปยามลูกเจ้าปากกามาชัวเองพี่องมาชัวบ่าวกว่ามาชัวบ่าวอาดาส่วนเลยตัวไหม น่าไรจ้าสุราเมื่อสังเกตสิโลย่าเอล่ะบาลูมยามาเลยตัวมาสังเกตบอกตาบีโร่ลาเกเรดันอันตรายเปลี่ยนบีโร่มองตัวเราเด้ตะเกะโตตุมาเป้ตัวอะไรใจดีเด้ตัวก้าเป็นพี่ตานาชาตัวดีเด้โตตุสูบเป็นเมื่อเวสาทารากาโรมสูบบุกว่าตัวเปลี่ยนเป็นสันลิกาแต่มีเลจิกาวนี่เด้ใช่ ไม่เจ็ดเด็ดตัวตุเล็กกูยี่ตัวละล่ะเป้ากี่อารมณ์เปลี่ยวร้องไหมจีกองเนี่ยเปลี่ยวร้องเนี่ยยี่อารมณ์ละกว่าเก๋สับปีโร่ตัวไหมเฮ้ยตอนนี้ไม่ตัวไหมเองกูอยู่ตีดละไม่ตีบุไม่ปีโร่ตัวมาจอยไม่เนี่ยไล่เขมีดันตะเคี้ยกูมาจีมาละเป้จ้องจ้องยังเป็นตุ้มไม่ตีบาร์เอ้จอยกูจะกำมาหน้าเมียวมันไม่เย่ละไม่อยู่เมื่อสันนี้เราหน้าเมียกูอยู่ตีเดียโน โทรจะมาเป้ากี่อาทิตย์เลยไม่รู้เนี่ยกว่าฮะถ้าเราเลือกเสียละกามาอุทบีแต่ถ้าเราเลือกคู่กูทั้งมันตุยบีโดซาบีโดเบาหน้าโดฮู้มาจงจังจวนอะไรก้าวกี่บีโดเว้นไรโดชาลามาอาจารย์กูเบาหน้าเย็นเนี่ยเอ๊ะจอยชาวกันนับพลันพี่นี่เด้อสีละอันเอาละฮู้เอรามาขับบี กากูชัวร์เด็กเว้นเนี่ยแล้วนะตัวเด็กเดี๋ยวมาเสียท่าไรเด้อเอ๊ะ
当妈出来的拖拉机，大娘，谁拿过水来的？啥意？我妈几层？哈？都罗呢？两妈送给你，三给呢？都妈个，拖拉机跑哪的过？他比罗都要变妈的。谁罗把那楼打的？小阿哥想你的啊？都妈妈都罗干的，别见谁也比罗没那长辈。别要嘞，庄庄。他庄庄没理，艾迪巴嘎当过，别都是个大马来表。乔伊，表来理过，我先谈到 A。先提了表龙面部，啪，别都表马来，不是那边表哪里？不是那么表路先啊，把那表钱路路。第五里，别个提了表龙面输了股，对吗？庄庄要嘛，谁谈都要死的。格拉圣诞，亚马圣诞，阿米罗圣诞，先罗个白圣诞嘞。乔伊，明年阿华表妹明年那么个表来一下，看奈罗米巴个表来吧。阿拉说阿米罗个表来，小阿老爸妈，啥比多忙多，都罗恩些嘛，是我先死的。嗯，结束呗。干嘛比罗他们阿表妈罗？你哦，把皮罗嘞。小阿妈个是我先的，明阿一百里。先罗下面一五层啊，红墙古脚皮罗，一段三段庙一百，妈咪来怎么表了？妈咪跑的。都马古地上面来，勒克里边皮罗加山路皮，出来开罗的。我这里管理比挂，可里把皮里拉罗。来管那古面脚特意赛马，这帮肌肉奥数特意当地人皮跑的。把皮也没来挂，我得不离开那屋里，我没有个讲的，别啥都没听的。地产路了，可里呀，把路没地产嘛嘞，得把卡索人买得当土壤呗，我刚好来小那边，好刚说了不多嘞，开那那别啥没理要挂，哈挂，开那屋理要弄的别啥嘛啦，兄弟，没挂，理要是弄的别啥嘛啦挂，哎的理要贴个得要挂。可里，没把设备就扔嘛嘞。阿姑妈到八楼楼下嘛嘞，闹家多呗。没开那个设备电笔都毕业了。阿这半夜，没来不听的喏。没来喏，没讲一撇步。没考爷的孙喏，阿都顾你没。阿偷不过，考没。家里嘛，东爷老钱压的嘞。阿都不敢变身呀，西凉瑞姑变身呀没。没接触过，没把我这半夜个啊，哎。后妈没有敢离开哪里的过，可里，开奈奈来他们讲个不多嘞，没地步嘞，我小飘飘奈讲没偏没过，阿罗巴罗人讲么嘞，巴罗阿么嘞，只讲对开奈奈没不等来哦，今年毕业嘛不，都罗个利用阿罗个超越，罗阿人咱那把头皮都都阿没过，第三没来都利用嘛，哎妈你阿弟嘛别那奈。小阿西半把骨脱了，给家钱撇把的。黑钢锥，几啊三？地上没来草药吃龙骨，阿开开来比着下背来的。没路下骨扒拉老大的，没个拉给啥拉拉吧？把没个拉给啥嘞？不老钱不管，吃钱没骨便宜，没路阿着阿刚上呗。把账便宜没收了，着表嘛不？哎。好地个，我等眼前的开那个七度五挂，哎，他说嘞，过七度五，过八磅，使用就破，走路个变路面不，八挂，每样写啥比着都没说的，他破了，都面七千个快他了。第四个看面路八个表哪里，开那八个好不好说了，细的嘞，每样俺都是看过，相机没细的他破破，那怕是看说了不比着别种那破，嘿个。没到爸妈他比着表妹呢，别人比多嘛啦，我多不啦，爱得空白表，谁没讲嘛乎？别人那么撇不？我别人现在讲的，都要八卦，还讲的？这帮几个阿蛋丢来他呢，爸妈都讲的个，爹啥没来都来要过问比着，太开家了的，爹啥没来都来要了，来一个看见伢的没好见着，来一件线路。马达奶奶那边，他到这个阿东表皮罗，大概爬到的。乔伊，他地查。
lana shidu ne lana medu ajama. Tesa melaindu ati nadwadalu. Shanao ne chesodu lane. Kama tayadwi shadwadalu. Joji pamale. Dona yachachang quibido chadwade. Jabajiga tesa melain shiwasiku. Damjan pian wimbido turago. Now so bido shangyan pian. Adama tipene dime bido. Hachapia bido leja twakete. The loud oma kama chene kongwe. Gay! Amalibia! Jabaji ugonsigo. Vega pialaima matide, lausalong timan bido. Tweediga pia bido twatwade. Ha! Pite, pite! De babi pia! The yao chengo sejai shui bido. Tiende chen chambe. Jabaji do osu boundary shimbadrima. Quati manchadrika. Satai babe. Tajamalu ati ane mahanope. Gia parode. Tadama lausalongrika. Tiende de kangri sigo. Timanlu nisepe. Shano, chiso. Charisai. Konga kashon in a shetty titwara. Shano, mea lakayo. Chari, jo you dwegeo. Huh. Dodira bogwa. Bongo timi dwalu. See the long asso in jo bigwa. Nado win biro gura, but do lemti uno. The yaw tero mpinai mugwa. Palu le suro. Wine biro pinit lumbu pinita. Huma. Do ego sole time biro talade. Mina pusongu twila yade. Me pietala. Hote. Gangangangdwade. Didi ma chow to rigu targeta. Namo soino amape. Tata megu shanganida. Me to rogu tila. Tila bo. Shama biba saying one name. My shiny day accountly. Meo chesu de marequa. Meta macuni busoide. Maro romalue puqua. Ata lojigo shansara. Shiro lujirigo a chaujano. Chow tati lipe me. Mega tira suro mempio ma. Pedu bewa sura tia mali. Secha. Chow yaw salon and namego piopiame. Shendole tayari seetable lochao. Eba qua. Tumane adu chwarego. Pian pito when la kechare. Shendoga kainwene letame turila. Alone of mobau. Hortiga ngatange cheneba. Oh. Oh. Dane benamega palu cole. Palavu mirade. Oh. Go, gure duye amigo, tito, titinelli. Me nande. A pier songa nampuso. Sien namegayo. Naga tisa melai. Duga cheso. Vega shano. Dugado kainwene letame, jajobe. Go yago shalade, edetu epoma. Shuaga magone accountage. A gulu pier, dama mate. Gaysa masibabu. Dudule te bido, kansayalu. Masimajen lojaralu, tenabe. Dinoga bago kansarale. Ho, yes, she is a benchine account puraro. Dudanga chine kainwega, tami lasu. Pui, jonzea. Kainwega, jotanga chimba. Shino biote, a yes, she is a benchine suraga, jabai. Dudanga chino pure akonga. Doa corne akamala. How dear. Baza ayala can be your pionida. Kainwene pamam patapu. Oh, matiba ubia. Shortego went on it. Kindway parking, Usain Dane, kindway a barway, Luji, Laila, Chapade. Pelo Pietalequa. Pelo Piamle. Who gong Japani at the low Jan Tobido Sarali? My shine like the accountry. The Adain Chini Ludom, Machapuqua. Ogotau Tobido, Tayame. Kindway Garo, Georgigo. Bima Gudebido, Luji, Embago, Lake Charode. Mengua latangaro, take pionape, eh? Ludi alone pitape, Luezia Mashibabu. Natri dama pieni tape, Lu laugado, pila maluebe. Me pieta, Lunga yalla pieni lupeno. Dagado ali etchenli. Joga, juice on lago, jauni jasuro, lay gado, genita. Meo chabanjido, and you tau me. Diloga and you tara, pama, you saja malubau. Minango tien, tigili. Deza melaima. Tumaye tatigo, tabo chabade. Tumaye show ye atuin apiamaro. Catanade atuin apie. The son of Kuma, matuyabe.
ตัวมาใส่ได้เลยก็ตะแกยยาวๆเลยตะหยอกลูกไปชินิพาโดดเสียอย่าเอากระทาเป็ดตัวมาเดี๋ยวจะไม่ได้ดูเลี้ยวกูต้องไปดูจะเป็นจีโร่พิบารีกูข้อข้างไหนไปเดี๋ยวมองเห็นหนูตัวอุลิจีน่าเอาลูกเลี้ยวไปบ้างไหมได้ไปเลยเป็นมาไปบ้างไหมน่าจะขาดที่เราไม่มาบุไปสมมาไปบ้าง ฮะที่กองเรือขับเบียบเบียวส่งมาลูกมาจับผู้กว่าที่ที่เช้าเช้ากูเยี่ยอยู่ใครมีนะเนี่ยพาไปลูกเว้นเบียวเบียวอะไรเจ็บปานจี้พากันอุดยังยันนัทฮาร์ตินเนี่ยเปลี่ยนเบียวเบียวอะไรจังไปป้าพี่อะไรชอบเหตุใดข้ากูชาเรตุรีสูรอแต่ชอบลงเนี่ยตั้งใจหนาโอ้ถ้าจำมาลูกเว้นเบียวเบียวอะไรตัวมาเหตุต้องเปลี่ยนมูลีกูชิบีเดี๋ยวจะไม่ไล่เบียวมีตัวลูกเป็น เพี้ยตัวเกลอเดเฮาเจ็ดดีเป็นเหตุกว่าเมื่อตาลูกบงกาเก้าหน้าใครหน่วยเอ็ดตีขาเลยจ้าเดชอยเอ็ดตีขาเลยจ้าเด็กกว่าจะนอนกองห้องส่งมาบ้างไหมเมื่อส่งมาลูกมาจับผู้ร้านเนี่ยทุเรศที่เอพี่จูโลน่ากว่างาปากกาเลือดเต็มหน้าเราเล่ามาไปโอ้กระทายเจ้านอนนี่น่าจะไปบ้างไหมบ้ากว่าอากูเมื่อตาเนี่ยพี่เดตุเรกาเลย เมื่อเธออาสาบ้องมีอะไรเช่นตาเดอเราไม่น่าเลยล่ะพามีรู้เอาเช่าเที่ยวกูป่วยไหมเดี๋ยวจะไม่ไล่ดูกันชอบมาเมงลาไปกันนี่กันนี่ไปพี่ราชาจะไปจีรู้อันบุกิสากูจีเอลูไปเลยเดชอบอะไรอันใดอันลูเมงลาไปสิบสี่ส่วนเนาะกาลาตาดูกันเสียจวารุจีรุเนี่ยแต่เราต้องมีไอ้มาเช่าเที่ยวนี่จ้าเดจอจีมีบารุเนี่ยเสียมีตาเจนรีบมาลาจ้าตาเพี้ย เดี๋ยวสามเมลัยรู้ต้องยอมมาเดี๋ยวทายาทีมาเสียจริงจัดลูเพื่อนละเก็บบาร์เดจอจีก้ารอแต่รู้ต้องมีลองใครหน่วยเนี่ยแล้วเสียชีวิตอะไรกูแล้วใครเนี่ยจะเพี้ยเดี๋ยวสามเมลัยรู้เนี่ยตุรุนดีจริงก้าเนื้อลูเนี่ยบาร์เดตุรุทะเลเนี่ยตุรุแล้วใครเนี่ยจ้าละอาทุกข์กับพามาไม่รู้จะพูดเพี้ยนี่เดตุรุก้าเลยอาทุกข์กูเอเดรุสุดอ่ะมาขันจับผู้ชายอ่ะชาย ว่าเลชโซอภิญญาจารย์ก้าวเมกว่าเชโซอารูจีเบตวาลุมาก้าวบุตรเนี่ยมันนี่จ้ากันอาตัดเห็นจ้าเรียกว่าว่าเลชนาตุโรจีพยอนิจาราบะผู้เป็นเศรษฐีวันเนี่ยจงจังยากะลงลงมาเตะจ้าบูเดตุโรจวาตาจิมเตระอารูเนี่ยภาษาลู่เลยสายโทรเลยมาสายมาบูตัวจ้าอารูกะบุมตีพามตีเนี่ยช่างแค่มาสู่ลู่พยอรายี เสียงน้องพี่เราเฮาเดชโซตุรุจวันนี้อาจารย์มาอาจารย์ไม่เชื่อพี่ใหญ่มาคำพูดเลยตุรุต้องเอาตามมาชวนแล้วมาจีอปโกสกัดพี่พี่เนี่ยเช่าท่าเข้าใจเลยใช่ไม่ก็มาลีเล่มาด้วยบ้าละเชื่อโซไม่สกัดพาเล็กกว่าผู้มีน้ำผู้ส่งกูพี่เราเลยเอร่างก็มาลีพี่ตัวโยละเอาเกียกว่าใช่ เมื่อเช้าลงนี่เดี๋ยวมาเฉยๆป้อนนี่เดี๋ยวเนาะงาก้ามีน้ำผู้ส่งเหี้ยอันบุอาญาเนี่ยตัดที่เลี้ยงกูตบหัวจาราไปสิบบาทเอ้ดีแท้พามาไม่ปูเตี๋ยชาตาลาใส่กูเฉยนี่ดอกเตี๋ยชาตรงสกาเป๋อเฮ้กูเฉยนี่สุดอ๋อน้องจะเฉยมาไม่ปาบูโลมาพี่นายบุปอเตี๋ยชาไม่ไล่น้องจะเฉยสุดเอ้สกาเลี้ยงกูอามากันเจ้ามาปีนายดีมาอามาพี่เป็นเมล์ ตัวเราเนี่ยเอาเย่ส่งสิจังอาชายมีตาพี่ดีกูตบหัวเปล่าเลยไม่บาดเลยตัวเราเช่าลาเดเนี่ยลีมาเบียกันเบียกาก็มีเลยพอมาพี่บาดเลยฮู้กูมาเบลีลล่าสักกูชูชายาโรเดฮีเบียกันเบียพอมาต้องยาวตาทันชาลายปีรอเมียเบียนจีกูเงียบปีรอจีเนจาร์เดเฉยมาเบอโก อากูเอ๊ะลุงเอลี่เดียวอภิเกลีเช่าลาบีขอได้เช่นทางไปจิมมี่ไล่จับปลาเดี๋ยวเลยปลาพี่เราเลยโอ้โหเลยอากูรู้เนี่ยมีโอกาสปลาอะไรอากูเดียวกูเลยกูจะไปจีโร่ลูซูใช้ปีโร่ทากันเลยปลากว่าเดี๋ยวสามเมลัยดูเอ็มมาทำอะไรกันโจจีเนี่ยใครหน่วยรู้อภิเกลีทว่าตีกูด้วยอะไรเดี๋ยว เบโก้ตัวทะเลสุรามาตีบ่ายี่เล่เบน้ามาเลยกว่าโอ้น้าเลี้ยงไว้เนี่ยมาเชื่อส่วนไหนเช่นเอา
瓜家没。龙爱来别的时候，阿别个来多来加把的。哈，我马瓜交易。交易刚马到嘴里呢，没瞄到你把到的。交易，交易。啊，咋一？看那个湖光里靠大别瓜。咦？地上没来路个，两边没砖建那家，别个来也慢慢地撇多少的。刘老师，叫一个穿那个裤大皮，露几肋骨表表嘛呗。七嫂呢，想到嘛，叫一个穿皮着裤拉给家的。过地上没来，明天，明天的样嘛，肩膀皮看得多呢，通山那边来一个单穿皮着。对来下边的把别拉下来这帮肌肉露出来小鱼下边的开那个一点靠大家的嘿什么来家的明天都都陪我大家说了对了对的你给啥吃钱来吗骗吗我的上面来总得来开吧啦开那个来吗啦好这里阿拉说你多没先拿我来吃走小姨靠大比罗刘吉瑞靠比罗来了给家罗。地上没来没来的路别看那边是个出来给家比罗。郭苗山诶华莲米呢就十里看那有多没修多里瓜没来嘛十里个飘来比罗。郭地上没来这里多长没没来个十里别个来年耍干比多，爷爷送我单杯，忙碌拉给多的。都都陪你阿妈信还没嘞？地缸里多人哦，哪缸中把骨多来呢？阿弟嘛值班机屋里的要死的，都家他娘母呢躺家铺的，阿哥躺家路比多路买路上的啦，都是被靠他妈对查的。小家路里对哪么啦？对哪么的？那苦被所有人家死的。地缸里就太过靠大人了，下看里面，就数了八两米呢。我潘十里一几缸子里过表达，那缸中嘛没他边的，就那边来点嘛算了，下看没。等那一叫叫老十里过，毛拉给比着，边来那个耍里的越过，对来下把的，面里也得耍呗。闽南嘛耍张格里的过。十里个毛岗回来比，个多岁的辈老大的，娃的那里比嘛会比着十来个，阿婆个得了给查的。过地上面来，立马看他上。地上面来个朝那边店里嘛，他给比着，闽南嘛耍里的个问他给的，再比着么家，路的样呢变比着出来给把的。过地上面来，对查多比。把地查了来闽南耶，这帮肌肉欧洲的，看那个靠那边，都屋里五大帮路十里内靠多了，这个孤单一个没来的。好的，这刚瑞本来这个他多了个，阿弟阿查对了呀啦，白十里偏还没来，查到我表达不？哦，闽南，把来孤单耶，靠刚过地了，靠来手里阿刚里，嗯，对了哩。地缸里那小田嘛，少你的，阿些拉回大路表达呗。哎，小田嘛啦，好的。小老婆家等你多点嘛，小家缸里呢阿些玩破你老皮。明南，多少缸没喏？你考虑过没？爸妈说啦，对奶奶，看他家第二天米路偏嘛好补哈，都要是弄密码偏嘛。第六楼里，过天因过小家路几多事，阿家王家看米路米样怕没？孤单诶，老辈来没啦？老辈也嘛不好，他说的你多顾多讲没？明南，你也顾地点冇啦？孤单诶，不都的你多嘞？过天叫罗成，他说也比多讲没？孤单诶，我耍过罗来比，明南不送呢，地上没来路，突然给查到的。明南，都多呢，太太对你撇把么啦？撇把的。都罗老家罗阿边边个啥啦老百姓的，就一段爸妈不呢，现在个有啥？等你成绩阿哪个少啦罗，
တတိတော်ထဲမှာရှီမောတန်တွေကိုကြားလိုက်ရပြီးကြီးလိုက်တဲ့အခါမှာခေါလီနဲ့ရွာကန်တရောက်စုစုပေါင်း9ယောက်အဇက်ဝိုင်းဖွဲ့ပြီးတော့တောင့်နေကြပါတယ်မင်းနဲ့နင်းတဲ့ကနေလူခွဲမယ်ငါအရှိကနေအဆောင်ပြမယ်မင်းအနောက်ကနေတကောင်ချင်းဖြိုးပြီးတော့ကောင်းတယ်ဒေစာမင်းလိုက်ကအရှိဘက်မှဝင်လာပြီးမိနန်းဖူးဆောင်ကတော့အနောက်ဘက်ကနေဝင်လာခဲ့ပါတယ်ဖာဒီလေတော့အောင်ပွဲခံရမယ်ညပဲကွာခေါ်လေမင်းတို့ဆရာဂျပန်ကြီးအရောစိတ်ချရပါမလားအာဟုတ်တယ်ဂျပန်ကြီးဆိုတဲ့ကောင်ကလေမိမနဲ့ပတ်သက်လာရင်စီကံရှိတာမဟုတ်ဘူးကွာခက်မြမြန်တောက်ပြီးတော့လင့်မှဖြစ်မယ်ဟေ့ဟာဖျောက်လေဟိုမှာမျိုးဟာအကောင်ဟေးဒေစာမင်းလိုက်မှာခေါ်လေတို့ဝိုင်းနာကိုခက်အေးပဲရှောက်လာခဲ့ပါတယ်မင်းပါလာလောက်တာလေမင်းစီကိုလာတာပဲခေါ်လေဘယ်မလဲခိုင်တွေဟာမင်းကိုမင်းဗီဒီယိုတဲကဆက်လိုက်မင်းသားများမှတ်နေသလားကွာပထမအခါတုန်းကဟိုကောင်မဆုပ်ဝင်ရှုပ်လို့ခံလိုက်ရတာအခုတခါမင်းကိုတတ်ပြီးတော့ပင်လေတဲကိုငါးစာကျွေးပြစ်လိုက်မယ်သေချာရလားအဲ့ဒါဆိုလေစမ်းသက်ကြည့်ရတာပေါ့ဒီအခါမှာတော့ခေါ်လေမှခါးချားထဲမှတမြောင်ကိုထုတ်လိုက်တာနဲ့ကျန်တဲ့သူတွေပါလက်နက်ကိုစီကင်ဆွဲလိုက်ကြတယ်။၅ယောက်တယောက်ကိုမင်းတို့ကလက်နက်တွေနဲ့ဆိုတော့သိပြီးတော့မဟုတ်ဘူးထင်တယ်နော်။ထင်တာတွေမထင်တာတွေမသိဘူးကွာ။ကြက်ကြက်ဖရှင်းတော့ကွာ။လာပြီဟဲ့။ဓမြောင်ကင်ထားတဲ့နှကောင်မှာဓမြောင်နဲ့ပြေးပြီးတော့ဝင်ထိုးတာကိုအသာအရာရှောင်ရင်းဖြင့်ကြက်ဖဆိုသူကိုလက်ပြန်ရိုက်ချလိုက်ပါတယ်။အော်အော်မင်းကတီးလို့လား။ထပ်ပြီးတော့လာပြီကွာခေါ်လေးကအရှိကဝင်ပြီးတော့တိုက်ပြင်မဲ့ထိရောက်မှုမရှိတာကြောင့်ဒေါသပို့ပြီးတော့ဖြစ်ပြီးတရှိတချောင်းကိုထပ်ပြီးတော့ဆွဲယူကတေစာမင်းလိုက်ကိုပိုင်းခုံမဲ့အပြုတ်မှာပဲဟာဂွားနဲ့ပြက်တယ်ဟာမိနန်းစီမှာဂွားလက်တန်တွေကအဆက်မပြတ်ပေါ်ထွက်လာပြီးတေစာမင်းလိုက်ကိုတိုက်ခိုက်ဖို့အာယုံမဆိုင်နိုင်တော့ပင်နဲ့ဘေးဘက်ကိုဝင်ပြီးတော့ပုန်းကြတော့တယ်ဒီစားမင်းလိုက်မှာခေါ်လေးဆိုတဲ့အကောင်ကိုအမိအယချုပ်ကင်လိုက်ပါတော့တယ်အာလွတ်ပါဗျာလေပင်းအင့်နေပြီဗျခိုင်တွဲကိုပမာထလေပြောပြောပါမယ်ခေါ်လေးနဲ့အတူပါလာတဲ့နှစ်ကောင်မှာတော့ဒဏီတော်မှာတုတ်ချေတင်ပြဖို့ပြင်လိုက်တာနဲ့ပဲအာအမလေးကျိုးပါပြီဗျာပွဲပါပြီဗျနှကောင်တလုံးမှာတဏီတော်ချေရင်မှာထိုင်ရသားပြတ်သွားတယ်။ရွာကန်တယောက်မှာတော့ခြေဦးတရာကိုပြေးပါတော့တယ်။ခေါ်လေပြောလေငမန်းဖြူကျုပ်ဆက်လေးအပေါ်မှာရှိပါတယ်။ပေးချတယ်တော့အမှန်တကယ်ပြောတာပါ။လူဘယ်နှယောက်ရှိသလဲ။ဥဒပေါင်းရဲ့တပည့်တွေနဲ့ဂျပန်ကြီးတပည့်တွေနဲ့ဆိုရင်9ယောက်လောက်ရှိပါတယ်။ငမန်းဖြူဆက်လေးကဘယ်နေရာမှာကတ်ထားလဲ။အိုင်တောင်ပင်လေဝမှာပါမိနန်းနေသိလားသိတယ်ဟိုမှာရက်ကွက်လူကြီးတွေလာနေကြပြီသူတို့ကိုအပ်ပြီးတာနဲ့ဆက်ပြီးတော့သွားကြရအောင်ခေါ်လေးတို့ကိုသက်ဆိုင်ရာလူကြီးတွေလက်ထဲကိုအပ်ပြီးတော့ဆက်လေစီကိုပြန်ပြီးလာကအိုင်တောင်ဘက်ကိုဆက်ပြီးတော့လာခဲ့ကြပါတယ်အချိန်မှာတော့ညနေစည်းစာအချိန်ကလေးကိုရောက်ရှိလို့နေခဲ့ပြီကျုပ်တို့ဒီအတိုင်းကတ်လို့တော့ရမယ်မထင်ဘူးမင်းဘယ်လိုလှုပ်ချင်သလဲနင်းနေမောင်မှာလှုပ်ရှားလို့ကောင်းပဲနောက်များကြပါမလားပင်လေထဲမှာပိုက်ပစ်တဲ့ပုံစံနဲ့ဆက်လီအနာကိုကတ်မယ်ဆိုရင်ကျုပ်တို့ပုံစံတွေကိုဖြတ်မှာဖြစ်မယ်အဝေးအစားကဘဲကားချမှာလဲရအောင်လို့လှုပ်ရမှာပေါ့ကန်တပေးကတငါတင်းနာကိုကတ်ပြီးတော့မိနန်းဖူးဆောင်အဝေးအစားတွေကိုယူလာခဲ့ပါတယ်ကိုဒေစာမင်းလိုက်ဝှက်ထားလိုက်မိန်းမ်းမှာတီရှပ်နဲ့ဆိုတော့အပေါ်အင်ကြီးခန်းနွမ်းလေးကိုဝှက်ဆင်ပြီးခမောက်တလုံးကိုစောင်းထားလိုက်တယ်ဒေစာမင်းလိုက်ကတော့အင်ကြီးပေါ့ပေါ့ကြီးကိုဝှက်ပြီးတော့တတ်တတ်ရရရလုံနေဒါချောင်းပဲမြို့သားကတော့လှုပ်ပြီးပင်လေထဲမှာငားပိုက်ပြစ်တာစမတ်ကြဖို့မလိုဘူးလေဒီမှာကြည့်သူမရဲ့ဟန်ပန်ဒီဇိုင်းကိုပြလိုက်တယ်မိန်းမ်းပူဆောင်ပြောတဲ့အတိုင်းပဲဝှက်ဆင်လိုက်ပြီးတော့ပိုက်တွေပါဆက်လီဝင်နေတင်လိုက်တယ်
ဘာလို့ပို့လဲတရန်တူအောင်ပိုက်တွေပါတင်မဖြစ်မှာပေါ့သူမရဲ့ညံရီကောင်းပုံလေးကခြေကျူးစရာကောင်းလာပါတယ်ဒေစာမင်းလိုက်လို့ဆက်လေကလေးအိုင်တောင်ဘက်ကိုရောက်တဲ့အခါမှာလေလုံးကြီးကပျောက်ပယ်လို့သွားပါပြီဆက်လေကိုဘယ်လိုရှာမလဲမမောင်ခင်လေးရှာရမယ်ပင်လေပင်ထဲမှာကြောက်ချပြီးတော့ရက်ထားတဲ့ကျုပ်ဆက်လေးမှာနှစင်းသာရှိခြင်းကြောင့်ခဲခဲရင်းရင်းပင်မရှာလိုက်ရပါဟေးဒါဘာလုပ်တာလဲကွာဘာလို့ရမလဲပိုက်ချမလို့ပေါ့ငမန်းပြူဆက်လေအပေါ်မှာလှမ်းပြီးတော့អော်လိုက်ပါတယ်ချရင်ဆက်လေနဲ့ခဝေးမှာချလေကိုပြစ်ရှင်တဲ့နေရာပြစ်မှာပဲရှင်ပိုင်တဲ့နေရာမဟုတ်ပါဘူးဟာဒီယာမားကတော့သေးချင်းပြီလားဒီဆက်လေကဘသူဆက်လေဆိုတာမင်းသိတယ်မဟုတ်လားဦးသားပေါင်းရဲ့ဆက်လေနော်ထမင်းအိုကွဲချင်းပြီလားဆက်လေကြီးအနည်းကိုအနည်းကလိလာပြီးတော့အနောက်ဘက်ကိုမျောပြီးတော့လိုက်သွားခဲ့တယ်ရှင်ရေကူးတက်လားကူးတက်တယ်လေပင်လေရေပြင်းတော့ရေကူးကံမဟုတ်ဘူးရအောင်လို့ကူရမှာပေါ့အဲ့ဒါဆိုရင်ရှည်နှားကြရင်ရေထဲဆင်ပြီးတော့ဆက်လေအနာကိုကတ်ကြမယ်ဆက်လေကိုဆက်တက်ပြီးတော့ကျိုးစာကိုကင်ပြီးတော့ကျုပ်ဆက်လေကြီးအနာကိုကူးခဲချတော့တယ်ဆက်လေပင်လေတဲမျောမသွားအောင်လို့ကျိုးဖြင့်ကျုပ်ဆက်လေကြီးပန်ကားမှာခြေနှောင်ထားပါတယ်ကိုတေစာမင်းလိုက်အောက်ကနေဆောက်သူမဆက်လေကြီးအပေါ်ကိုတတ်သွားသည်မှကြောင်တကောင်တတ်သွားတယ်အလားပါသူမဆက်လေကြီးအပေါ်ကိုရောက်သွားပြီးမှကျိုးတချောင်းကိုခြားပေးပြီးတော့တေစာမင်းလိုင်ကိုအပေါ်ကိုတက်ခိုင်းပါတော့တယ်ခွေးကောင်တွေအရက်ဝိုင်းကကောက်နေပြီဆက်လေအပေါ်ကိုတေစာမင်းလိုင်တို့ရောက်နေသည်ကိုဘသူမတတိမပြူမိကြပါဘူးသူတို့အနောက်ကိုဘသူမမလိုက်လာနိုင်ဘူးလို့ထင်မှတ်လို့ထားကြပါတယ်ခေါ်လေးတို့သွားတာကြာလာကြည့်လားကွာဂျပန်ကြီးမှဦးလေးဖြစ်သူဥဒပေါင်းဆက်လေအပေါ်တက်မှဆင်းလာပြီးလှမ်းပြီးတော့မိလိုက်တဲ့ဖြင့်ဂျပန်ကြီးအရက်ဝိုင်းမှထပြီးတော့ရောက်တော့မှာပါဒီကောင်လားအကြာကြီးနေမှာဂျပန်ရင်ဗျာဦးလေးသားပေါ့ဖိုးကောင်မလေးကိုဒီမှာအကြာကြီးထားလို့မကောင်းဘူးနော်မင်းတို့ဘာဆက်ပြီးတော့စီစဉ်မလဲဦးလေးသားပေါင်းစီစဉ်လေခေါ်လေးကိုကောင်မလေးကလက်ခံပါမလားကွာလက်မခံဖို့ကများတယ်အတင်းဝင်ပြီးတော့ကြမ်းတာပေါ့ဒီကောင်မကြမ်းနိုင်ရင်ကျွန်တော်ကြမ်းပြပါမယ်ဦးလေးရဲ့အဲ့ဒါဆိုလဲကြမ်းကြာရှိတာကြမ်းတော့ကွာမင်းတို့အတုံးမချရင်တော့ငါအလှပင်တော့စိတ်သာချအခုခေါ်လာတဲ့ခေါ်လေးကလေအရောင်ပြပါဦးလေးရဘုံပိုင်အဖြစ်ခေါ်လာတာဂျပန်ကြီးမင်းသွားပြီးတော့ဇက်လန်းဖွင့်တော့အခုသွားမလို့ပဲဦးလေးရဲ့ပြီးပြင်ပစင်တော့မပါရင်မလုပ်ပါဘူးဦးလေးတူပါဂျပန်ကြီးမှာအနောက်ဘက်စက္ကန့်တွေကိုလာနေတာကိုတွေ့ရတဲ့ဖြင့်ဘေးဘက်ကိုကတ်လိုက်ပါတယ်ခိုင်တွေဘယ်မှာရှိတယ်လဲဆိုတာဒီကောင်းနောက်ကိုလိုက်ပြီးတော့ကြည့်ရမယ်ဆက်လီအောက်ခံအပုံးကိုဖွင့်ပြီးတော့ဂျပန်ကြီးဆင်းသွားတဲ့နောက်ကိုတေစာမင်းလိုက်နဲ့မီနန်ဖူးဆောင်တို့ဆင်းပြီးတော့လိုက်လာခဲ့ကြတယ်ဟဲ့ခိုင်တွေပြင်းနေပြီလားဂျပန်ကြီးငါ့ကိုတန်ထားပါဟဲ့ရှစ်ခိုးဆိုရှစ်ခိုးပါမယ်ငါအနည်းကိုတနာလို့လာခဲ့တာပေါ့ငါ့ကိုပြန်ပြီးတော့လှုပ်ပေးပါနော်စိတ်ချပြန်ပြီးတော့လှုပ်ပေးမယ်ဒါပေမဲ့ဂျပန်ကြီးမှခိုင်တွေ့အနာကိုအတင်းကတ်လိုက်တယ်ဂျပန်နင့်ဘာလုပ်တာလဲခေါ်လေးဆိုတဲ့အကောင့်တက်ဆိုင်တော့ငါကနင့်အတွက်တင့်တော်ပါတယ်ဟာနင့်နော်လွတ်နော်ခိုင်တွေနင်းဆုံးလေအာကုန်တာပဲအဖတ်တင်ပါပါခွေလူဆုံးပါတွေအာကောင်းမငါ့ကိုကြိုက်တယ်ကဲဟာငါကကောင်းကောင်းမမဆက်ဆန်တာကိုနင်းကရောင်းတက်နေတာပေါ့ဂျပန်ကြီးမှခိုင်တွေကိုအတင်းဝင်ပြီးတော့ချမ်းမယ်အပြုတ်မှာပဲမတ်ကောင်းကောင်းသေစမ်းဟင်နင်းအာမင်းနာမင်းအဖူးဆောင်တဲ့ဘေးမှာထောင်ထားတဲ့တစ်သားကြောင့်ဖြင့်ရိုက်ချလိုက်ခြင်းဖြစ်ပါတယ်ဂျပန်ကြီးမှာအသံကိုပင်ကြက်ကြဲလောင်လောင်အော်ခွင့်မချလိုက်ဖင်နဲ့မှောက်ချလို့သွားတော့တယ်မင်းနာအပြင်ကိုထွက်မယ်ထွက်နှင်းကြကိုတိစာဘာလို့မလို့လဲဒီကောင်ကိုကျိုးနဲ့ချီထားမလို့
อะตุตุถั่วเมเตซาเมนไลกูตะเจ้าแท้ท้าแกยามาเมนังกาใส่ไม่ชะบาจะบาจีกูจูเนตบิรออะพอกูเปลี่ยนพี่ดอตัดลาดาเนฮะเมนโดเฮียงดิดีมาเมนโดอเผ่ช่องเนบีกว่าอุตาบองกาออเฮไลดาเนอะเสวายมากองดิเปี้ยพี่ดอถั่วลาเดเมนะไข่ด้วยกูขอทัวดอแกกว่า อุตาบองสีมาถ้าจะกูช่างปีรอเสียงว่าสีกูขัดเปลี่ยนการเทไลเดเต็มพอเสียงจันทร์ขัดจริงเลยมั้งลูกเอาสุไลเว้นปีรอใต้ไข่ปูมาเลยเจ้ามาเดซาเมลัยอัดว่าอควันอี้เตี้ยพิเคบาร์เดแต่ชั่วกลางเดือนก็เบี้ยบ้านเอาพัดตัวมาปัดตาปีรอใต้ไข่ปูเปลี่ยนจ้าไปเมื่อบีนั่นเองเดียวใหญ่ชักกูช่างนายเนี่ยก็ไม่ใช่ปะฮะพ่อมาเจริญสั่งเลยล้านเลยบี งั้นพี่สั่งเลยจีสิโก้แต่สายยาเจ็ดตัวเว้นเนี่ยเจ้าลูกจีด้วยสั่งเลยเพียงร้านนี้จะไปพิจารณาจังเบี้ยพี่บอกแล้วกว่าพี่เสียร้านจังก็ไม่ใช่หรอแต่หน้าตาเป็นปีโดสั่งเลยจีโก้ไปสู่วันยันลูท้าไล่ไปเลยเอซีซีอพังกันตัดทำไมเนาะไม่รู้พี่เสียร้านจังไม่ใช่หรอปุ๊บจะไปจีเนี่ยอุตาบังก้าไม่รู้พี่พิจารณา เจ้าดูเรื่องการเปลี่ยนปีโดคู่กันปุ๊บมาเจอสารอเป้อพังข้าชาบาร์เดสั่งเรียบออกมาเดซาเมลัยเน่มีทางด้วยและจะเจ้าต้องยอมเล่ากับเปลี่ยนปีโดมาท่าไหนชาดอบาคู่กันจะไปยี่อ๋ออันเราจีเกตาร์เดอคามาจูดูท่าบาร์เดคุยต่อดีเด็กขาดท่องกูชาเปลี่ยนไปเสียอย่าเอากระดานเน่เสียบอนเอาจะไปจีกูขอโทษแค่บาร์เดจะไปจีเอพากัน อุดเองอีมาโรตูตากูอพันมาขยันเอาเจ้าจีเป้แม่ปลุกมามาช้าหน่อยเนาะงั้นพี่อยู่สั่งเลยจีเน่ปัตตาตุเรกูตั้งสายมาข้อสองตัวบีสั่งเลยจีอพอมาเดซาเมลัยมีนั่นเน่ใครหน่วยรู้กันสั่งเลยจีเย่อุบายมาไล่ปลาลูลากเกจาร์เดเจสุมาไม่บาบูมีนั่นเย่ใครหน่วยอพูสกาดีพยอมเลยเน่เนี่ยงากาตั้งเงี้ยจีหน่วยเนี่ยเจสุเต็งเจียโน กูดีสาวกูเจ้าจุดเนี่ยงอมาเต็มมาเนี่ยกูตั้งเงี้ยจริงเนี่ยสันนิลังสุดเลยกูนี่ยามไม่ต้องงาสีพาร์เดฮู้ฮู้กูจะไปลงนี่ทีเลยเสียงกูปูท่าเดี๋ยวพี่รับไปพี่มาพี่อะไรเอ็ดอะไรจะมาจังพี่อะไรดีโลเล่เปียวบ้ามเลยใครหน่วยเย่ดีกลางเดียก็ช่วยมาเกาจิโลพี่รับไปฮะเป็นเลยเป็นจีสีมาดูเวลาเดี๋ย เดี๋ยวพี่เลี้ยงเนี่ยดูปีนังก็ตุ้มมาสั่นเลยมาชีนเอาท่าเด็กกางซีเลโก้พี่ไปดูสเปนโก้พี่ไปดูปีนี้ตัวเล็กก็เป็นเลยใช้มาเลยแต่อู้ลูสวยมากเพื่อกางหลาเด็กที่สามเมื่อไหร่ชีนเอโก้เมื่อกี้เดียวเหรออะไรเดียวคนยาวหลาเกเรปัทมาส่งนี่เลโก้สวยมากนะพี่ปะตุ้มมาอะไรเลโก้เงี้ยไปดูจีนเหี้ยมีเดอใช่มาเป้ตุ้มมาทำมาอามาเมื่อไหร่จีจ้าลุงมีตัวลูกพี่ตัวชาโรเด็ก เป็นกลางเจ้ากูจะไปนั่งกูสู้เลยชาติเพียงชาวมาตีสามเมื่อไหร่ดูเอาสู้ถ้าปีโดนี่ปีชาโรเดใช่เมื่อโดนแทงกันชาวเดมาไม่นิราเบเมื่อสก้าพาเล่เชื่อใจภาษาก้ามเล่กว่าเมื่อมาสก้าลีเมื่อมาสก้าก็ร้องเมื่อเปลี่ยวมาละภาษาที่เป็นเปลี่ยวละเล่ลุงไม่นิราเมื่อเนี่ยมีนายเอ๋ส่งสามมุกเปลี่ยวละลีได้ละ มีนั่นแต่ต่างกันตัวพี่เอาเนื้อสูเขาเดียร์เนาะสั่งเลยบอกกูตัดตัวอะไรจ้างกันเลยแต่ก่อนไม่อยากเลยกว่างามาเพียงจูเนี่ยเรามันไม่ได้อยากเลยมีนั่นแต่เด็กกูไม่จ้าบีละเฮ้ยชาวมาตุนเนี่ยเสียบีรอประตูมาเสียมาพี่เย่ปูเด็กแต่เก๋สู้มาลีเป้ตู้สู้ราคาต่ำอยู่กว่าเราสามเอาไม่เอาไปตีท้าลูเลย อาทิตย์เราดูมีนาหาไม่อยากไปอาสาอาสากลีบ้าลาเดไม่กลีเดไม่กลีพี่นี่รู้เนาะชาวจ้าลีตาส่วนลีปูปีโดทุ่งมาเดซาเมลัยมามีนาผู้ส่งเนี่ยปัตตาปีโดน้าท้าวยงตัดแต่พี่บาร์เดตุยเอเชเนมาโดมีนาเนี่ยเหวี่ยงปีโดชุนีตาลูพี่นี่โดตาโดอัมมาบาเบใช่ยังน่าจีละไม่เอาเปล่า
Ngama thong nai li. Mien le hui ban mu li ba li pi om po. Ngā bhaqā bēsia māma shītā bē. Bhaadu bēsia māma shītā dē. Ha kāng yā. Bēsia māma shībū sūrā bēsia māma lū āng pīnē lū hī. Sāyī, mēn bōngsā ngā tāmyo nō. Ngā bōngsā ngā bā pīnē lū dē. Mēnē mīnē sūnsā mūjī pīpīdē nāo bāy mā. Mēn bōngsā tāy pīdōm hō pū. Yāng sāyī, ngā dhokā ngē bōng ācāng tīrī bā kwa. Pyōsā, mēn mīnē bō mā jānī dēm hō pū lā. ဒီခါမှာတော့တေစာမင်းလိုက်မှာဘာမှမပြောပဲပြုံးလိုက်တဲ့ဖြင့်ခွေးကောင်ဝန်ခံနေပြီငါဘာဝန်ခံရမှာလဲမင်းဖြုံးလိုက်တဲ့အပြုံးကဝန်ခံတာလေအဲ့ဒါမဟုတ်ဘူးလားမဟုတ်ဘူးတလွဲတယ်ကောင်းပြီလေမင်းဘက်ကဘာမှမခံစားရဘူးဆိုရင်တော့ငါကြံစီလိုက်မှာနော်မိနန်းလက်တန်ကိုမြည်ချင်တော့စမ်းပေါ်ကွာဟုတ်တယ်ချစ်စောသွားပြီးတော့မစမ်းနဲ့ဟေ့ကွာပြစ်တာတယ်မကဘူးကွာ တော့ရိုက်ချက်ကလည်းပြင်းတယ်နော်ခုမှလာနေပြီအဲ့လေတကယ်ပြီးတော့ထူးဆန်းပါလားဟာဘာထူးဆန်းတာလဲမိနန်းဝှက်ထားတာကြည့်လေဟင်တေစာမင်းလိုက်မှာမိနန်းဘူးဆောင်ကိုအသေးအချာကြည့်လိုက်တော့အဒီအောင်အပေါ်မှာအပြူပွင့်လေးနဲ့လက်ဖောင်းကလေးဝှက်ပြီးခံပင်းအပြားလေးဝှက်ထားကစပင်းလေးကိုကြက်ဆံမီကျစ်ပြီးတော့ဘကွာကလေးနဲ့တောတူမာလေးစစ်စစ်ပါပဲ ซายดีโลเปียงเล่ดาแมงกะเล่တွေရဲ့ပြည့်ရဲ့နော်ဟေ့ရမင်းပါစကိုပိတ်ထားကြားသွားမှာဖြင့်မိနန်းပူဆောင်အနာကိုရှောက်လာတဲ့ဖြင့်စကားရှက်လိုက်ကြပါတယ်အကိုတို့မိနန်းအတင်းကိုပြောနေတာမဟုတ်လားဟာမဟုတ်ပါဘူးကွာမညာကျင်စားမှာနဲ့အကိုမျက်လုံးတွေကပေါနေပြီဟေးမိနန်းကတဲပြီးတော့စွန့်နေပေါ့ ကဲလှုပ်ဆောင်ပါအောင်ငါတို့ဘာအတင်းတွေပြောနေတယ်လဲပြောရမလားမှန်ရင်ဘာလုပ်ရမလဲမိနန်းခိုင်းတာအကုန်လုပ်မယ်မှားရင်ရောအကိုတို့ခိုင်းတာမိနန်းလုပ်မယ်โอเคကဲပြောပထမဆုံးမိနန်းနဲ့ပတ်သက်ပြီးမိနန်းကိုဒီရွာမှာဘယ်သူမှရံမဖြစ်ရဘူးဆိုတာကိုပြောရမယ်ဟေးတေစာမင်းလိုက်မှာကိုတိုင်အံ့အားတင့်သွားတယ် နောက်ပြီးတော့မိနန်းဝှက်ထားတာကိုပြောတယ်မဟုတ်ဘူးလားတေစာမင်းလိုက်လို့တောင်းအောင်သလုံးမှာဘာမှမပြောနိုင်ချတော့ပါဘုန်းခံပြီလားမိနန်ဘာလဲကိုချစ်စောမင်းအချားအမြင်များရှာနေသလားဟင်ကွက်တီပဲဘာအချားအမြင်များမရှာပါဘူးဘာကြောင့်တိတ်တယ်လဲဆိုတော့လှုပ်ဝက်ချက်ပဲကဲမိနန်းနိုင်ပြီခိုင်းတာလို့ပို့ပြင်တော့ သိပ်ပြီးတော့မခိုင်းနဲ့နော်လွယ်လွယ်လေးပဲလောက်အောင်ပါပြော့ပြော့ချီပါလားမိနန်းတို့အိမ်မှာထမင်းလိုက်ပြီးတော့စားရမယ်ဟေးအမေနဲ့အဘကအကိုတို့ကိုထမင်းစားခေါ်ခိုင်းလိုက်လို့လာပြီးတော့ခေါ်တာဘယ်လိုလဲလိုက်မှာလားလိုက်ရမှာပေါ့ကိုတို့ကရှုံးနေသူတွေပဲမင်းသိပ်ပြီးတော့နာသွားအောင်မယ်ရန်တော့မိနန်းပူဆောင်ဥဆောင်ပြီးတော့ထွက်လာခဲ့ကြတယ်တေစာမင်းလိုင်းတို့ရောက်တဲ့နေရာကတော့ အနောက်ဖျားကြီးဖြစ်တဲ့မင်းတလုံးစီတီလေးပဲဖြစ်ပါတယ်အနောက်ဖျားကြီးကိုသွားတဲ့လမ်းပေါ်မှာတေသာတရာကြီးတစ်ခုကချောင်းကိုဖြတ်ပြီးတော့ဆောက်ထားတာကြောင့်ကူးလာခဲ့ကြရင်နဲ့ချစ်စောဘာလဲစာကြီးတရာအောက်ခြေကိုလှမ်းပြီးတော့ကြည့်လိုက်စမ်းချစ်စောနဲ့ရှန်အောင်တို့တရာအောက်ခြေကိုကြည့်လိုက်ကြတော့စာကြီးအောက်ခြေကတစ်တိုင်တွေကမကောင်းတော့ဘူးဟုတ်တယ် ငါအထင်တော့မကြခင်ပြိုတော့မယ်ပုံပဲဟင်ဟုတ်ရဲ့လားအကိုတေစာတေသေးချာချာတော့ပြောလို့မရပါပဲပြောနိုင်တာတခုတော့ရှိတယ်ဒီတရားဟာရက်ပိုင်းအတွင်းမှာပြိုကျနိုင်တယ်အပေါ်ကအမှတ်မတင်သွားချလို့တရားကြီးကဘာမှမဖြစ်ဘူးထင်နေရတာတရားရဲ့အဓိကအောက်တိုင်းကတခုတည်းလေဘေးကတိုင်တွေကအောက်ခြေပြက်လို့ဖြစ်နေကြပါပဲအဓိကတိုင်ကဘာမှမဖြစ်တော့တရားကြီးကခိုင်နေတယ်လို့ထင်ရတာ ဘေးကတိုင်တွေပြိုသွားတာနဲ့အဓိကတိုင်ဟာဘလို့မှတောင့်ထားနိုင်မှာမဟုတ်တော့ဘူးအဲ့ဒါဆိုရင်ဘလို့လုပ်ရမလဲတိုင်အစားပြန်ပြီးတော့ထိုးပို့ဆိုတာမလွယ်ဘူးကွာစောက်ထားတဲ့ပုံစံကစနစ်တကျမဟုတ်ဘူးလေလူသွားလို့ရရင်ပြီးရောဆိုပြီးတော့စောက်ထားပြန်တော့ပြန်ပြင်မယ်ဆိုရင်အားလုံးဖြတ်ပြီးတော့အသစ်ပြန်ပြီးတော့စောက်ရမယ်ပုံပဲမင်းပြောတာဟုတ်တယ်ရှန်တော်
ีดาดาอัตเตปียนสาวผู้สุราดอมาเลยบาปูบาปเชลโอเลมินายเอชัวมาค่ะต้องไปเหล่ากวนดีดาลีถ้าช่างมาเลยอากูดีดาดาจีกูเปียนพี่ดอเปียนหันเจมาสีลาบออากูรู้กาเลเอเดรีสุรออูสังบีเลบูสุรามาคังบูเลบาตันไหนมาเลยกว่าดาดาจีพิวตัวเย็นอ๋อมาเพียงมันดีเลวจามาบอแต่ถ้าอัตเตจีรอเล่ามาไม่เข้าบาปูลูกตาลูกจางวาดแรงเพียบีโดเศร้าจางมาตีชาเดแต่ถ้าจีอาจารย์กูพยายามเนี่ยบีนันดูไอ้หน้ากูเศร้าละแกชาเดลาจ้าเฮมีนันพากันอุลาสมาหลังขอได้บีเอ็งเชี่ยกับเปียมาเข็นเจ้าลูกเปียบาเดเข็นยังยี่ทำไมเปียโนเฮต้องมีเลวันบีโดเล่าไปแล้วเขาแกมีนันมาเอ็งเด็กกูวันตัวบีโดเดซาเมลัยดูเอ็นชีกับเปียมาวันเพื่อบิดอไทยนี่ชาโรเดงาดูดูเลยสวากูเลลาบาร์เดแต่แกกูมาป่วยจังดีเนี่ยด้วยนี่ชาโรราเปกว่าอาดังมานาเดชาบาร์เดอุลีเอสูเดดูดีสีตัวลูกกองเดดูดีเลยสีบาร์เดทีเด็กคาร์โรทีกองนี่สัตย์มาเปกว่าตัวเป็ดเตียงอีกาโรเตยบิดอมาจีน่าเชนตัวลูกเปกว่าอัฐุตาเพียงงาตมีเลกูยูมาโรเตยชาเดดีโลพากันเลยสิโลดีโลสู้ตานเนี่ยตายเพียบพอยาละปอได้หกดาวปอกว่าเงี้ยกระเดียกาตาเพียบตัวกูเหมาไปรอพวกกองอ่ะกูรอที่มันไหนเต็มยาพี่นี่ละปอตอนนี้ไม่รู้ตั้งเงี้ยเชียวตาตายละโอเคตาตาบาร์เลยเสียงอ่ะเสียงมีโนแม่นี่ก็เสียงมาเลยอุลีงาดูโลกาเอนจิเนียร์รีสูโอเคปัญญาตะลีฤทธิ์เป้เอ็งก็ตะมีก็รอตะกะตูตะหยามาซูโลซูปิเซ่ทั้งกูอ่องๆไม่ผีบุลิเต้ปิ๊ดอญานก้าวนาตู้ผีเมซอยตะเนแท้เนอ่องเนไอ้มาก็ตะอูเดดอตะมีซูรออโลไล่ถ่าดาซูจินไหนกูซูนี่ดาเป้มีนั้นซูดาซูซูวาจีไม่หอบบาวูซูซูวาวาจีไม่หอบเป๋นเม้ไม่ตินบุลิกวยตอจาโหลุกูย้ายปิ๊ดอลွတ်ไล่เปียนมีโซไล่เปลี่ยนไปสุบิรออไตคันย่าดาไม่แน่รอปูดาก็รออภัยตูโทก็ไม่หอดดาลุโลมีนันก็เลุย่าดาเปมีนันมาไอ้บอก็เส้นหาไปรอตูพากินะไปมาวนถ่ายไปรอเปียวไล่บาเดมะเตย่าดาฤก็หอบบาเดเบ้เนกวยตูเมียหลินเมียชาเลยป่าเดคุยคุยจินไก่เลยป่าเดชัวมามีนันกูออจ้อกูลั่นนี่ดาเปเฮ้ออบ้าก็ไอ้เดรฤอิมาตะมีไม่ก้าวจ้องนี่กูอเต็นเปียวนี่แหละพ่อหุล่ะเฮ้ๆอเต็นเปียวด่าไม่หอบปูเปียงเปียวนี่ดาอะห่าซูอุลีเยล้วยบ่าเดหลุซ้ําหมองบ่าลงอ่ะมะเลยก่วยง่ากูเลยนีลันเล่บ่าเล่ไปบ่าอูชิซอมามีนันญัณนากูไซ่พี่ดอจี้นี่บ่าเดมีนันน่าวมะซู้เยอ๋องลีชอกจ้าไปซะไลวูเยยอง่าตู่เยตู่กูชูปุ้มเปียวเนอนาถองกัดพี่รอไม่ทวายเยปูตะคู่รอชื่อเดชาวจาลีฤกาตู้โกอยู่ปูรอใต้บิไม่ผิดไหนปูเฮตูก็ชาวจาลีโกชุเมซอยนอผิดไหนเนเฮฮะอบ้าหนอมีนันเยอมูอะยาลีมาอะกู้ดอเลตะแก้กูมาเม็งกะลีตะหยอกโลเปต่วยหนีชะพาเดทำเม้ซ้าตอกพี่รออะโชบวยลีเต้ฉายินเนอบ้าเยพญาจีตะถากาปโยชะรอเมเดเอ๊ะตะมี้ก็บดุเปาะเลยอโกตีสารุอติอัจฉาจิปิรอเปาะดาเป้ဟုတ်ตะล่ะง่าตูဟုတ်เถออูลิရေထိုင်စားမှုเนี่ยဆိုရင်တိတ်ပြီးတော့မကြာလှတော့ဘူးလို့ထင်တာပဲဒုက္ခပါပဲกว่าဒီတရားအပေါ်ကသွားလာနေကြတဲ့သူတွေကတငါတယ်တွေဆိုတော့တိတ်ပြီးတော့ချမ်းချမ်းသာသာတွေမဟုတ်ဘူးတရားကိုသူတို့အင်အားနဲ့ပြင်ဖို့ဆိုတာမဖြစ်နိုင်ဘူးတရွာလုံးအင်အားနဲ့ဆိုရင်တော့ဖြစ်နိုင်တယ်တရွာလုံးအင်အားနဲ့ဆိုရင်ဖြစ်တာကသိချပါတယ်ဒါပေမဲ့တို့ရွာရဲ့အခြေအနေကမလွယ်ဘူးကွာဒီအတိုင်းတော့မဖြစ်ဘူးဥက္ကဋ္ဌကိုသွားပြီးတော့တိုင်ပင်ရမယ်ကောင်းတာပေါ့ဦးလေးရကျွန်တော်တို့ရှိနေတဲ့အချိန်ဆိုရင်တော့ဝိုင်းပြီးတော့ကုညီပါမယ်ဦးလေးရဒီကောင်ကတရားဆောက်ရင်မှအထူးကြုံဆုံးကျောင်းမှာအတော်ဆုံးကျောင်းသားစုကိုရှာထားတာလေဟုတ်လားယင်ဟုတ်တယ်မိနံကိုကတရားဆောက်တာကို
ငငယ်လေးကလေးကအရှမ်းကိုမှဝါသနာပါလာလေဒေဒီကအရင်ကတရားအင်ဂျင်နီယာနောက်မှပင်စင်ယူလိုက်တာကိုငငယ်ကဒေဒီနဲ့အတူတရားဆောက်တဲ့နေရာအမြဲကိုမှလိုက်သွားခဲ့တာကျောင်းတက်ရင်လည်းတရားဆောက်လို့ရလုပ်ငန်းတွေမှာအားတဲ့အချိန်ဆိုထွက်ပြီးတော့လှုပ်ကင်နေလေအင်ဂျင်နီယာတွေထဲမှာဒေဒီတပည့်တွေကရှိတော့ကို့အတွက်အဆင်ပြေခဲ့တာပေါ့အေးကွယ်မင်းလိုလူမျိုးရှိတော့တရားလေးကိုဆောက်လိုက်ခြင်းနဲ့မဖြစ်သေးပါဘူးဒီညနေသွားပြီးတော့စကားပြောမှပါအကိုတို့ကမင်္ဂလာပွဲပြီးတာနဲ့ပြန်ချမှာလားမပြန်သေးဘူးမိနံဖုန်းကြောင်းတိမ်အလူပြီးမှပြန်ချမှာဒါဆိုရင်ရွာမှာကြာအောင်မှာပေါ့နောက်ထပ်15ရက်လောက်တော့နေပြစ်မယ်ထင်တယ်တွေ့ဆုံခြင်းရဲ့နောက်ကွယ်မှာခွဲခွာခြင်းအရေးအယောင်လေးတွေကတ်တွယ်နေတာကိုအမှတ်မထင်ပဲရှင်တဲကိုဝင်လာတဲ့အချိန်မှာတော့ဝမ်းနေစလို့ခံသာလိုက်ရတယ်မမမိနှမ်းရေဟဲမောင်စောလက်ဘာဖြစ်လာတာလဲအိမ်မှာဖေဖေတောင်းကြနေတယ်လောက်ပါဦးဟဲ့ကောင်ငါစောမင်းဖရေတောင်းကြတာငါသမီးကိုလာပြီးတော့ပြောရသလားကွဥက္ကဋ္ဌတွေရှာရင်မှုတွေကိုပြောပေါ့ပထွေးကမမမိနှမ်းပဲကြောက်တာဟေးအဖသမီးသွားလိုက်အောင်ပဲသမီးလက်မလွန်လာနေအောင်တော့အင်းပါအဖရဲ့မိန်းမတော့မောင်ဆန်လက်ဆိုတဲ့ခြာတိတ်နဲ့လိုက်သွားခဲ့တယ်အဲ့ဒါပဲကြည့်တော့ငှတူရေဟိုတခါလဲစေးပိုးလျှော်လိုက်ရပြီကွဘယ်လိုဖြစ်လို့လဲအခုတောင်းညာနေတဲ့အကောင်ကိုလေမိန်းကကွားနေပြစ်တာသွားနှချောင်းကျွတ်သွားတယ်လေတကယ်ကိုမလွယ်တဲ့ကလေးမပဲဟေးပထွေးဆိုတဲ့အကောင်ကတော်တော်ဆိုးလို့နေမှာပေါ့ဆိုးတာတော့ပြောမနေနဲ့ဘာအလုံးမှမလုပ်ဘူးမိမလှုပ်စာနဲ့မိမဘက်ကပါတဲ့သားလေးလှုပ်စာထိုင်စားလိုက်အရက်တောက်လိုက်နေပြီးတော့ပြဿနာကရှာသေးတယ်လေဦးလေးဟာဂါမျိုးကတော့ကောင်းကောင်းတီးပြရမယ်မိနန်းဘက်ကမမာဘူးသူမမာတာကနောက်အခုဘာထပ်ပြီးတော့ရွာအောင်မလဲမသိပါဘူးကွာတားလည်းမရဘူးနန်းဖူးဆောင်ဆိုတော့အချောင်းအရင်မှာမတရားတဲ့အသူတွေအတွက်စိုးပင်နေတဲ့စိတ်ရိုင်းကလေးမလို့အပြည့်ပြောတော့ခတ်လာပါတယ်ဦးလေးကျွန်တော်တို့လိုက်သွားကြည့်လိုက်အောင်မယ်ငါတို့ဗျာမင်းနဲ့သမီးကလက်ရည်တူတွေဆိုတော့အလွန်အကျွံကြီးမလုပ်လိုက်ပါနဲ့ကွာတေစာမင်းလိုက်မှရှင်မောပြီးတော့ထွက်လာခဲ့တော့တယ်တေစာမင်းလိုက်လို့ရောက်တော့ပွဲကားတော့ကြမ်းတုံးပါမိနနေဒီတခါဝင်းပါရင်ငါအစိုးမစိုးနဲ့နော်ကိုချက်မရှင်ပြောလို့မကြဘူးလားမကြဘူးမင်းဝင်ရဲ့ဝင်ကြည့်လေချက်မောင်ဆိုတဲ့သူကလက်ထဲမှာဝက်စစ်ပိုင်းကိုကင်ထားလိုက်ရပါရှင်တတိရှင်ဝက်စစ်ပိုင်းကိုချလိုက်လေမချနိုင်ဘူးမင်းတတိရှင်ဝင်လာခဲ့ကဲဝင်ပြီမိန်းမမိန်းမထမိန်ကိုဝှက်ထားတာကြောင့်ချင်းမောင်အနာကိုပြေးအဝင်ထမိန်ထုတ်ပြီးတော့ရှေ့ကိုလဲကျသွားတယ်။အဲ့ဒီအချိန်ချင်းမောင်ကဝင်ပြီးတော့ရိုက်မယ်ပြင်လိုက်ရော။ကဲကွာဇာကြီးဒေစာမင်းလိုက်စောနဲ့ပြေးပြီးတော့ခုံပြီးတော့ကန်လိုက်တဲ့ဖြင့်ချင်းမောင်အနောက်ကိုလဲကျသွားခဲ့တယ်။ကိုဒေစာဘလုံးထဲတော့မိန်းမလုံးမယ်။မိန်းမကချင်းမောင်လက်မှလွတ်ချသွားတဲ့ဒုတ်ကိုကောက်ယူပြီးတော့ရိုက်မယ်အပြုတ်မှာပဲ။မင်းနဲ့မဆိုင်နဲ့တော့သူ့အချိန်နဲ့သူ့တော်မှမထနိုင်တော့ဘူးတေစာမင်းလိုက်ပြောတဲ့အတိုင်းပါပဲချစ်မောင်ကမြေပြင်အပေါ်မှာဇကမေးတောင်မချပဲနဲ့မေးနေခဲ့ပါပြီခင်ကြီးခင်ကြီးဘာလဲမင်းနဲ့နေယောက်ျားကိုတွဲပြီးတော့အိမ်မဟုတ်တင်လိုက်မတင်ဘူးဒင်းတည်သွားလဲအေးတာပဲခင်ကြီးသူတည်လို့မဖြစ်ဘူးဟဲ့ဈာကငါအကူထောင်ချမယ်လာပါဟာတဖက်တော့ဟဲ့ဇောလက်ဗျာမမနေပါဝင်တွဲပြီးတော့အိမ်ပေါ်ကိုမတင်ရင်တော့ကိုအရှိကကွက်ပြစ်မှာတင်ထားလိုက်မင်းနဲ့ဟဲ့ကိုမပြီမယ်တေစာမဲလိုက်နဲ့ချစ်စောရန်တော်တို့အသုံးရောက်မှပြီးတော့ဝါးထန်းလေးအပေါ်မှာတင်ထားလိုက်တယ်အာတေးပါပြီဗျာခါယိုကျိုးပါပြီကျိုးလေလဲပြီးတော့တေးမသားကောင်ရဲ့ချင်းမောင်ကကွက်ပြစ်ပေါ်မှာခါးလေးကိုင်းပြီးတော့အော်ဟစ်ငိုကြွေးနေပါတော့တယ်။ဒေစာမင်းလိုက်တို့ကတော့ပြန်လာချပါပြီ။
Baru sejauh itu biar wanya rale minyak. Sejema aje lo wet ada mabi terdilat wara. Doa dia apa? Aku di dah biar bikan lo. Jesus kebapeno. Tak kepala udah menjabu he. Rasul le kedi kepapa sih. Apa yang cajol leka? Sengu tu kaswa. Jile lo on sahiye. Ha, pale cajia. Mesa kakak pale gua sama si, sama si. Cajji dia ma, duri aje mengelah buaya kak. Lika lapi pita jau, lalan sasan pini pale. Mena minae teringaroh shua cajo be. Shua cajo aw ngarunya kak pah pini lule. Meno niaw pita gua piora mau bu. Meno niaw pambiro lasuan piani dia gua piora. Takaroh gua, meluai macam naru pia rabe. Meluai dah macam dah lama ni neno, aku jual ema piani dah si dia. Rabian bi dia. Kainu ba turu way ma, way biro tengah, piolai cembe pia pade. Dosa mau, meno jaga paru piani dah le. Aku desane minang a palu lu de. Palu lu sura pale ha. Palulu sura menek cahaya aku piora ngatonya. Eh, darah makan mabu kuah. Menek esen teh aku tiapat lu pilih piikua. Makan bu piolom ya bu. Biro membantu ku tua biro sembiamule. Pale, tujuanku ogra ema kau biro sembiamulu lah. Tak kui, membiolai mabian. Ramyo lo lulu siapa lah kuah. Ramyo mama loyen bahama lulu macam apa? Kata abe kuah. Kami ni nak kodi sa, cemaru juga pasal juga di atai me. Tercau soye bah biar deh mat le. Di ni awak tanya ye ne, tercau long lo tang mah lo ye mah mau bu de. Kau yo gua, oma, mina ame talkin ye, bah pi lah deh mati bu he. Kain we do asyik gu show lah ro. Dom ye, bah pi lah le. Bah pi amle kain we ye, ni tengah jempo. Tu nak jauh dah aku, hubah sejiwa aku tua biru, syada deh li. Tuk apa be? Tu pegu tua biru kau malu. Eh? Jauh-jauh ni sedi ka, siapa dia? Nejauh tu ko lain letlu. So demi sura, desa melayu tu tiada raja. Mina adua sepulu tua yade. Say, beli ko? Ngalai tua ome. Mesti awak tempelai ni saye. Suakan tu yau yau ku kau tua. Jono lagi kah me? Kainu mau ne sauga, apa orang me biar tapian tua lade aje ma. Siapa ne cecah ruba tui lade tapian, laila kecah pade. Jono ru anapa langga pialai me? Amian song langgu jue gua. Biza melaye setiap ma, mina adua soye mule ka, biena ne bi pia pade, seji ya gu tua de lantai maro. Homa mina, eh? Minang guru sejauh ni juga, lepas si guru sokai miro kola de. Bimale sejauh tu juga, tawdui tawdui ne. Aku, minang, hekang de, aku lulai. Bagus, miro ba tapi miro najen lola. Dia maku malau talang semua bima piano naik me. Miro malu pula, sejauh jadi dah me gua, mengeli dia gua najen ala gua, hekang. Apa sekarang ni pion ni ni? Cari apa? Cari apa? Minang ko ni yau tengah sajian jauh, tong yau kau yang biru kau bima. Di sana minang itu tay biru, kekai ini macam tong bima lay siapa? Siapa? Tadi dia? Siapa? Di lau kau sama pui bu? Kekwa? Siapa ni cecok kali? Kedum hau dulu, kain ni mau sewu kali, latang aku kapiam yang malu, buaya kah tengah de. Binaan ko chow gain thaate na kao ngaa tau chee tiin bido leta ne jantee akkaung dui paa bie me apyung maa pe. Ni o! Binaan ngaa o su de maa kao saan loo dee tu ko siempa maa saan bido sui lai paa de. Bimbele ngaa noa. Mati bu. Kaya haa, mati o. Aha, ti paa bi. Binaan, loo me noa. Binaan ngaa edi kao lepe ngu Jadi ni kau cipir dong, bila aku berdua mah makanan awam, siapa mah be? Biarlah, biar bang me. Kau mih beka,
ကိုခင်မောင်ဆွေတဲမှာချီထားပါတယ်နေပါလိုက်ခဲ့မိနန်းကဆွဲခေါ်ဖို့မတင်လိတာကြောင့်ဒေစာမင်းလိုင်ကလက်ဆွဲပြီးတော့ခေါ်လာခဲ့ရတော့တယ်ကိုခင်မောင်ဆွေတဲစီကိုရှောက်တဲ့အခါမှာတော့ကိုခင်မောင်ဆွေဟာမိနန်းဘာဖြစ်လာလဲဒီကောင်တွေကိုခင်မောင်ဆွေစီမှာနားလာပြီးတော့ထားတယ်ဆိုကြောက်ပေါက်မင်းပြောတော့မင်းနွားဆိုခွေးကောင်တွေတသက်အားကုတူလာပြီးတော့ပေးတာဟိုနားမှာမိနန်းကြောက်ပေါက်မင်းနဲ့တော့တွေးကြတာပေါ့ကွာမိနန်းမှာသူ့နွားလေးကိုပြန်ပြီးတော့ဆွဲခေါ်လာတယ်သွားပြီကိုခင်မောင်ဆွေဒီကောင်ကိုဆက်ပြီးတော့သာရှင်းပြီးတော့ရှင်းရမယ်ခွေးမှာသာငါစီကယူသွားတဲ့ပတ်စံပြန်မရလို့ကတော့မြစ်ထဲကို၃ပိုင်းလောက်ဖြတ်ပြီးတော့ပြစ်ချပြစ်မယ်ပြန်ပြီးတော့ပေးပါမယ်ဗျာကဲကွာငါ့ကိုညာပြီးတော့ရောင်းအောင်ကြောက်ပေါက်ကိုကိုကင်မောင်စွေမလက်စွမ်းပြတီလုံးတွေတိခတ်နေသည်မလို့ဘီနန်းနဲ့တေစာမင်းလိုင်တို့ဗျိုင်းတူပြုံးလိုက်ကြတယ်သူတို့နှစ်ယောက်တည်းကတော့ရွာမှာထပ်ပြီးစကားတန်တွေထွက်ပေါ်လာအောင်မှကိုတိနေကြပါတော့တယ်ကျော်ကြီးရဲ့မင်္ဂလာပွဲကြီးပြီးဆုံးလို့သွားခဲ့ပြီးရွာတလေးအတိုင်းပဲပျော်ရွှင်ဖွယ်ကောင်းတဲ့မြင်ကွင်းလေးတွေကြောင့်ပဲတေစာမင်းလိုင်တို့ကျင်းနူးခဲ့ရတယ်အထူးသဖြင့်နန်းဖူးဆုံတဲ့အတူမင်္ဂလာပွဲလေးမှာပါဝင်ခဲ့ရခြင်းကြောင့်ဆိုရင်တော့မမားပါသူနဲ့နန်းဖူးဆုံတို့နှစ်ယောက်ကိုတရွာလုံးသတ်မှတ်ထားသလိုမဖြစ်ခဲ့ကြပေမဲ့နှစ်ယောက်စလုံးရဲ့ရှင်ထဲမှာတော့ပြောဆိုတန်တွေကိုချိုးမိနေသည်မှာတော့အမှန်ပါပဲညနေခင်းကိုရောက်တော့နန်းဖူးဆုံတို့အင်းစီကိုအားလုံးသွားခဲ့ကြပါတယ်ဘလို့လဲပင်ပန်းသွားကြပြီလားပင်ပန်းကြတာကျွန်တော်တို့မဟုတ်ပါဘူးဇွားကလူတွေပါစိတ်တော်ပင်ပန်းမှာပေါ့ကွာဇွားတလေးဆိုတာမင်းတို့မျိုးကြီးမင်္ဂလာဆောင်လို့အေးအေးငြိမ့်ငြိမ့်မဟုတ်ဘူးကွာစူညံပွက်လို့ခြိုက်နေကြတာဒါနဲ့မင်းတို့ပြန်ရက်ကနီးပြီလားသိမ့်မချတော့ဘူးလို့ထင်တာပဲဖုန်းကြီးကြောင်းတင်အချောကင်နေပြီလေတပတ်လောက်တော့ချောင်းမယ်ထင်တယ်အလူပွဲပါလုံပါလားဟုတ်ကဲ့လုံးချမယ်ဦးလေးအေးကွာမင်းတို့တွေပြန်တော့မယ်ဆိုတော့လေငါးစိတ်ထဲမှာမကျေနပ်တာလေးတခုကြံခဲ့တယ်ကွာဟင်ဘာများလဲတခြားတော့မဟုတ်ပါဘူးရွာရဲ့အနောက်ဘုရားကြီးတတားလေလူကြီးတွေကခတ်ပါတယ်သူတို့ကနောက်ထပ်10နှစ်လောက်အထိခံအောင်မယ်လို့ထင်နေကြတော့မောင်တေစာပြောတဲ့စကားကိုမယုံကြဘူးလေမချုံရင်နေပေါ့အလကားလူကြီးလေဘာဘဟုတုတ္တရာမှာမရှိဘူးပြီးတော့နေရာတကာသူတို့ပဲတက်သူတို့ပဲတည်တာကြီးပဲပြီးတော့ဟုတ်တာတခုမှမရှိဘူးမိနှမ်းရဲ့ဟုတ်တယ်မဟုတ်ဘူးဆိုတာအချိန်ကစကားပြောမှာပေါ့ကဲငါတို့တို့စားကြကွမိနှမ်းရဲ့မိခင်ကြီးကကောင်းချင်းဘိမ့်မုတ်ကိုလှုပ်ပြီးတော့ကြွေးပါတယ်ဒေစာမင်းလိုင်ရဲ့ရှင်ခုံတန်တွေဝေးဖွားနေတဲ့ညာလေးတွေတဲ့ရောက်ရှိနေတယ်လို့သူဆွဲလမ်းမိတဲ့နန်းဖူးဆုံနှစ်ပေးမှာနေခွင့်ရရှိနေခြင်းကလှပတဲ့အိမ်မက်လေးတစ်ခုကိုမတ်နေရသလိုပဲကျိုးသွားပြီဗျို့ဟေးအိမ်ရှင်းမှာအော်ပြီးတော့ဝင်လာတဲ့ကိုသာတဲ့အတန်ကြောင့်အားလုံးကကြီးလိုက်မိကြတယ်တတဲ့ဘာကျိုးလာလဲကွာအနောက်ဖရာတတားကြီးကျိုးသွားပြီဟေးဘာဖြစ်သေးလဲဘာဖြစ်ရမလဲကိုတိုးနဲ့သူ့တန်နေခလေးတွေပါတရားကျိုးနဲ့အတူပါသွားတယ်လေကိုတိုးတယောက်ပဲရှာတွေ့သေးတယ်အခုလိုဖြစ်ရတာရဲရွာကလူကြီးတွေတောက်တုံးမကြလို့ကွာလာသွားပြီးတော့ကြည့်ကြရအောင်ဒေစာမင်းလိုင်တို့အုပ်စုပါထွက်ပြီးတော့လိုက်လာခဲ့ကြတယ်တရားကြီးကိုရောက်တော့အရှိအနောက်ဘေးတိုင်တွေပြိုချပြီးအလဲပဟိုတိုင်မှာကျိုးလို့သွားတာကိုတွေ့လိုက်ရတယ်ကိုဒေတာပြောသလိုဖြစ်တာပဲချောင်းတဲမှာတော့လူများကိုဝိုင်းပြီးတော့ရှာဖွေနေစဲပါတွေ့လားဟဲ့မတွေ့ဘူးရေကြကိုစောင့်ပြီးတော့ရှာမှာပဲငါတို့အခြေအနေရောခေါင်းမထိတာတော့စေးရုံကိုပို့ဖို့ခေါ်သွားကြပြီဟူးဒေစာမင်းလိုင်စိတ်မကောင်းစွာနဲ့ပဲတရားကြိုးကြီးကိုကြည့်နေမိတော့တယ်အိမ်အပြန်လမ်းမှာတော့အကိုဒေစာစိတ်မကောင်းဖြစ်နေသလားဟုတ်တယ်မိနန်းကိစ္စတခုကိုချိုမသိခဲ့လို့ဖြစ်တာမျိုးဆိုရင်ဒီလောက်ကြီးစိတ်ထဲမှာခံစားရမှာမဟုတ်ဘူးအခုတော့ချိုပြီးတော့တည့်ရနေဖြစ်ရတာဆိုတော့အကိုရေ
Shua ma shi de tu de ye atou ma cha de atwe akho de chao. Ma ti tin be ti kha ya da be le. Naw ta khu ko thap pi lo so yin na shi de de. Ba mya le aku. Aku ta tha ye kan rui ga. Ye dai sa mu chao ama kan in ya rui taip pi lo ma shi do bu. Di a paw ma wa da da saok me so yin. Naw tha an de ye ko phait kho de lo phit ma be. Doukha ba be aku ye. Di da da a paw ma nei dai phat tan ni cha da.ကလေးတငယ်တွေများတယ်အဖကတော့ပြောရမှာပဲမိန်းန်းကဘာပြောမှလဲအဖကငွေမတီးပြီးတော့ခိုင်ခန်းတဲ့တံတားလေးတစ်ခုလောက်စောက်ဖို့ပြောရမှာပေါ့အကိုလည်းလိုတဲ့အလုံးတွေပါဝင်မှာပါဟင်ဦးလေးဘက်ကတံတားစောက်ဖို့ဆုံးဖြတ်တာနဲ့အကိုမိဘတွေစီပြန်ပြီးတော့တံတားအတွက်ငွေပြန်ယူမယ်အေးငါတို့လည်းထဲ့မယ်ကွာချစ်စော်နဲ့ရှန်တော်ပါတရားအတွက်ပါဝင်လာကြတဲ့ဖြင့်တရားစောက်ပြဖို့ကအလုံးကမှနီးစပ်လို့သွားခဲ့တယ်။တေးစားမင်းလိုက်မှာရန်ကုန်မှမိဘတွေစီမှာခွင်ပြုတ်ကြတဲ့အတူတရားအတွက်ပါဝင်မဲ့အလူငွေတွေကိုရှုခဲ့တယ်လို့ရန်တော်နဲ့ချစ်စော်တို့ကလည်းတရားကြီးအတွက်ငွေရောလူအားပါပါဝင်ခဲ့ကြတယ်။ဇာကြီးမင်းတော်ချွာကလေးမှာဒုတိယမင်္ဂလာပွဲတပွဲနှွှဲရအောင်မယ်တူတယ်ကွာ။ဟာလေချစ်စော်ဆိုတဲ့ကောင်ရွာသူလေးတယောက်ကိုတွေးထားပြီလားရန်တော်ကဟေးကောင်ငါဘက်ကိုမျှဦးမလဲနဲ့ရန်တော်ပြောနေတာငါမဟုတ်ဘူးမင်းကွာငါဘယ်သူနဲ့မင်္ဂလာဆောင်အောင်မှမလုပ်လေဇာကြီးမင်းအတေကြီးနဲ့လှုပ်မိနေကွာမင်းနဲ့မိန်းန်းပူဆောင်ဆက်လန်းကဖုံးလို့မကြတော့ဘူးမင်းတို့ပါဇက်တွေကပောက်ကြရတော့ပြောတော်မယ်ငါနဲ့နန်းပူဆောင်အခြေအနေကရိုးရိုးသားသားအဆင်ပြေရှိသေးတယ်ကိုချိန်တီရိုးသားတဲ့ဆိုတော့မင်းဖွင့်ပြီးတော့မပြောသေးလို့လေမဟုတ်ဘူးလားဆော်ကြီးကငါမငင်းချင်ဘူးကွာခြာမျိုးလှုပ်ဆမ်းပါမင်းနန်းဖူးဆောင်ကိုချစ်နေပြီဆိုပါတော့ဟုတ်တယ်ငါနှလုံးသားမှာပထမအုပ်ဆုံးနေရာယူတဲ့သူကနန်းဖူးဆောင်ပဲကွာအဲ့ဒါဆိုရင်လည်းဖွင့်ပြောလိုက်တော့လေဖွင့်ပြောလို့လက်ခံရင်ကောင်းစားငင်းလိုက်ရင်ငါခံစားရမှာကိုတွေးပြီးတော့ကြောက်နေတာမိနန်းဖူးဆောင်ကစိတ်တက်ကတမျိုးကွာမင်းကလေးဖြစ်နေပေမဲ့စိတ်တက်ကြတော့ယောက်ျားလေးထက်တောင်မှတားတယ်ကွာငါ့အမြင်တစ်ခုကိုပြောချင်တယ်ပြောလေရှင်တော်နန်းဖူးဆောင်ဟာယောက်ျားလေးစိတ်တက်မျိုးရှိနေပေမဲ့သူ့ရဲ့နေထိုင်မှုအပိုင်းကြတော့မင်းကလေးတယောက်လိုပါပဲတခြားယောက်ကချာတွေလိုမဟုတ်ဘူးကွာဒါဟာနန်းဖူးဆောင်ရဲ့ရှင်ထဲမှာချစ်ချင်းတရားကိုလက်ခံကျင့်သုံးမယ်ဆိုတဲ့ပြရုပ်တစ်ခုပဲလေဒီစကားကိုတော့ငါထောက်ခံတယ်စာကြီးနန်းဖူးဆောင်ဟာဘယောက်ချားလေးကမှလက်ခံကန်ခြင်းမရှိခဲ့ပေမဲ့မင်းနဲ့ပတ်သက်ပြီးအများကြီးပြောင်းလဲခဲ့တာကိုတွေ့နေရတယ်နော်ဒုစမအောင်ငါဘာတကူမှတတိတောင်မှမထားမိဘူးမင်းကဘယ်လာပြီးတော့တတိထားမိမလဲမှုံနေတာကိုကွာနန်းဖူးဆောင်ဘာတွေပြောင်းလဲလဲဆိုရင်သူ့မရဲ့နေပုံထိုင်ပုံနဲ့မင်းအပေါ်ဆက်ဆံရေးဟာတိတ်ကုန်မှတိတာတယ်ငါအပေါ်ဆက်ဆံတာဘာမှထူးထူးခြားခြားမတွေ့မိပါဘူးအရင်စပြီးတော့တွေးခဲ့တဲ့ပုံစံပါပဲပြောင်းလဲတယ်ဇာကြီးရဲ့ခိုင်ရွက်စီကစကားနဲ့ဆက်ဆက်ပြီးကြည့်တော့မှတိတာလာတာကွာခိုင်ရွယ်ကဘာပြောလို့လဲနန်းဖူးဆောင်ကအရင်ကဆိုရင်မိန်းကလေးတို့ဝတ်စင်တာတလမှာတစ်ခါတောင်မှမတွေ့ရဘူးတဲ့အထူးသဖြင့်ကြစ်ဆံမီလုံးဝမချစ်တဲ့နန်းဖူးဆောင်ဟာအခုနောက်ပိုင်းမှာကြစ်ဆံမီနဲ့ဘကွက်လေးကဖက်ရှင်လိုဖြစ်နေတယ်လေအဲ့ဒါနဲ့ဘာဆိုင်လို့လဲဆိုင်နာပေါ်ဟောငတုံရမိန်းကလေးတယောက်ရဲ့ရှင်ထဲမှာချစ်ချင်းတစ်ခုဖြစ်ပေါ်လာပြီဆိုရင်သူတို့ရဲ့အလှတရားတွေကိုထုတ်ပေါ်ပြီးတော့ပြတော့တာပဲနန်းဖူးဆောင်ရဲ့အလှဟာထုတ်ပေါ်ပြကြမလို့ပါဘူးကွာပင်ကိုအလှတွေရှိပြီးသားပဲဒါကရှမ်းကြိုက်လို့နွားချောနေတာပေါ့ဇာကြီးမင်းဖွင့်ပြောလို့ရပါပြီဖွင့်ပြောတော့မှာပါဒါပေမဲ့သူ့အပေါ်မှာအပိုင်တွက်ပြီးဖွင့်ပြောတယ်လို့တော့မဖြစ်စေချင်ဘူးကွာတွေ့ရမယ့်အချိန်တွေရှိပါသေးတယ်။မင်းရဲ့မိဘတွေကရောကြည်ပြူပါမလား။သရဖီနိုင်တဲ့ကိစ္စပြီးကြတဲ့ကငါဘွားရဲ့အနာဂတ်ကိုကိုယ်တိုင်ရွေးချယ်ခွင့်ပေးလိုက်ပြီလေ။တေးစားမင်းလိုက်လို့ကားကလေးမှာကောချန်ကုံမြို့တဲကိုမောင်းဝင်လာပြီးဈေးနှာမှာကားကိုရှက်လိုက်တယ်။ဇာကြီးဘာလို့မလို့လဲ။နန်းဖူးဆောင်မှားလိုက်တာလေဝင်ပြီးတော့ဝဲမလို့ကွာ။ဘွားတွေများမှားလိုက်ပြန်ပြီလေ။တနခါတော့ဟေးချစ်စော်နဲ့ရန်တော်မှာ
देशा में ना को मेलों पियूं पिरो चीजा पारो डे मेरो का भाभी आ रहा हो लखे को मा आम पे पे ही शाओ चाली को तना खारों में मार दे लो हो भी ऐसा हाँ तने ओसे ने ने मेरे को चोप्पे डे कैसा भे लो समाओ में सका का पाले साजी अशेंजी भे एको अकुलो कैसा मेरो को खाईना चेतुरी असे माबे खाई जा रहा ले ना भूसोंगा अमरालो पिन्या सालाई डा पिया में ते पिरो पिया ने लो बे पिपे वे तो आमारो गाटाओं में भेंगा तनखा वे डलूला बापचलो मोए डा माले एको बसं बे पिरो वे राबे डारो में बियो माला तनखा शुडा लालू मिरा हे मजुडा पु तो जामिया ना मिया चलाओ यारे किन्हे साइने ओमेनो चेसो तनखा काऊ ना मगाऊ ना का प्यादना मोपु को अचाऊंगा जाई तनखा डोंगली पाबु बे ही ये बागो कागो चेतो साऊमी निके को आने जंगाऊ सेरे को गुन बिरो शाह ओमे चेसो को कामा ठागे बे सेरे को नियाता हुएला के चारे द सेलों को मुइना बिरो शाबु बे में तनखा जाऊने लुगो मटुया तप्ये सही प्या प्या ने प्यां बिरो ठुला चारे जाई हुमा ए तनखा रोंगे ठेठारे चेंगो कांबो मा शब्बिरो लाने रे अम्योतमे जी टिया कु ट्विला या पारे शाउंडे लुयो हो ये ला मती बु मेजी बो गा तिया रा बो बेजा मेलाई मा अम्योतमे जी अन्हा कु का तो लाई दे अमा अमा पाले गा माओ दी तनखा रोंगे का शाउना ला महो बुगे तो अपा कु ते दो मलो मती भाव अमाए श्यामलो ठेंबिरो मे मिला बा सॉरी बा नो तेजा मेलाई मा से प्या स्वाने प्या बिरो अले मारो को तेजा ए मीना तुरोनिया को नंबू सोंगा ची बिरो प्यों निरा जाओ भाप जो नाले मीना अको तेजा रो अप्या को ची बिरो सीजन लो ले को रोगा सीजा बाम्या लो मिलो ले शाओ चाजी टंबे तनखा लाई पीरो वे निराली ए ता ता मीना का वे खाई ना को वे खाई ना वे आमला कोगा शाओ चाली ले येंते नो जेंबो मीना ने पता पीरो मन्ये जेंबु मीना का तमोड़िया जी को वे खाई यो पांचें शिलो शाओ में सोए वे बीमा पो ते चारे सगा पो लोंग लोंग मलोरे सगा बे ओ मीना डियाउ ठेला इसु बाबा रे उमा अलू अटो वेचा निराले चो जीरो अलू का नीका नेपी प्या बारे मती बाबू को लापीरो चूरा लालो मचो नाय माबू को अलोंने को आराम आवू शोंबारे मीने ये दोगा ऐ देरी पे खना लारे दूसरा खना ने पे प्यां मापो जतालों नेचने से शीरोला अचाऊ में जीरो मनेचे माबू पहलो अचाऊ ने नेचन लो ले, को तंगे इन चौंहीलो अचाऊ ली ने पो, मीना शाबी मेले, मीना शामे सोएं टुई मामो पु, अचाटे आउ शाखाएं नो टुई नहीं ने, पाले, मीना को शॉट डाब पो, शॉट डाम हो पाबु, मीना को ये को प्यान बिरो शादलो प्यानी मासोलो, ए, शानाऊंगा कलना मा, बांगमो वे जूने दबिए नयाउठे लुलु लल सखा प्यो कुएं शानी पारे कोटिसा सीजा सखा प्यो राला ना पूसो म्यानाली मा खटें टें प्यत्वारा जाओ कोटाउ मामारे को अगु प्योरे सखा रुई हाले नौ प्याका लारे सखा रुई मौबाबू कोये नलों नारे का ठप्पो लारे सखा रुई बा मीना बेने जाओ सीजी दामा सीजा सखा प्यो आरे लो टॉबी सापीरों प्योनेरो को से सो द्वारा ला मीना शायाओ तो माँ प्यान बिरो समय हो माँ इसू लाने भी मीना को रोने अडू प्यान माला म प्यान बु साले ने भी प्यानो में पालो ले मीना ये को म्यान आकुरों माँ मचे चेनो बुला शापारे ले को का अमा प्यो के रे दुबे प्यान आ मचे चेनो मापु ची आ माँ शलो ढासों ए डिलो लो कोगा कामा मासुरो मीना का अनाउ खानी लाइके कोम्या ना को म्यांसिया मशीरो बुले
Sen ah le bi do jin yo. Shwa chao de ati le ma ji ba bu lo ka ti pe de. Te cha de no. Long wa ku ma te cha de. Ta khu do pyo tha me no. Shwa chao de ati pe ta won su ma no. En ba. Kaung ma sa. Nga ka do pisi rue te ya lo lat an te do me. Ne ya di ma la bi do hou ni de. Isu. Ne sa ka ko ji pyo no. Ji bi do pyo ni da pe. Di ne ko de sa do pyan la me su da ko ti lo. The karma se moe pure me maga. Se we lai lu ne a chang mati bumia mani la he. Isu, ne no. Nampu song ma shani the pie. Tesa me lai chaga, when I pido. Isu, you see rega the car de te domala. Mate do babu. Tima ten and laube shutama. Manachama tola jine, ten pila chama. Jana, te qua. Isu latega, Adrine, Pisirego. The Chautaku, white debido. Garsigo, Piana, Ketade. Gale, Mambido, Tolade, Etema. Shama da Nagesa, Palo season Tatale. A Piotima, Gochesoye, eh. Shaga Lujiriga, Gadi Kepane. The da tego, Massauchin Abu. Duroga Palo, Massauchin, Tarade. Duro Pasantea Mago, Chaulule. Go Gado, a good latema. Soon meet and win it. Shuadega said the Nasi the loud, Ted and win it. Shang Lu Same. Matejin there to Rico, take him in it. A bagale, Dilube, season Tabade. Luin Aro, Lule Meno. Eddie Adradomapune. And now by Osune, Tanga Yaga Luri Alo. Wine could be the Locha Maba. A go de Zaruga, Pedro Lau Samale. Giorgio Luwebin Sajamele. Dazo de Pido Macharo Bupo. Kali Maro, Shuareko, Mawen Lakebi, Pipade. Giorgio Pongi down Lupega, Manapian Solian, Saroma, Pongi Jawonema, Manta to Pido, Chapio Duga, Chane, Sigatwa, Shinide, Eddie Tema, Disa Melano, Bawen Chade, Disa Melane, Giorgiga, Jitane, Dawen, Shuta Pido, Shanaune, Chisoga, Tenquede, Osuma, Wenlo Tapade. Sai, Pipamla. จ้อยอ่ะชีทันเนี่ยกิสากะบ้ามะคะเกชิโลเลยกว่าผิดไปเลยสวากันลูเรกะอานาปิ๊ดบะลุบผู้เปาะเป็นเมอะตะลุจิมะณีตะดาจาวหวนปิ๊ดโลกไก่จาจินผิดไปเลยท่านทาหิเมโดกะชวามาจั่นยิเข้มเมนักของสู่รอกูเรกะยีทันเลบาดิจิ่นทาหวยกองบะซับไปทาหวนมาตุ่ยล่ะวินันพะเกนอุล่าซุโก ลั่นปิ๊ดเปียไล่เดจ้าตอดอเลยนาผอกปิ๊ดบ่กว่ากูเฉยมาจ้าลงเป็ดเตบูเฮ้บ้าโลเลยมีนั้นกะอภิไม่เปียเตบูกว่าเม้พ่นเนาะเปียไล่ปิล่ะเอ้ฮักกองเมียนละจีล่ะกว่าเบนนี่กะเลยซันกองกะเปียล่ะเลยนี่ซีเด้มาตุ่ยดงกะเลยเมนกะรอเลุ่ฉะไล่เปียนปิ๊ดเปียวแม่เปียวรอเนียดองมะย้วยบ่าล่ะกว่ามีนั้นกะบ่าเปียวเลย ชวาหยอกมาเสร็จปิ๊ดเปียวเด้อกูชวาโหชอบปิ๊ดเลยจอจีอลูไก่ซาเนี่ยชุบนี่รอนายเอาแท้สกามาเปียวเป็ดเตบูพ่อมาล้าหนิปิงาต้อมเหมเมียเผียวต้อมมาเลยดีมาแท้ป๋องจีเมโดเนี่ยเอาสกาเอซีเปียวโหลช่องเลยพ่องจีจองวนจีเด้มากว่ามะก้องบ่าปูมีนังกะอนาโกชอบลาปิ๊ดอกูตีซาเยชีเสร็จปิ๊ดมะทั้นบ่าเน บ่าโลเลยมีนันเยโคกองมาฤออุสุกาลีวายปิ๊ดซะณีจาเดเอ้บ่าฤซะณีโลเลเน้นหลูจีชีทันนากูจี้ปิ๊ดใส่มะชั้นตาโลเดเฮาเลเฮาตาเวชีทันเนี่ยปองกาปองซาม่ะมะจะเวเนอะกุมายีซะปิ๊ดท้านปูราโซรอเนเนปะปาฉုံเอ็งเจ่ชิมาปอกวาแกบ่าท้านไม่ปาเนมีนันเนี่ยไลค์แกเมสลีเยตั้วปิ๊ดขู่หยาออมีนัน อะถ้ากะปูปิ๊ดอะเส้นมาเปียปูเดตุเรนหอบาผิดโหลเลโกกะติเป็นตะตะตามามะหุตาเปตุกะตะไคลโหลเลมีนันตะปิ๊ดขู่มาบาอโกกะรออောက်กะนี่ดีเชนเนโกกောက်เถก้าวมาบีบยาเฮ้ๆด้าเปเลจอจีกะชิกะเป็ดปิ๊ดด้าถ่าราจ่องเปเมญ่ะลงมะป่าวูล่ะเมสลีเยตั้วปิ๊ดขู่มะโลเปลี่ยนยอลามาล่ะเปลี่ยนมะล่ะโลเบยตั้วมาเลกว่าฮ้อ
Mien biao ro li da ne ko bi ma su. A gua. Eh. He gong, kui gong. Bao ge ya. Mi na, la toa cha me. Jiao ji ne xian nao lu. Xin mo dan rui gu na yao ta. Ka biong biong li. Ka ta tua tua la ke cha ro de. Lan gu xiao de ka ma ro. Xin ba rui xiao bi ro biao ta le biao san. Ba ma biao ba bu. Xin a gu gre ga nya da ne bi. Belo lao bido xie sa xiong amale. O mi na ye. Tang ye jen su ro biao de na ro biao ta da po. Be sen di biao ta bi yi le. Be sen di biao amale. Go mi na gu puen biao bi bi su de a sen a di be biao ta da po. A me ka mi na gu mi re di la. Ba de mi da le ye. Ne go de sa ne xin gan ne bi la de. Xin ma gan bu ye cho ne bi lo biao lai po. Xin no. Di a sa ka a gang biao ni da. Okay. Mina apie ma pia de bulu, piolai deli. Dito amiga sapido piore. A colo lumioco, the pomaduzia, mashiba, pude. Dabi me a comi bari anine. Dotu matiaco, the portu naimalate. Edado mapune, minae. Comi baria, quia the bobe. Daso ino, wantasia bono. Wantalum pia de bulli. Palule. Binanga akuti apie mamma bidi be. Belo lo bido guantalu shanai male. A pia, piao mala. Piao me. Belo pio male, eh? Dilao lure sakali na congo, ten piao mala, mina ye. Ten bele, go pio de a time pio me. Tadom a pite mu mina ye. Palo le suro. Go ga chekainu, chitelu, piora. Pieni ma bo. Raso ye, a go de zakam a chekai mula. Chekai mare. Eh, the long day capido show nip yambi, check kindu chitabe. Go charge in Akali, be nansheneka, tita and sakalo. Taso in o natown o. Okay, satin bido natown ni babi. Hotiga, goodies are melan sude, lujigo. Me nan pusson sude, gomaliga. A shango chipa the day, eh? Eh? Oh no, bado orale. Yo luligua. Majima ngene, a shako mishibu. Deza mela ye la maung le siko, shao da de la kaleko nyanta zwa, saokan lai pito, mesali benji siko, shao da ke ta de, mesali benji ako shao de akha ma do. Mina, ba le ko? Ha, pye pa mla, apenya amien ji be. Mina ngang ngay krega tani cha ba, ako kha huye ma ni le, ba pye lu le. Minanga apo dabi, goka amasuro, pony toma po. Could be mina sinama, a to do come, no? Eh. Basically, Benji, a bien bago, tapito. Shaka, nibi like eh. Minan pusoma. Basically, Benji, a bogo, tatuatima. The kebe, miasa, lapade. Jang mali, jani abe. A pimbo ma, lo at the lao, kutapi. Bian bido, sinna gega. A to do mezzily jadigo, chin tego te party. Ha ha! They beat all twitching it on it, a tobe. Eh? Chow pop! Chow bone a do be maro, a show so so na yapa, do la yade. Chow pop! Da chon chow nena maino. Chon chow nena may pitoyo, kayu sa la. Mido chow gabalo, kanka yata le sura, timapo. Pay to mamma chin and buqua. Machin, I know, Ninga Palo Chende. Eh, Palo Chendele Sura, Tia Mapo, Sia Jamba, Durovesia. Malau Lim Lausa Liripada, Ega, Vending at the Puello Sanjiao. Shadidi, Shao Jajin Shinabe. Go Shadimina, Ke, Salu Yabi. Shabi soin, Chabigua. Deza, Melago, Yabi went to Rago, Gashon Lipido. Don't be me. The Paka Lutanjika, Kedum Hopa. Pisa Melan Kanjaku, Ata Aya Shouting Bido. Kai Papu, Josa Bime, Mashapu. Ke, Joe Lepe. Pisa Melan, Lidema. Chatopian Zadai, Kalai Chenta. Lutanjima, Nagu, so in there. Yana Siku, Tima, Dorote. Hui Mata, Wijarapo. Lutanjiga, Nakama, Dutabi. Dota Tapido. Gaune, Piwin Bido, Sauna, Tao,
เดี๋ยวสามเมลัยจะทำเนี่ยใช้ชาลายาเดี๋ยวเดี๋ยวข้าโดนเอาได้ใจต้องเปลี่ยนนายดูไม่ใช่หรอเจี๋ยเบี้ยเบี้ยมาเมาลู่ตัวเก็บไปเจ้าเนี่ยเดียวข้ารอข้าจะกัดตั้งยังกูทบีรอเมนไปกูพบเจี๋ยเดี๋ยวสามเมลัยน้ากูส่งยังเนี่ยเมื่อสิบปีเชียนน้ากูก็ตัวเก็บไปเดี๋ยวเดี๋ยวสามเมลัยมาช่างเต็มบ่มาเลยรอบบุสุดากูตีไล่ไปรอเจี๋ยทุลาเดียวจะกู ข้ากูเหนื่อยไปรอช่างเต็งไหลเดี๋ยวเมื่อสิ่งเป็นสิ่งนี้ได้ไม่ไปรอเบี้ยกูจะตัวดีกูแต่เมียวตั้มมาก้าอับปางใส่ถุงบุถ้าไปรอเปลี่ยนไหลตานเนี่ยมีน้ำมาเปลี่ยนลาบีแต่เมียวตั้มยาเอ๋ยมีน้ากูก็เพื่อใช้ไหลดีกูตีตาเมื่อไหลแต่ที่ถ้าไปรอจีได้ไม่ได้เจ้าตะกังอัตเวงกูช่างนี่บาบีเกะฮะเกะตีซะตีซะมีน้าต่อรอแต่เมียวตั้มยาเอ๋ยมีน้ามา ตัวเด็กก็เช่นเช่นนี่ไปรอเรื่องเป็นพ่อแม่พี่นี่บ้าบีเจ้าบ้ามาเรียบเย็บบุเปลี่ยนแค่เป็นแม่เด็กกูที่เด็กข้าอารมณ์มาไปรอบุมาเอาหนูเล่าไหมงาตั้งแม่มาเลยฮะมีน่ะใส่กูช่วยเลยป่ะเฮ้ก็ตัวเราก็เมื่อก่อนเด็กกูเปลี่ยนไปรอขอตัวขอมาตัวไหนเฮ้เจ้าว่าเอากระดาษเนี่ย แต่สัญญาเกษตรเพื่อวันนี้ด้วยเลยชาบาร์เดที่กองดีก็เป็นเลยเทมาทำยาได้ลุดอะลองเผาเตงกับหมูดูไปก็กองดีไปแต่เดี๋ยวลุไล่ยาละกูรอเส้นเด่นข้อตัวยงไปผู้กองเจ้าป่ากูมาข้อแก่เหี้ยเสียรู้เหี้ยจะโน้บ้ามาไม่ตีบาบูไม่ตีเลยสักขันยามาเส้นไปรอแต่เมียเนี่ยเนี่ยเจ้าป่าดูกูข้อตัวไปปีศาจไม่ไหลเนี่ย มีน้ำผู้ส่งดูอนาวมาไล่เข้าชาวบ้านเลยฮึเมื่อโดนเหยาการอดตะเคียกุมาเหยาไปเหี้ยเสียกว่าอกทากาตุรุเหยากูจีบีรอพี่หัวตาบาร์ดเลยอกทายเอ้ใต้สายนวลอาบะที่เด็กขาดใต้สายนากาโดอัตโตไปเหี้ยตะเคียทำยาอภัยเด็กกับกองรีกุมาพามีร่ากว่าเมื่อโดนเหยากูกงพิวามะปีศาจไม่ไล่ดูเหยาการอด ปีที่อพยพลีดุนเนี่ยเชื่อตัวสาบิดอพเชตเนี่ยอำมาตย์ยาตะคูบาเบจอจิมิบาลูเบปิซองเนี่ยยามาโรน้ำผู้ส่งโนเอมาอาลองซูมิจับบาเดกระทาอัดวัดเตดอชาบีกว่าเบก้าชาเลอุลีจอนโยดพักกับพลูจอมาตัวบิดอเตยามะเอดีมาเตยายเป็นเวกูอสุยากาลีลันปีทาเดซีตาตาเด ตะคู่เบกว่าเป็นบ้ามากูได้ตัวปีโดเตียมาเอ๊ะอ่ะป้าพลูจงอ่ะเอาไว้จีเบลีวิ่งถ้าเราวิ่งเดอพี่อาจารย์เขาท้าเด็ดเด็ดด้วยกูพังลูกปีโดไม่เอาไรงาดูแกอธิยามาแต่ช้าเด็ดด้วยชาบูการอ่ะงาดูมาสีเดงวิ่งเนี่ยมาเลยปูกว่ามองดีซะพลูตะโพยาเลยอุเลี้ยเปียวเดอสีเส้นกางมาเดตัวแม่ส่วนเนาะพลูจามเลยตัวเราเด็ดเยอะเดียวเราสั่งลีเนตัวหน่อยเช่ามาบ้าผมมาโกโลเจเน่ติดด้วยกูชาบีเขาอยากเมย์พ่อเนี่ยพยายามมาสู้รอเดี๋ยวส่งเสียเราโดนจ่าเลยเมย์เส้นเพียงตัวจ่าเมย์ลีมองที่ซารุเด็กกอดไล่พี่ยามเนาะที่เนี่ยปัตตาบีโดลูอัดดากูจีบุปโผล่เขาเก๋จะนอนไล่ป่าเมย์เอร่าส่งเองชัวร์กาลุงเอเสียเอาลองเนี่ยตัวจ่าเมย์ใช้คารีบัตเต็มบีโดตัวมาเป็นนี่เรากูตัวมาเลยอุลี ชาติอุทุตายายเองมันนับพี่น้องมาตัวเจเน่ลูกอดารีกูกูเรียกเป็นเสียงบีโร่มันนับพี่อันยันนี่สาบีโร่ตัวจาราปอุเลกังตุลเบสีเจม้าที่ข้าจังเกเรตุเรก้าแต่ถ้าห้องจีกูเสียงเปียบผู้ลูเรลีที่อัตวัดองารุตาวันทลายเมื่อรูปยังเอาเมื่อเช่นนี้ส่งเองก็ที่เรากูจำมาเบ้เกะเฮสาจ้าโอปีนั้นพากันจุดเดมูลค่าของจอริกูสายเน่ บลูมาจงเนี่ยปัตตาบีโดตีเต็นทำยาโก้ไม่มีชาบาร์เดบลูมาจงมาลูมันเอบูล่ะเชิงการอ๋อชัวร์ลีตคู่ลูลุงนี่เด็กกว่าอากูลุงมันเอร่าส่วนงานเนี่ยเราโดนเสียเนี่ยบีบาปเชลูเลอุลีเอ๋อารู้จ่าเรตเรงอารอบลูมาจงงานนัดจีเร่ปีโร่เป็นเลี้ยงจีน่าไปเนี่ยกูชอบโตแต่เมียกังรีงานตะคู่กังรีก้าอันเดียบีลูมันเอเสียชาโรเป้ยังช่วยกงจารอร่า เด็กเขาเขาเด็กกังเลยโอ้ชิมาบ่ใช่เด้อถ้าสามลูกจงบ่มาเป็นจีรุยกา
သိပ်ပြီးတော့မကြံတော့ဘူးဒါတောင်မှအစိုးရတပ်ဖွဲ့တွေကမကြာခဏသွားနေလို့ဒီကြားထဲမှာလင့်ရင်လစ်တယ်လို့ခိုးကြတာပဲနတ်ကြီးတဲ့ဆိုတာဘာလို့ပြောတာလဲဦးလေးရဲ့ရန်တော်ကစိတ်ဝင်စားသွားဖြင့်မေးလိုက်ပါတော့တယ်နတ်ကြီးတဲ့ဆိုတာအမှားမခံဘူးပုံမှန်ကျောင်းဆောင်နတ်တွေကိုအသားစိမ်းဆက်တာပြီးတော့ပူဇော်ရတယ်မပူဇော်ရင်ဘာဖြစ်တယ်လဲမပူဇော်ဘူးဆိုရင်တခုခုဖြစ်တာပဲလို့ပြောတာပဲကွဦးလေးလည်းတိတိကျကျမသိဘူးအဘတော်ဒီကသွားရင်လေကျောင်းမှာညအရာမှာပေါ့အေးပေါ့လေကျောင်းဆိုပင်ပဲရွာကြီးတရွာပဲကွပင်လေသမားတွေအများဆုံးခိုနားတဲ့နေရာပေါ့ဘလူးမကျွန်းလို့ဘာဖြစ်လို့ခေါ်တာလဲဟိုဖျားပွင့်စင်ကာလာကဒီကျွန်းမှာဘလူးတွေနေထိုင်ခဲ့တယ်လို့ပြောတာပဲဦးလေးတို့ခလေးအရွယ်ကအဖေတို့ကပင်လေတဲ့ငါးပန်းထွက်တဲ့နေ့ဆိုရင်ဘလူးမကျွန်းပေါ်မှာမီးတောင်မီးရှံတွေကိုမကြာခဏတွေ့ရတယ်ဘလူးတွေကစားကြတယ်လို့တော့ပြောကြတာပဲအဖဘာလဲသမီးမိန်းမလေးလိုက်ချင်တယ်အာမဟုတ်တာခလေးမရေသွားချမှာကယောက်ျားလေးတွေကြည့်ပဲဘယ်လိုလုပ်ပြီးတော့တင့်တော်မှာလဲကွဘာမတင့်စရာရှိတယ်အဘားတို့တစ်ခုံနေတဲ့အချိန်မှာမိန်းန်းကချက်ပြုတ်ပြီးမှာပေါ့မိန်းန်းလိုက်မယ်နော်မလိုက်ပါနဲ့သမီးရေမကြဘူးလိုက်မှာပဲအဘားတို့မခေါ်လဲကို့ဘာသာကိုလိုက်ခဲ့မယ်အာဒီခလေးမတော့ခတ်ပြီခင်မိုင်းနေသမီးကိုကြည့်ပြီးတော့ပြောအောင်ကိုလာဆိုသမီးလေးကရှင်တို့မခေါ်ပဲထားခဲ့တာကိစ္စမရှိဘူး။နောက်တော့သူ့စိတ်နဲ့သူလိုက်သွားမှဒုက္ခဖြစ်မယ်။ဦးလေးရဲ့သူပြောသလိုချက်ထားပြုတ်တာတွေသူဝိုင်းပြီးတော့လှုပ်ပြီးတော့အဆင်ပြေတာပေါ့။မင်းတို့ပြောတာလွယ်တယ်။ကိုသမီးအချောင်းကိုကိုသိတယ်။ကောင်းကောင်းနေရင်ကိစ္စမရှိဘူး။ဒေါကကြမ်းမှကြမ်းတယ်ကွာ။ဒုက္ခပေါက်ကရလှုပ်တတ်တာနဲ့ဒုက္ခတွေတော့ရှောက်ကုန်တော့မယ်။စိတ်ချပါအဖရဲ့သမီးဘာမှမလုပ်ပါဘူး။ငါကားတော့မချုံဘူးဟိဒီထဲမှာမင်းကိုတာဝန်ခံတဲ့သူချင်းခေါ်အဲတာဝန်ခံရုံမရဘူးတာဝန်ပါယူရမယ်မေးကြည့်အကိုတေစာဒီနန်းကတကယ်စကားနားထောင်ပါလားနားထောင်ပါမယ်ဆိုဦးလေကျွန်တော်တာဝန်ယူပါတယ်ကောင်းပြီလေမင်းလက်ထဲကိုဝါးကွက်အပ်လိုက်ပြီဟိငါဥက္ကဋ္ဌအိမ်သွားပြီးတော့ခရီးသွားမယ်ကိစ္စနဲ့လေးလံငွေသွင်းဖို့သွားပြီးတော့ပြောဟောင်းမယ်ဥလာဆုံးမှာထွက်သွားပြီးအိမ်ထဲမှာတေစာမင်းလိုင်တို့အုပ်စုသားကြံခဲ့ချပြီးတော့ဒေါ်လာမြိုင်ကဖျားဝှက်ပြုတ်ဖို့အိမ်ပေါ်တက်ကိုတက်သွားတော့တယ်ဆိုင်ငါတို့ဘာလုပ်ရမလဲဘာလုပ်ရမလဲဆိုတာဘဲသိမလဲကွာမဟုတ်ဘူးလေဆက်ပြီးတော့ထိုင်ရမှာလားရှောင်ပြရမှာလားလို့ရှောင်စရာမလိုပါဘူးဝိုင်းထိုင်ပြီးတော့စကားပြောတာအိုပြီးတော့မှပြောဖို့ကောင်းသေးတယ်အခုတည်းကပြောထားမယ်နော်စာကြီးနဲ့မိနှံဘာပြောမှလဲဘလူးမကျုံမှာပေါက်ကရတွေမလုံးနဲ့တော့ငါခွေးကောင်ဒါနဲ့ငါမသိလို့မေးချင်တယ်ဘလူးမကြီးကအိမ်တောင်နဲ့လားအပြိုကြီးလားအပြိုကြီးကိုရံတော့အရာဆိုရင်ပို့ပြီးတော့ဆင်ကျင်တော့ဘလူးမအပြိုကြီးစိတ်ဖာသွားပြီးတော့အိမ်တောင်ပြုတ်ချင်နေအောင်ပဲကွပေါက်ကရကောင်ကတော့ရီမောတန်တွေကညရဲ့လေညင်းထဲမှာပြန့်လွင့်လို့သွားတော့တယ်ဆက်လေသုံးစီးနဲ့စုစုပေါင်း၁၁ယောက်ဘလူးမကျွန်းကြီးစီကိုခရီးစတင်ထွက်ခဲ့ကြတယ်။တေစာမင်းလိုင်တို့ဆက်လေမှာဥလာဆိုးနဲ့ဥပကြိုင်ဆိုတဲ့လူကြီးလိုက်ပါလာခဲ့တယ်။ဥပကြိုင်ကပင်လယ်မုတ်ဆိုးတဦးပါ။ဘလူးမကျွန်းပေါ်မှာတယောက်တည်းညာအိမ်နေရဲသူ။ခမရဘလူးမကျွန်းမှာနေတာဘာမှမတွေ့ဘူးလား။ဘာကိုတွေ့ရမှာလဲ။တွေ့ကြဆိုလို့မိချောင်းတွေနဲ့မွေးဖြူတွေကိုတော့တတိထားပဲ။ကျောက်တခါကကြားပူလိုက်တယ်။အဲ့ဒီကျုံးပေါက်ကိုနိုင်ငံသားကရဟန့်တစီပြတ်ချလို့ဆို။ဟုတ်တယ်လေ။ကျုပ်ကိုတောင်မှလမ်းပြခေါ်လို့လိုက်ရှာသေးတယ်။မတွေ့ပါဘူး။ကျုံးပေါက်ကိုကြတာရောတေးချရဲ့လား။ပင်လေတဲကုံများကြသွားတာလား။ကျုံးပေါက်ကိုကြသွားတာတေးချတယ်။တချို့သောတစ်ပင်တွေမှာရဟရင်အပိုင်းအစတွေကိုတွေ့တယ်လေ။ခတ်တာကရဟရင်ကိုတဲကြီးကဘယ်မှာရှောင်းနေမှန်းကိုမသိတာ။အဲ့ဒီရဟယင်ကအစိုးရပိုင်တာမဟုတ်ဘူးကွာတပုံအဖွဲရဟယင်တစင်းပါဒီရဟယင်ထဲမှာရွှေချောင်းတွေတော်တော်များများပါသွားတယ်လို့ပြောတာပဲဟုတ်မဟုတ်တော့မသိဘူးကျုံးပေါ်မှာဘယ်နှရက်လောက်ကြာလဲ9ရက်ပဲနေခဲ့ရတယ်ယာတီဥထုကစိုးဝါတာနဲ့ပြန်ခဲ့ရတာ
Nau tak yau syarat apa itu melacar atau bula. Era ramadhan bule, ngasi guru tapoi belar eh. Yang ni agen penle lebi liru ka, kanan weli taykalu nizeba. Lejong ku mumbacau agen wen kau meno. Kalau saya silu deh ubaja. Asyik biziri wen biro wen doa me, ngale taku wen doa biro mpiolai mibu. Ho yau doa wen cara bo. Selekali abo ma. Sekarang tapi apa ni? Mau naik, mau sah pula ma. Lejong si ku cakala kejade. Selebih ku kerusi itu ma abido. Cungpo ku tak ke capade. Tiada cungpo ka cungbi aku pe sajara po. Uba jai kau dua de nak ku lay dua jai ne. Enji telong si ku cak kejade. Ku, cipahu. Cungpo ka enda sure. Yoga enju atain be sauda jare no. Hote, turore pasai gu pautale ma mati da. Enshe awe ma, desa melain du shabido sangbi, uba jai engde gu gwenta bido, bian twa la cha de. Senpi de he, na cha me. Engde gu jau ta ne, nya aipu bian sen du ka bian sen, tamehen cha du ka chan ni cha de, jongji ye bipa lempo ma ro, bisa jire pien lami miya gu, tonyi ta ta pien, len chen lu ni ba de. Desa melayu garo pelan atain be, terjauh teh saula biro, game bolu cini mide. Betul ni amade, ko desa melayu jigo. Eh, ni, terafinai. Ni mamide sura kongsi apa ha? Terafinai lejo apa ko? Bahadua caw saul ni tele sura ko, sensalu macam aw pihatua yade. Niu mesti biar me. Umasian ni dah ngah amu tabe. Hola, bawa kau pun bawa. Ni bawa. Aku lalu ni amu mas sondo. Sekali bali pio bawa. Nenek ngah ajar ma. Bahasa kama pio jam masibu. Nenek masibu me ngah kasi deh li. Nenek sekali ku ngah bahama macam cembu. Desa melayu jauh baby tulah kerod deh. Tetapi nai sore memat yau ye. Jauh sia kau ne maya ru ku tui biro. Dota piamide, desa menain do, teko de engko shawla do. Ko, beo toa ni da le. Ko na di na lan shawda ba. Ko no, te yao te shaw shaw bido ma toa ne. Di ni aare ka lu gong te bido si jam ho po. A shata ma aare ee jibe. Bido pen le re ma ne bido, lu yain dwe lu piamide akong le ka ka miya miya. Mi na ngang shaw po lo la. Shaw po de dure piyo cha ra ko ti ta lo ba. Di kiko minan lay dara, kogo sema chalo lay dara be. Nanye, koga kalima mahao da be. Kalima ho lo bo chen, keba thamen sa jaya ao, ko masabu de penle ngako, nanko dan chata de. Ko chitu laya le ko sa ma po. Enji apa ma thamen sa tao lo piro, en shen piatu umhaun thonga. Uba chanye, chowdo chompa ma, Jangan biar ku syarat apa itu sahun ini. Di laut ni dua cabi bebia, lesho budang kau ni. Jauh jauh laut tu, di jahat yang dia mah suci jauh ni pada, tu cahat laut bebia. Kaca malu teji meji sahun ini cara pihama bo. So yang siapa sih dia? Pamiale umang tu, aku lade kau ni si mah, tayar mui lana dua balade. Eh? Bongsan dua kau cia lah. Lu gaul di rumah pihak naibu, main keliru awal le balas dia. Eri kamaro desa melainga, terapi naiku tuh mi laybar dia. Cukar ro tasanya aku, terhempi melalu senja ni dah. Tidino pibo pia, merapi an cukar liku selinat lupi ro, terhempu amabe. Oh, rane tu ka ulasu tami mahu la, how deli? Di baka kamyah tamala. Abya, eh? Umang tuhnya sekarang, bapio aman mati piatu apa deh? Mahau ti bapu, mati buli bia. Turun yau kat dua-dua ni suro. Keke, anak juga rale. Soji tua mas suro le. Penle lain dan dua ku nasong ini, yang kaligo piatu carole. Belumah jongku sokke di ma, tuhnya mukke bime. De long lui tiang de long maya pia kia cha de. Hmm.
ngaru ro tore sapi tuya me kain no sai ni bi he hou de la so ye te kho khou de akong le ga atwe de ku khou twa ja do aku do ma tip pin kaung le ma shi de law shi twa bi kwa xiao la cha ma do lo de law ja ang khou wa ma be maung de tha ga tami ne ni ke kwa u ro tore ko sat pi do wen lai me hou ke tami le ko pao ka ya ma lou sin ne no sai cha ba u ye ke twa me lwa ri pa sai ni yu ke ja kwa Achang Glacy don't win Chaya. Uba Jane, Ula Soro, Usambi. Dortego, Sapido, went to our chamber. These are Melaine, Mina, Tamehe Chayene, Janye Kepade. Go, Pale Mina. Mina Lee, Go ne a gulu lada, a sanguma, Jen Urabe. Go le Nalu Babe. Lulo Gajiga, and Ozia Gauneno. Palu Le, Naye. Go ne nando. The keko dion ne dio, song bosura, paloma malue bully. Pusa y naga, sin yombi so ye, eh? Gabata person shouni da ma, jello malopa, una ye. Eh? Go, whom are jilis, eh? Ha? John Sigo, Sally, donzi, lani da go, twila yade. Na, la. Desa melima. Bina lago, swepido, chows on tobacco. Kola kebade. Gana sigu, sali donze, katane. Lana gozi pin, luce yau, senade. Edi tema, therapy nango bar, tulea bido. Lana kain, tana tamari. Desa melaido, sakan lotade, neasigo, shaula tapade. The jama matripu. Dorego went watare tine. Siacha, pelu lomule. Ado ado, and now a sap, pime pome. Shimpiaqua. Dama, piambiantan, and shalu yama. เอ๊ะเตซาเมไลโลจาลายะเดสกาจองอันเดียกะอดิกะซงโกชอบปิโซดาตีไลชะดอเดเสียชะโฮมาเป็ดกวาเตซาเมไลเนมีนานโกตุยตวาปิรอตะนัดเพียนล้านปิรอเป็ดเดเจ้าส่องนามาตอเดโกอเปกะลีวินลาแกจะบิเมอะนาวมาไลลาชะพาเดนะกูดีอะไทซับเพียนล้นมาหมอบปู ဟုတ်တယ်ကိုခိုနာကတိပင်းကြီးနားစီကိုရှောက်အောင်လို့ပွားချမယ်တိပင်းကြီးအနာကိုရှောက်တဲ့အခါမှာနှစ်ယောက်သားကပ်ပြီးတော့အခြေအနေကိုကြည့်နေတယ်အထောက်မှလိုက်လာသူကသုံးချောင်းမှတ်လို့ပဲကိုနဲ့နန်းဒီသုံးကောင်ကိုရှင်းကြမယ်ဖြစ်ပါမလားနန်းရဲ့ဖြစ်ပါတယ်ကိုသာတတိထားနှစ်ယောက်သားမှခြေတန်းလုံးသွားဖြင့်ခြုံစက်တစ်ခုစီကိုဝင်လိုက်ကြတယ် ဒီနာတင်ပျောက်သွားတယ်ကွာတေသေးချာချာရှာစပ်ပြီးတော့မပြေးနိုင်တော့ဘူးတေစာမင်းလိုက်ရဲ့ဘေးမှာခြုံနာကိုတဏ္ဍသမားတယောက်ရှောက်လာတာနဲ့ကဲကွာဟာတဏ္ဍသမားရဲ့နဖူးတက်တက်စီကိုဒေါတိုတချောင်းနန်းဖူးဆောင်ပြစ်လွတ်လိုက်ပြီးတော့တဖတ်တပင်အပေါ်ကိုပြေးပြီးတော့တက်သွားတယ်ဟာပြစ်ပြစ်တေစာမင်းလိုက်ရဲ့မျက်လုံးတွေပင်ပြားသွားရပါတယ် နန်းဖူးဆောင်စီကိုတဏ္ဍကြည်စံတွေအဆက်မပြတ်ရှောက်ချင်းကြောင့်ပါတေစာမင်းလိုက်မှာတဏ္ဍသမားလက်ထဲမှာတဏ္ဍကိုကောက်ယူပြီးတော့နန်းဖူးဆောင်ကိုဘယ်ပြီးတော့ပြစ်နေတဲ့အကောင်ကိုပြစ်ပေမဲ့ထီးချက်ကလွဲချော်သွားတာကြောင့်တဏ္ဍသမားတီလာမင်းနိုင်စီကိုပြောင်းလှည့်ပြီးတော့ချိန်နဲ့အချိန်မှာနန်းဖူးဆောင်ကကြောင်းတကောင်လိုပဲခုံအုပ်ပြီးတော့တဏ္ဍသမားရဲ့မျက်လုံးကိုကုတ်ဖယ်ပြစ်လိုက်
shai cha de. Rai la de tong gong long do, mao lu ni ke pa bi. Tan ta dui ko ko si yu bi do, ka na si ko pian la ke cha de. He? Ka na sa ma u ba chan u la so ne, shua da de ko tada pi nai no, phan tha cha pa de. Ha! A bian man kan bi do sha sia ma lo be. Shui de ta ji dui ko sha lai bi he. Sia cha. Ho gong tong gong gu di ma la de ba la. มลายเนกัวอฉิ่มบ่ရှိဘူးกัวဒီလူတွေကိုဘယ်လိုလုပ်မလဲဘာလုပ်ရမလဲကျုံးပေါ်မှာအားလုံးကိုရှင်းပြရမယ်တယောက်မှမလုပ်စင်းနဲ့ရှင်းပြလိုက်အဲ့ဒီခါမှာတော့တေးစာမင်းလိုင်ကအဝေးစီမှာတဏှတ်တန်လှမ်းပြီးတော့ပြစ်ပြီးပေးလိုက်ပါတယ်ဒီတခါတော့တဏှတ်တန်မှာတဲတဲစီကိုရှောက်သွားပြီးရွာသားများနဲ့တဏှတ်သမားတို့လုံးထွေးလို့ကုန်ကြတယ်တရပီနိုင်နဲ့
都要家受毒阿罗一大的龙骨马比十里西骨别家巴罗的大比妹都路阿段比两个没西罗巴为什么大三亚写得会十里对个拉路里比别巴罗的哎啥你瞧没有大妹哥哎特拉比南嘎丹南内兰比罗阿别马南部松嘎地上没来西马关比罗嘎来的片提满多巴罗的特拉比南地上没来米龙里表为多比罗巴古马的地没用来多别特拉比南西古别多巴的特拉比南丹南西马机场没穿的片这个都丹南片地上没来古兰比罗别没偏来别没的地上没来呢这龙腿大比罗当片马来家大给的这也是在面纳瑞西谷在地片边边坦坦出来比马路多马这也等那个高比罗得到皮南谷签约来把的我切图对的路你把对呀没哥马路呢那路呢马路呢都路下谷都路等到了没南部走马都来忙里谷受感比罗南爬忙皮爬不来忙谷下比罗剃多了吧南也干洗谷得三亚接得不会的小气拉比罗阿龙谷潘西来多的地高里干得怕南亚谷他们也高里有马威力领导比罗得要塞不漏多地高得皮南也接触的高嘎他皮多了吧都没把人呢都阿古古罗阿木人才你也比的地高里不漏漏比地中阿家人的天谷下多了的接触的高嘎得卡龙啊家人别谷下的等个间开忙手的阿高西嘎地多比并来这个他们家里呢帮比罗下部脱了了呗地水的谷就比罗得卡的立场嘛里得了皮奶路阿龙谷科桑发差比皮巴的地上没来路阿多多龙中也得会地把他给比地龙面下比罗下部下巴欧美阿巴多嘎不留了比罗地地大谷对他的多新人呢一样嘛将你的谷对他呢生气着人也别急过对呀他呗而他呢这个问下着学着他的对他的特别有了的这嘛但他单位加入收银比着脱了地高里盘他那股看来呀他呗到底他不管比如你要问别路那么送银不如马中吧那生女撇比一挂过来说把来把债没得没搞着三那么那呗嘿把撇路来撇把皮阿姆来过，切图阿多阿达达蒙爱过布里，阿瓜。乌拉索玛米纳布的片，阿达古米纳来比罗，托托巴罗的。南拉卡丹亚西特梅里，嘿嘿，没特布，巴罗嘞。提丹亚里表达马古焦鲁里，提丹亚里卡，南泰切亚的切图阿多，阿玛亚东达迪苏罗，马表情不古古耶。南也南亚内的地表蛮好吧不南古阿波马巴拉切的来说了阿绝美胸比他吧西里的太怕瓜喏刚怕比的先够没有没巴米亚的南也霍昆那个潘多的阿牛的米嘎够够地里的喏地大波南也够内千千个比多尼的阿先从表演里够内拉他不提到嘛路基瑞个时间他给他诶他比没多啊哥哥来他见他妈妈好的都没来下的哥问我连刚婆婆老大的哥来对比的老白妈没个老白哥撇开的这个人家先都的撇多少了呗切都的撇开不了哥第三表比了表演吧的哥不啊妈好的个切都的个来比了不都来妈妈切开不怕不难也什么妈了他不是用来把男人够表好没表里你刚给你个经历了这里的几段段呢我给同啊路基的表的这个里个第二比如苏东来的这决定苏东啊别的爹的那把苏东拿来够那不话可以给他帮我把谁路 OK 吧看看啥意思啊学不问学到他的所以啊，闽南说的石兰岗里噶多，
今天马天被送到大白看见啊，十两个六送到那边的阿龙哥接住电话的，现在电视都搞到，见到他后面批判的看见啊。